အားလုံးပဲမင်္ဂလာပါရှင်။ဘာမီကူစတိုရီကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မီရူချန်နယ်နဲ့တက်ဆက်ပေးမယ့်ဆက်လက်လေးကတော့စာရေးသူတွေးဆက်ခါရေးထားတဲ့ Shangri-La ချစ်သူဆိုဆက်လက်လေးရောတက်ဆက်ပေးမှာဖြစ်ပါတယ်။နင်းမုံနင်းဆက်တွေကပါဝင်ချစ်တစ်ခုလောနင်းကပလာချက်ချင်းလွှမ်းခြုံထားသလိုအပေါ်မှာဖုံးအုပ်ထားလေးရဲ့မြင်မရဲ့ကြောက်တောင်ရာအဝေးရခြင်းဝေဝဝါးပဲမြင်နိုင်တယ်။သူနဲ့တဝိုင်းမှာရှိရဲ့တောင်ထိတ်နေရာရောတဝက်လောက်အထိနင်းတွေဖုံးထားတာကြောင့်အပေါ်ပိုင်းကိုမမြင်နိုင်။မြောက်ပိုင်းဒေသတွေမှာအများအပြားတော့အေးထက်များလာပြီးအစစ်တပြည့်ရေခဲနဲ့နေတွေဖုံးလန့်ထားတဲ့နေရာတွေဖြစ်လေတယ်။ကမ္ဘာပေါ်မှာအမြင့်မားဆုံးနဲ့ရေလျားဆုံးတောင်တန်းတစ်ခုဖြစ်တဲ့ဟိမွင်တာတောင်တန်းတွေပေါ်မှာရေခဲနဲ့နေတွေဖုံးအုပ်နေတတ်ကြတယ်။ဒါကြောင့်ဟိမွင်တာတောင်တန်းရောနေများတို့အိမ်နေတွေပြုံမွေတဲ့နေရင်လို့တင်စားရေးထားကြတယ်။အိန္ဒိယနိုင်ငံသားတို့ဟာဟိမွင်တာတောင်တန်းတွေမှာသူတို့နိုင်ငံအမတ်အသားတင်ဂီတာတခုဖြင့်သတ်မှတ်ထားကြလေတယ်။ကမ္ဘာနေရာအနှံ့အပြားမှာရှိကြတဲ့နိုင်ငံတော်တော်များများမှာသူတို့နိုင်ငံမှာရှိတဲ့အမြင့်ဆုံးတောင်တွေကိုမျက်နှာကြတယ်။အိန္ဒိယနိုင်ငံသားတွေကဟိမွင်တာတောင်တန်းကိုတရားဓမ္မရှောက်ပွေသူတို့ပြောမွေးတဲ့နေရာဖြစ်အလေးအမြတ်ထားသလိုတရုတ်တို့ကလည်းသူတို့နိုင်ငံထဲမှာရှိတဲ့ခွန်လော်တောင်တန်းကိုမဟာကန္နာယီပင်မဒေသအဖြစ်တံပိုးထားကြတယ်။တိဘက်တို့ကကမ္ဘာခေါမိုးလို့တင်စားခေါ်ပေါ်ကြတဲ့တိဘက်တောင်တန်းကိုမျက်နှာကြရတယ်။မြန်မာနိုင်ငံမှာရှိတဲ့ခါကာပေါ်ရာစီတောင်တန်းကိုမြန်မာလူမျိုးတို့ကတံပိုးထားတတ်ကြပေတယ်။တိုင်းပြည်နိုင်ငံအသေးသေးမှာရှိတဲ့တောင်တန်းတွေနဲ့တခြားထင်ရှားတဲ့နေရာတွေကိုမြို့မျိုးနိုင်ငံရဲ့ထင်ရှားတဲ့နေရာအပြင်အလားအပအဖြစ်လည်းမျက်နှာကြရတယ်။မြည်သည့်နိုင်ငံသားမှထိုအလားတွေကိုဖြည့်ဆည်းပစ်ဖို့မကြိုးစားပေ။တောင်တန်းတွေမှာသက်ဆိုင်ရာတိုင်းပြည်ရဲ့တင်ဂီတာဖြစ်သလိုအလားအပါလည်းဖြစ်လေတယ်။အိန္ဒိယမှာရှိတဲ့ဟိမွင်တာတောင်တန်းကြီးမှာအရှိအနောက်အလျားလိုက်တော်တန်းထားတဲ့တောင်တန်းကြီးဖြစ်လေတယ်။ဟိမွင်တာရဲ့မြောက်ဖက်မှာဟိမွင်တာရဲ့မြင်းပြိုင်အနေထားမျိုးဖြစ်ပြီးအရှိအနောက်တော်တန်းထားတဲ့တခြားတောင်တန်းကြီးလည်းရှိတယ်။ခွန်လွန်တောင်တန်းကြီးပဲဖြစ်လေတယ်။ဟိမွင်တာတောင်တန်းကြီးကအိန္ဒိယနိုင်ငံမြောက်ပိုင်းဒေသမှာတတိုင်းကာရန်ထားသလိုခွန်လွန်တောင်တန်းကြီးကလည်းတရုတ်ပြည်ရဲ့တောင်ဘက်ပိုင်းကတတိုင်းပမာကာရန်ထားတယ်တပြင်ထိုနေရာနဲ့မဝေးလိုက်နေရမှာမြင်မလာတဲ့တိဘက်တောင်တန်းတွေလည်းရှိသေးတယ်။ကမ္ဘာပေါ်မှာအမြင့်ဆုံးတောင်ထုံနဲ့လူသိအများဆုံးဖြစ်တဲ့ဟိမွင်တာတာတိဘက်တောင်နဲ့ခွန်လွန်တောင်တန်းတို့သတိကံဆုံတဲ့အလယ်မှာရှင်ပဲလာရှိရဲ့လို့မဟာကဏ္ဍရဲ့ပညာရှင်တွေကယုံကြည်လက်ခံထားကြတယ်။ရှင်ပဲလာနဲ့ပတ်သက်တဲ့ဝိဝါဒကွဲပြားမှုအမျိုးမျိုးရှိပေမဲ့ထိုနေရာတစ်ဝိုက်ကိုရှင်ပဲလာရှိတဲ့နေရာလို့အများစုကသတ်မှတ်ထားကြတယ်။ရှင်ဘဲလာဆွေဝဟာရာကိုလူတိုင်းစိတ်ဝင်စားမှုရှိကြလေရဲ့အထူးသဖြင့်တရားဓမ္မကိုစိတ်ဝင်စားသူတွေနဲ့မဟာကဏ္ဍပညာရှင်တွေကပိုပြီးစိတ်ဝင်စားမှုရှိကြတယ်ဒါကြောင့်ကမ္ဘာအသီးသီးတို့ကမဟာကဏ္ဍပညာရှင်တို့ကရှင်ဘဲလာကိုရှောက်ဖွေခဲ့ကြတယ်ရှန်ဂရီလာတောင်တန်းတွေမှာဟိမဝင်တာနဲ့ခွန်လွန်တောင်တန်းတို့ရဲ့အလဲနေရာမှာဖြစ်ပြီးတော့အနောက်ဘက်ရုံရုံမှာတည်ရှိလေတယ်ထိုတောင်တန်းတွေမှာအမျိုးအမြင်မြောက်များစွာသောစေးပင်စေးမြစ်တွေရှိကြလေရဲ့ရှန်ဂရီလာတောင်တန်းကြီးမှာကမ်ဘီယာဆန်တဲ့နေရာဖြစ်သလိုစမ်းကျင်မြေတွေနဲ့ပြည့်နေတဲ့နေရာတစ်ခုလည်းဖြစ်လေရဲ့ဒါပြင်ရှန်ဂရီလာတောင်တန်းကြီးမှာဟိမွင်တာတောင်တန်းကြီးလိုတောင်ဆွဲတောင်ထွက်ပေါင်းများစွာတို့ပါဝင်လေရဲ့တချို့နေရာတွေမှာတောင်ပင်တွေလုံးဝမရောက်နိုင်သေးတဲ့နေရာတွေဖြစ်ကြလေရဲ့ပေပေါင်းတစ်တောင်ကျော်နှစ်တောင်နေပါမြင့်ပါတဲ့တောင်ထိပ်တွေမှာဖျားကြောင်တွေရှိကြတယ်ထိုဘုရားကျောင်းတွေရဲ့မှာကလီဖန်ဘုရားကျောင်းနဲ့ဂျီရှန်ဘုရားကျောင်းတို့ရှိကြလေရဲ့ကလီဖန်ဘုရားကျောင်းမှာတရုတ်ဘုံကျောင်းတန်ရှိပြီးတော့အထပ်ပေါင်းများစွာရှိတယ်ထိုကျောင်းမှာတာမန်လူတွေဝင်ခွင့်မရှိတဲ့နေရာလည်းဖြစ်လေရဲ့ထိုဘုရားကျောင်းအတွင်းမှာမိစ္ဆာဝိညာဉ်လောင်ရင်တို့ရှိလေရဲ့အကယ်၍ထိုဘုရားကျောင်းတွေဝင်ရောက်မိပါကပြန်လည်းမရှိတဲ့ဘဝကိုရောက်ကြရတယ်ဂျီရှန်ဘုရားကျောင်းကတော့တိဘက်နဲ့တရုတ်ဘုံတွေနေထိုင်တရားကျင့်တဲ့နေရာဖြစ်လေတယ်ထိုကျောင်းတော်ယူစီမံအုပ်ချုပ်နေသူတွေမှာဖုံးတော်ကြီးလီဟန်ဖြစ်လေတယ်ဖုံးတော်ကြီးလီဟန်မှာတရားကြည့်ကြအထုံမမှာအတော်ပင်ခီးပောက်ခဲ့ပြီးသူဖြစ်လေတယ်ရှင်မဲလာပုဂ္ဂိုလ်တွေနဲ့အဆက်အသွယ်ရှိပြီးထိုနေရာကိုလာရောက်နေထိုင်ရခြင်းမှာလူအများကဤအမျိုးမျိုးနဲ့ဒုက္ခပင်နဲ့မိစ္ဆာမျိုးရှင်းလင်းဖိတ်ရှားဖို့ဖြစ်လေတယ်တိဘက်ဖုံးကြီးကျောင်းတွေမှာလူသူမနည်းရဲ့နှင်းတောင်တန်းတော်မှာရှိပြီးတော့ထိုကျောင်းထဲမှာနေထိုင်တဲ့ဖုံးကြီးမှာတရားကျင့်ကြံတဲ့လူကိုပဲကြိုးစားရတယ်။ခိုင်ကျုပ်ဖုံးတော်ယူရစပြီးတော့
ကိုငယ်လေးတွေထိရှိကြလေတယ်။ခိုင်ကျုပ်ဆရာတော်ကြီးတွေကတာမန်ကိစ္စတွေမဆောင်ရတော့ပဲတရားကျင့်တဲ့အလုပ်တစ်ခုပဲလုပ်ကြတယ်။သူတို့တို့လူတွေနဲ့တွေ့ချိန်မရှိတော့ပဲသူအလုပ်ကိုပဲလုပ်နေကြတယ်။သူတို့နဲ့တွေ့ခွင့်ရတာမလွယ်တော့ပဲအကြောင်းကိစ္စအရေးမကြီးပဲအပြုံမထွက်တော့ပဲကိစ္စရှိမှပဲအပြုံထွက်လာပြီးတော့လူတွေ့ခံကြလေရဲ့တောင်ထိပ်ပေါ်မှာပင်မကျောင်းတော်ကြီးရှိပြီးတောင်ညာနေရာအနှံ့ပြားမှာတီးတန့်ဆောက်ထားတဲ့ကျောင်းငယ်လေးတွေမြောက်များစွာရှိရဲ့ထိုကျောင်းငယ်လေးတွေမှာတချို့လည်းတဦးတယောက်တည်းနေကြတယ်တချို့နေရာတွေမှာတော့နှစ်ဦးသုံးဦးစုပေါင်းနေကြတယ်ကြီးရှင်ဖရာကျောင်းတော်ကြီးအပါဝင်ထိုညတော်ဝိုင်းမှာကျောင်းဆောင်ငယ်လေးတွေမြောက်များစွာရှိပြီးဖုံးကြီးကိုရင်တို့လည်းများစွာရှိကြတယ်။ဆရာတော်ကြီးတွေကတရားအထုတ်တဲ့အလို့အပြင်ရှံဘဲလာပုဂ္ဂိုလ်တွေနဲ့ဆက်သွယ်မှုပြုကြရခြင်းအထက်ပုဂ္ဂိုလ်တွေနဲ့တွေ့ပြီးသူတို့ပေးအပ်တဲ့တာဝန်တွေကိုဆောင်ရွက်ကြရတယ်။ဆရာတော်ကြီးလေအောက်မှာတာဝန်ခွဲပေးထားတဲ့ဖုံးတွေရှိလေရဲ့ထိုဖုံးကြီးတွေကိုသူတို့ပေးအပ်ထားတဲ့တာဝန်တွေကိုကျေပွန်အောင်ဆောင်ရွက်ရတယ်။အဲ့လိုဆောင်ရွက်ရမှာတော့သူတို့တဦးနဲ့ဆောင်ရွက်ရတာမဟုတ်ပဲနောက်ပါတပည့်ဖုံးတွေနဲ့တူဆောင်ရွက်ကြရတာဖြစ်လေရဲ့သူတို့ပေးအပ်ထားတဲ့တာဝန်တွေမှာလည်းအမျိုးအစားများစွာရှိကြတယ်။တချို့ကတရားအထုတ်ပုံ၊တရားကျင့်ကြံပုံတွေကိုတပည့်တွေသင်ကြားပေးရတယ်။တချို့ကစေကုပေးအလုပ်ကိုတပည့်တွေနဲ့အတူလုပ်ရတယ်။ထုတ်ပုံတွေမှာလူတွေကိုမပုတ်မတူအောင်စီရင်နေနဲ့အလောင်းကိုရွှေချပြီးပုံမပြတ်ထားတဲ့အသက်ပညာတွေတက်ကြလေရဲ့။တချို့ဖုံးတွေကတော်တဲ့တောင်ပေါ်လှည့်လေသွားလာပြီးတော့စေပိစေမြင့်စေဥတွေရှာဖွေရတယ်။တချို့ဖုံးတွေကအကိဝဲထိုးကြရတယ်။အထီးရှိရဲ့ပြတ်သားနဲ့ရွှေပြည့်တဲ့အထိပြုတ်လုံနိုင်ကြတယ်။သူတို့ဖုံးကြီးတွေကတော့မိစာတွေရောတုတ်တင်ဖင်ရှားတဲ့တာဝန်ကိုယူထားရတယ်။သူတို့ကတော့ကျောင်းမှာအမဲမနေပဲနေရာအနှက်သွားလာရတယ်။မြို့သူမြို့သားတွေရာသူရသားတွေကိုမိစာတွေဝင်ရောက်ဖမ်းဆနှောက်ယှက်ရင်တားဆီးကာကွယ်ပေးရတယ်။သူတို့မိစာတွေကိုတုတ်တင်ပြစ်ရတယ်။သူတို့မိစာတွေကိုဝိညာဉ်ဖမ်းယူတဲ့ပစ္စည်းတွေတုံးပြီးဖမ်းဆီးပြီးတော့လီဖန်ဖရားကျောင်းဆောင်တွေမှာရှိတဲ့ဝိညာဉ်လောင်ရည်တွေမှာလောင်ထားကြတယ်။ထိုဖျားကြောင့်မှရှိတဲ့ဝိညာဉ်လောင်ရင်မှာလူစုလူမိုက်တွေကိုဖန်းစီအကျဉ်းချထားတဲ့အကျဉ်းထောက်တစ်မျိုးမျိုးပဲဖြစ်လေရဲ့ထိုဝိညာဉ်လောင်အိမ်ထဲကဝိညာဉ်တွေပြန်မထွက်စီဖို့နတ်ဆေးမြစ်ကိုအဆောက်အအုံဖြည့်ထားလေရဲ့မိစ္ဆာဝိညာဉ်တွေကိုတုတ်တက်ပင်ရှားတဲ့တာဝန်ကိုတော့ဖုံးတော်ကြီးလီဟန်နဲ့တပည့်ဖြစ်သူရှင်တို့ကတာဝန်ယူဆောင်ရွက်ကြတယ်ကြီးရှင်ဖျားကြောင့်အပါဝင်နေရာအနှံ့ပြားမှရှိတဲ့ဖုံးကြီးကြောင့်လေမှာရှိကြတဲ့ဖုံးကြီးတွေမှာထိုတာဝန်တွေအပြင်တရားပြပေးရခြင်းတရားကျင့်ပုံနီးလန်းပေးရခြင်းစေကုပေးရခြင်းတွေကိုတတ်နိုင်သမျှလုပ်ကြရတယ်။တချို့မှာရေရအောင်ပြုလုပ်ရခြင်းရိတ်ခအတွက်သီးနှံစက်ကင်တွေစိုက်ပျိုးရခြင်းအเจ้าမရှိရဲ့ဖုံးကြီးနဲ့ကိုရင်တွေစားတော့ဖို့အစာအသောက်တွေချက်ပြုတ်ပေးရခြင်းတချို့မှာစိုးသွမ်းတဲ့ဖုံးကြီးစီကံမလိုက်နိုင်ဖုံးတွေကိုထားတဲ့အကျဉ်းစက်ကံကိုတောင်းဝန်ယူဆောက်ရှောက်ရတဲ့ဖုံးကြီးပလိတ်တွေရှိကြတယ်။ထိုဖုံးကြီးတွေကိုဖုံးကြီးပလိတ်လို့ခေါ်ဝေါ်ကြတယ်။လာမကျောင်းတိုက်ကြီးတွေမှာစိုးသွမ်းသူစီကံမလိုက်နာသူတွေကိုအကျဉ်းချထားတဲ့အကျဉ်းထောင်တွေရှိလေရဲ့အကျဉ်းထောင်ရှိတဲ့နေရာကိုကြောက်တုံးတွေနဲ့ကာရင်ထားတယ်အလဲမှာကိုးပေကျန်တဲ့တွင်းပဝါတစ်ခုရှိပြီးတော့ထိုတွင်းပဝါကိုကြောက်တုံးနဲ့ပိတ်ထားတယ်ထိုတွင်းထဲမှာတော့အပြည့်ရှိတဲ့အကျဉ်းသားတွေကိုထားလေရဲ့အစားအသောက်ကိုအပွားကျိုးနဲ့ချပေးပြီးအကယ်၍အကျဉ်းသားနေမကောင်းဖြစ်ပါစေးစရာဖုံးတွေကကျိုးနဲ့ဆင်းပြီးတော့ကုသပေးရတယ်တွင်းမှာအလင်းရောင်မရှိပဲအောက်မှာရေနဲ့အေးသက်တွေရှိရကြထိုတွင်းတော့အပုတ်ခံရသူတွေမှာနာမကျန်းဖြစ်ပြီးတော့အသက်သေးဆုံးရတာများလေတယ်ဖုံးကြီးပွားနဲ့အပြစ်ကျူးလွန်မှာလူ့ကိုလဲပြီးအလောင်းဖြတ်တဲ့တောင်ဝင်ကိုလှုပ်ကြရတယ်မြင်မားတဲ့ကြောက်တောင်တွေပေါ်မှာအလောင်းမြုပ်ဖို့မြေကျင်းတူလို့မရမိသူချို့ဖို့လည်းထင်းမရနိုင်ဒါကြောင့်ဆရာတော်ရွေသေးဆုံးတဲ့အခါမှာမပုတ်မတူအောင်စီမံပြီးရွှေရုပ်အဖြစ်ပြုလုပ်ထားကြတယ်တာမန်ဖုံးကြီးဆုံးတဲ့အခါမှာအလောင်းကိုဖြစ်စီပြီးတော့လသားစာကျွေးကြတယ်သူတို့အလောင်းဖြောက်ဖြက်ပေါ်မှာအသုံးမဝင်တော့တဲ့ခန္ဓာကိုယ်ငှက်စာကျွေးခြင်းဟာကုသိုလ်ရတဲ့အလုပ်ဖြစ်တယ်လို့ယူဆရတယ်ကြီးရှင်ဖះเจ้าမှာဖုံးတော်ရီလီဟန်မှာတပည့်အချို့နဲ့အတူမိစ္ဆာရီကိုတုတ်တက်ဖေရှားတဲ့တာဝန်ယူထားရတယ်သူမှာအကူရတဲ့တပည့်တယောက်ရှိပြီးတော့သူ့ရဲ့နာမည်ကတော့ရှင်ဖြစ်နေတယ်ဒီနေ့เจ้าတော်ရှိရာကိုလူတစုရောက်လာပြီးတော့အဖြစ်အပျက်တွေကိုပြောကြတယ်တပည့်တော်ကရှီကက်စီမျိုးနဲ့မဝေးလာရွာမှာနေရဲ့စေးမြင့်ရှောက်ဖေးသူတွေပါဖေ။မြောက်ဖက်ရေခဲတောင်ရှိတဲ့နေရာသွားတိုင်းမိစ္ဆာပြေနှောက်ရှက်မှုကြောင့်လူတွေမကြခဏတေးကြရပါတယ်။အရှင်ပြားတို့ကဲနိုင်ကဲပေးကြပါ။စေးအေးအေးနဲ့ပြန်ပါ။သူတို့မိစ္ဆာတွေဖိတ်ရှားပေးပါမယ်လို့ပြောလိုက်မှရွာသားတွေလည်းပြန်သွားကြတယ်။ဖ
ဖုန်းတော့ကြည့်လီဟန်မှာအတန်90ကျော်ရှိပြီတပည့်ပြည့်သူရင်မှာအတန်20ငါးနဲ့ရွေးပဲရှိသေးတယ်။နေအောင်စလုံးတော့လက်ဖြက်လက်သူတွေဖြစ်တာကြောင့်ခေးထွက်ရမှာအတုံးလူတွေပြစ်စီရောလူလီသေးမရှိအောင်ထဲကြလိမ့်ရယ်။သူတို့အတုံးပြည့်ပြစ်စီတွေမှာမြညာဆဆာတော့မရှိလား။အားလုံးအစဲသေးဖြစ်တဲ့အခါမှာနေအောင်သားခေးထွက်ကြလိမ့်ရယ်။ကျွန်တော်တို့ဘယ်နေအောင်သွားမှလဲဆရာ။ရေခဲတောင်ဘက်ကိုသွားကြရမယ်
ေတာတော့ဝိုင်မှာအစင်တပြင်းနှိမ့်မုံနေကြပြီးကြာပြီးတော့အေးလာရဲ့နေရာတွေဖြစ်လေ။အေးလာရဲ့တောင်မြင့်တွေပေါ်မှာအမြဲလိုနေထိုင်သူတွေဖြစ်ပေမဲ့ထိုနေရာရောက်တော့အေးထံမှာမခံနိုင်လောက်အောင်များလာတယ်။အခုငါတို့စီရောက်လာအေးတခါတာမန်မဟုတ်ဘူး။ရေခဲမိစားနဲ့နီးလာလို့တဖြည်းဖြည်းတိလာ။ကိုရဲအနုတက်ကိုချွေချွေတတသုံးဆွဲ။တနေရာရောက်တော့တတော်ဆက်ကသေဆုံးနေအလောင်းကိုတွေးလိုက်ရတယ်။ရေခဲတွေဖုံးထတာကြောင့်တောင့်နေရလွဲပြီးတော့မူလအခြေအနေတိုင်းရှိသေးတယ်။သူကစေးနှင်းရှာရင်လူတယောက်ပဲရေခဲမိစားကြောင့်တေသွားရပဲဖြစ်မယ်လို့လီဟန်ကပြောပြီးတေဆုံးသူရဲ့ဝိညာဉ်ကိုထိုနေရာလူရဒေတာကိုရောက်ဖို့ဆူတောင်းမြတ်တာပို့ပေးကြတယ်အဲ့လိုဆူတောင်းမြတ်ခီးဆက်လျာတနေရာရောက်တော့ထူးဆန်းတဲ့မြင်ကိုရောမြင်လိုက်ရတယ်ရေခဲပြင်ပေါ်မှာအဆောက်အုံပြက်ကိုတွေ့လိုက်ရတယ်နေရာနဲ့တကားနှစ်ချက်ကတော့ပကတိအကောင်းတန်းရှိသေးတယ်စေထားတဲ့ကောက်တုံးဖွင့်မျောဝင်သွားတယ်။ဂလီဟန်တားချိန်မရလိုက်။သို့တော့လျက်တပြက်အချိန်မှာပဲ။ရှင်သူတကူလုံးလုံးမရတော့ပဲ။ရေခဲတွေတကူလုံးဖုံးသွားပြီးတော့ကြောက်ရွံ့လို့ဖြစ်သွားတော့တယ်။လီဟန်ဝင်လိုက်သွားတော့ပုံပြက်ပံပြက်တောင်းတကြီးဖြစ်နေတဲ့ရှင်ကိုတွေ့ရတယ်။မတက်နိုင်တော့ပြီ။အတွင်းဘက်မှာတော့ရေခဲတွေဖုံးနေအရာဝတ္ထုတွေရှိနေပြီ။အရှိဘက်မှာရေခဲတောင်ထိုးချီရှိနေတယ်။သူအတွင်းရောက်သွားတာနဲ့ရေခဲပြင်းအောက်ကပုံတဲ့အမျိုးမျိုးရှိတဲ့မိစားတွေကကုန်းထလာကြတယ်။ရေခဲပြင်းအောက်ကတရိပ်တိုင်နဲ့ထလာသူတွေမှာတေးဆုံးခဲ့ပြီးရုပ်ပြက်ဆင်ပြက်ပုံပဲတဲ့ရှိနေကြတဲ့အလောင်းကောင်တွေပဲဖြစ်လေရဲ့။ရေခဲမိစားလက်ချက်ကြောင့်တေးဆုံးခဲ့တဲ့အလောင်းတွေဖြစ်လိမ့်မယ်။ထိုမိစားတွေကဖုံးတော်ရီလျံကိုဘလို့မှဒုက္ခမဖြစ်နိုင်။အနာရောက်လာတဲ့လွယ်အိတ်ထရာလင်းကွင်းကိုထုတ်ပြီးတီးလိုက်လေရာ။ရေခဲတော့တူနဲ့ထိုးလိုက်သလိုအစိမ့်စိမ့်အမော်မော်လဲကြွားကြတယ်။ဒီအချင်းဆက်ပြီးတော့သင်တို့ရဲ့ဝိညာဉ်တွေအဝေးကိုသွားကြပြီးတော့ရေခဲမိစ္ဆာရဲ့ချုံနောက်ထားတဲ့ဝိညာဉ်ကြိုးတွေကိုငါဖြတ်တောက်ပေးလိုက်မယ်။လုံမြောက်ရအောင်သွားကြပြီးတော့လို့ပြောလိုက်ရ။စစကလဲကြွားတဲ့နေရာတွေကအဖြူရောင်အခိုးငွေတွေလေနဲ့အတူပါသွားလေရောတယ်။သင်တို့အားလုံးလုံမြောက်ရပုံပွားတစ်ခုရောက်ကြပါစေ။လောအုပ်ချီဆူတောက်ပေးနေစင်မှာနောက်ဖက်ကအဖြူရောင်ပုံရိပ်တစ်ခုရောက်လာတယ်။ငါပိုင်နဲ့တဲဝင်လာပြီးတော့ဘာလို့ငါခေါ်ထားဝိညာဉ်တွေလှုပ်ပြရလဲအပြည့်မရှိတဲ့ဝိညာဉ်တွေလုံမြောက်ရအောင်သွားပါစေဒီတော့နင်တို့ရဲ့ဝိညာဉ်အစားပြန်ပေးရမယ်လို့ကြိမ်ဝါပြီးမိစ္ဆာဆွမ်းအားတွေအသုံးပြုပြီးတော့တိုက်ခိုက်လေတော့တယ်သို့တော့ဖုံးတော်ရီလီဟန်မှာကျဉ်ကျဉ်အထုံမှုဆွမ်းအားကောင်းသူဖြစ်တာကြောင့်ထိရောက်မှုမရှိပြီဤအမျိုးမျိုးတိုက်ခိုက်ပြီးမဲ့မရပဲရှိနေစင်ပါလီဟန်ကမိစ္ဆာဝိညာဉ်တွေကိုဖမ်းဆီးနိုင်တဲ့ကရိယာထုတ်ပြီးဖမ်းဆီးလိုက်လေရာရေခဲမိစားဝိညာဉ်မှာထိုးလောင်အိမ်ထဲကိုရောက်သွားလေတော့တယ်ရေခဲမိစားဝိညာဉ်ကိုဖမ်းမိသွားတော့မှရှင်းမှာမူလအတိုင်းပြန်ဖြစ်သွားပြီးတော့ပြန်လည်လှုပ်ရှားလာနိုင်တယ်ချမ်းလိုက်တာဆရာရဲ့လို့မေးချင်းရိုက်နေအတန်နဲ့ပြောလေတယ်ထိုးနောက်ဆရာတပိနေရဖះเจ้าရှိအောင်ပြန်ခဲ့ကြတယ်ကြောင်းရောက်တဲ့အခါမှာဖုံးတော်ရီလီဟန်ကရှင်းကိုဝိညာဉ်လောင်ထားပြီးပေးလေတယ်လီဖန်ဖះเจ้าအပေါ်တမှာရှိရဲ့ဝိညာဉ်လောင်အိမ်ထဲမှာသူ့သွားထိုက်တာလို့ပြောတာကြောင့်ရှင်လဲထိုးဖို့ယူပြီးတော့လီဖန်ဖះเจ้าရှိအောင်သွားလေရဲ့လီဖန်ဖះเจ้าရှိရဲ့နေရာမှာတောင်ရဲ့အမြင့်ဆုံးထိပ်ပေါ်မှာရှိပြီးကြည်ရှိဖះเจ้าကအောက်ဖက်မဝေးလိုက်နေရာမှာရှိလေရဲ့ရှင်ကရေခဲမိစ္ဆာဝိညာဉ်ကိုလောင်ထားတဲ့ဝိညာဉ်ဖန်တဲ့ကရိယာကိုယူဆောင်ပြီးတော့လီဖန်ဖះเจ้าကိုသွားလေရဲ့တကားပေါ့ဝါမှာအဆောက်ဖုံးယူအထက်ထက်ရှိပြီးတော့သူရတကားဖွင့်ပေးလေရဲ့အတွင်းမှာတော့စီမီကော့တွေထွန်လာတာကြောင့်အလင်းရောင်တွေရလေရဲ့လီဖန်ဖះเจ้าမှာတေယုတ်ပုံကြောင်နဲ့ပုံတန်တန်တူပြီးအထက်ပေါင်းများစွာရှိလေတယ်။အပေါ်ဆုံးကအထက်တွေရောအောက်ထက်ကမိုးကြည့်ပါမမြင်ရလောက်မြင်ပါတယ်။ရှင်ကဝိညာဉ်လောင်ထားတဲ့ပုံကိုဂရုတစိုက်ကန်ပြီးအပေါ်ဆုံးထက်ရောက်တက်သွားတယ်။လေကားဆုံးတော့အခန်းကြိတ်တစ်ခုရဲ့ရောက်သွားလေတယ်။ထိုအခန်းထဲမှာတလင်းကြောက်ပြားနဲ့ပိတ်ထားတဲ့လေးတော့ပုံတန်တန်ကြောက်တုံးကြီးရှိတယ်။ထိုကြောက်တုံးကြီးမှာမိစ္ဆာဝိညာဉ်တွေပိတ်လောင်ထားတဲ့လောင်အိမ်ပဲဖြစ်လေတယ်။အလုံးအရောမိစ္ဆာဝိညာဉ်လောင်ရင်လို့ခေါ်ကြတယ်။ထိုညရောက်သွားတော့ကြောက်ပြားရဲ့အလင်းရောင်တွေထွက်လာတယ်။
အဝိုင်အောင်တန်းနေအလင်းရောင်တွေကြောင့်အထက်လှုပ်ရှားနေတဲ့မမဲတဲ့တန်တွေပေါ်လာတယ်။ငါတို့လွတ်ပေးပါ။ကျမတို့အထက်ကထုတ်ပေးပါ။နောက်ကမကောင်းနိုင်မလုပ်တော့ပါဘူးလို့အတန်မျိုးစုံကြားရတယ်။နင်တို့ပြုတ်လုခဲ့တဲ့အပြစ်တွေကိုကြေအောင်ခံပြီးမှဒီအလောင်းအိမ်ထဲကနေထွက်ခွင့်ရမယ်။နင်တို့ငါအနေနဲ့လှုပ်ပေးခွင့်လည်းမရှိဘူး။နင်တို့တော့မှလူလောကကိုပြန်လာရမှာမဟုတ်ဘူး။ငရေရှိထက်ကိုတော့မှလို့ပြောတော့စူးစူးဝါအော်တန်တွေပေါ်ထွက်လာတယ်။ထိုအချိန်မှာရှင်ကတူယူလာတဲ့ဝိညာဉ်ဖန်တဲ့ကရိယာနဲ့ဖန်ယူလာတဲ့ရေခဲမိဆောင်ဝိညာဉ်ရောမိဆောင်ဝိညာဉ်လောင်ရင်းတွေကိုထည့်ပေးလိုက်လေ။မိမတယောက်ရဲ့စူးစူးဝါအော်တန်ပေါ်လာပြီးဖြူဖြူအလင်းတက်တခုမှဝိညာဉ်လောင်ရင်းတွေဝင်ရောက်သွားတော့တယ်။ထို့အခါအလင်းရောင်တွေလည်းတဖြည်းဖြည်းမိမ့်မိန်သွားပြီးအော်တန်တွေလည်းပျောက်သွားလေတော့တယ်။ရှင်လည်းပြုလို့ရမယ့်တောင်းတဲ့ခုပြီးဆုံးသွားပြီးမို့လေကတိတွေ့တိုင်းအောက်ကိုပြန်ဆင်းလာခဲ့လေတယ်ရှန်ဂရီလာတောင်တန်းမှာမိုးထီလူမခံမြင်ပါတဲ့ကြောက်တောင်တွေပဲဖြစ်လေတယ်ဟင်းမွင်တာတောင်ထုပ်ရီလိုထူတောင်တန်းပေါ်မှာတောင်ထုပ်ပေါင်များစွာရှိကြတယ်မြောက်ဘက်မှာခွန်လွန်တောင်တန်းအရှေ့ဘက်မှာတိဘက်တောင်တန်းတွေတောင်ဘက်မှာဟင်းမွင်တာတောင်တန်းတွေရှိပြီးတော့အနောက်ဘက်မှာရှန်ဂရီလာတောင်တန်းမှာ၎င်းတို့အပြိုင်တော်တန်းထလျက်ရှိလေတယ်ထူတောင်တန်းပေါ်ကြည့်ရင်တောင်မြောက်အရှေ့ဘက်မှာရှိကြတဲ့တောင်တန်းတွေလည်းမုံပြပြမြင်နိုင်လေတယ်ရှင်းနှစ်ပေါင်းများစွာကလေးကတရှိခဲ့တဲ့ရှင်ဂရီလာတောင်တန်းကြီးမှာကမ်ဘီယာဆန်နဲ့အထီဂရတောင်တန်းတစ်ခုလည်းဖြစ်လေတယ်နှင်းဖုံးနဲ့တောင်ထုတ်ကြီးတွေနဲ့တတော်ရွေတွေမှာတရန်ဇာတဆေးမြစ်တွေဆေးပင်တွေအပြင်တခြားအဖိုးတန်နဲ့တဘာဝပစ္စည်းများစွာရှိကြတယ်သို့တော်ထိုတောင်တန်းကြီးပေါ်ရောက်ဖို့ကမလွယ်ဘူးဒါကြောင့်လူသူအယောက်ပေါင်နေတယ်လူသူအယောက်ပေါင်နေတာကြောင့်တရန်ဇာတပစ္စည်းတွေနဲ့စေဘဝင်အပင်တို့မှာပေါ်ကျင်တိုင်းပေါ်နေရဖြစ်လေတယ်။အခုလူသူအယောက်ပေါင်နေတဲ့ရှန်ဂရီလာတောင်မြင့်ရွေပေါ်ကိုလူတစုတက်လာကြတယ်။စေမြင့်စေဥရှာဖို့တက်လာတဲ့အဖွဲပဲဖြစ်လေတယ်။ထိုအဖွဲကိုဥဆောင်လာသူကတော့ဥပန်ခေါင်ဖြစ်ပြီးနီမောင်စောဒီငမဲအောင်ရှန်စုနဲ့တန်ပါတို့ပါလာကြတယ်။သူတို့၆ယောက်မှာနီမောင်နဲ့ဥပန်ခေါင်တို့ကစေကူတာရင်စေရောက်သူတွေဖြစ်ကြပြီးတော့ကျန်လေးယောက်ကစေဘေးစေမြင့်စေဥတွေရှာပြီးစီမရောက်ချခြင်းနဲ့အတမောဝမ်းကြောင်းပြုသူတွေဖြစ်ကြလေရဲ့သူတို့ကရှီကက်စီမျိုးနဲ့မနီမဝေးမှာရှိတဲ့ရွာတွေရဖြစ်ကြတယ်နေကြတဲ့ရွာချင်းမတူပေမဲ့တောင်ပေါ်တက်ကြတော့မယ်ဆိုရင်တအူးနဲ့တအူးလူစုပြီးမှတစုတဝေးရတက်လာကြတယ်တောင်ပေါ်ကရဖွေးရဲ့တရန်ဇာတပစ္စည်းတွေနဲ့စေဘေးစေမြင့်စေဥတွေကိုရှီကက်စီမျိုးစီမှာတွားရောက်ရောင်းချကြတယ်ဒီမောင်နဲ့ဥပန်ကောင်တို့ကတော့ရှောင်းချတဲ့အပြင်တစ်ဖက်ကလည်းစေကူးတဲ့ဆေးဆရာတစ်ပိုင်းဖြစ်နေကြတယ်။ဒီမောင်မှလူရတယောက်ဖြစ်ပေမဲ့ဆေးပညာဝါဒနာပါတာကြောင့်ဥပန်ကောင်စီမှာပညာသင်ကြားနေသူလည်းဖြစ်လေရဲ့။အခုရှန်ဂရီလာတောင်ထိပ်ပေါ်ရောက်တက်လာပြီးတော့တယောက်နဲ့တယောက်မနီမဝေးမှာအဖို့ပြုတ်ပြီးဆေးပင်တွေလိုက်လံရှာဖွေကြတယ်။အခုတောင်တန်းနေပေါ်မှာနေရာအနှံ့လိုက်ရှာပြီးတော့တနေရာမှာလူပြန်စုပြီးတော့နားကြလေရဲ့။နားတဲ့အချိန်မှာပါလိုက်စားတော့သူစားရင်စကားပြောနေကြတယ်ပင်မလိုက်တာအဖာရဒီတောင်ပေါ်တစ်ခေါက်တစ်ခေါက်ရအောင်တက်ရလဲမလွယ်ဘူးဟုတ်ပါဆေးဘစ်တပင်ရဖို့ရှာလိုက်ရလေတက်ဆုဆံပြပါပဲငါတို့ရှောက်ပွေလို့ရတဲ့ဆေးဘစ်တပင်ကလူတရားရောဂါပျောက်ကင်းသွားတယ်အသက်ချမ်းသာရသွားတယ်ဆိုရင်ဆေးကုပေးတဲ့သူကကုသရတယ်ဆိုရင်အဲ့ဒီကုသတော်ဘာကငါတို့လိုတက်ဆုဆံပြဆေးပင်ရှာတဲ့လူတွေကရတာပဲမလားအဲ့လိုရတဲ့ကုသိုလ်ဆိုတာမမြင်ရပါပဲ။နဲတယ်လို့မင်းတို့ထင်နေသလား။ဥပန်ကောင်ကမေးလိုက်တော့လူငယ်ရကဘာမှပြန်မပြောတာတော့ပဲ။မျိုးလုံးအပြူသားနဲ့ကြည်နေကြတယ်။ဆေးပင်ရောက်လိုက်လို့ငွေရတာမှန်ပေမဲ့အဲ့ဒီငွေကကြာရှည်ခဏမဟုတ်ဘူး။တိုးလိုက်တာနဲ့ချက်ချင်းကုန်သွားတာ။စေတနာနဲ့ကုသိုလ်ဆိုတာအကောင့်ထဲမမြင်ရပါပဲ။တန်ဖိုးကြည့်ရဲ။တတလုံးစားလို့မကုန်အောင်အကျိုးပေးနိုင်တယ်။ဒီတော့ရတဲ့အကျိုးမျိုးထပ်မတွေ့ပဲနဲ့ဘယ်အလို့မဆိုစေတနာလေးနဲ့လုပ်ပေးတနေ့ကြရင်အဲ့ဒီစေတနာရဲ့အကျိုးပေးမှုမင်းတို့ရကြမှာပါအဘပြောတာဟုတ်ပါတယ်ကျွန်တော်တို့ကလည်းပြောမဲ့တာပြောနေရပါတကယ်လို့ငွေမရှိပဲယောဂဖြစ်နေတဲ့သူတွေ့နာမှာအလကားပေးရင်ပေးကြမဲ့သူတွေပါပဲအဲ့လိုပြောတဲ့အခါမှာဥပန်ကောင်ကတာရုခေါ်လိုက်လေတယ်ဥပန်ကောင်ကမြန်မာလူမျိုးဖြစ်ပြီးတော့အသက်50ကျော်ရှိပြီးကျမ်းမာတန်ဆွမ်းသူဖြစ်လေတယ်စေပညာဝါဒနာပါပြီးအတော်အတင့်ကျွမ်းကျင်မှုရှိတယ်နီမောင်မှာအသက်25နှစ်ရှိပြီးတော့ဥပန်ကောင်နဲ့အတူကေလာတရွာကိုရောက်ခဲ့တာနှစ်အတန်ကြာပြီးသူနဲ့အတူစောတိနဲ့ငမေအောင်တို့လည်းအတူပါလာကြတယ်သူတို့ကဟိမွင်တာတောင်တန်းတွေပေါ်ကရပောင်းများစွာကြောဖြတ်ပြီးရှီကက်စီမျိုးနဲ့မဝေးလာတဲ့ကေလာတရွာလေးကိုရောက်ခဲ့ကြတာဖြစ်လေတယ်
သူတို့လိုချင်တဲ့တရံစားတာပစ္စည်းတွေနဲ့ဆေးပင်တွေပေါ်လာတာကြောင့်သဘောကျမိရဲ့နောက်ပိုင်းမှာတော့သူတို့တဲခိုတဲ့နေရာပတ်ဝန်းကျင်ကယောဂဖြစ်နေလို့ရောဆေးကုပေးရင်ဆေးစရာအဖြစ်တည်ကျွမ်းသွားပြီးလိုအပ်တဲ့အကူအညီပေးကြလေရဲ့ကေလာတရွာမှာတရုတ်တိဘက်တမကလူပေါင်းစုံနေထိုင်တဲ့ရွာတရွာလည်းဖြစ်နေတယ်နောက်ပိုင်းမှာတော့ထိုးရွာရှန်ဆူးနဲ့တန်ပါတို့နေရာနဲ့မိတ်ဆွေဖြစ်သွားကြတယ်သူတို့နေရာမှာရှန်ဆူးကတရုတ်လူမျိုးဖြစ်ပြီးတန်ပါကတိဘက်လူမျိုးဖြစ်လေရဲ့နှစ်ယောက်လုံးစေးပေစေမြေရှောက်ဖွေရဲ့လုံနဲ့အသက်မွေးသူတွေဖြစ်လေရာနီမောင်တို့နဲ့အသက်ရွယ်လေးတို့ဝါသနာလဲတူတာကြောင့်အပေါင်းအသင်ဖြစ်သွားကြတယ်နောက်ပိုင်းမှာတော့တွားအတူလာအတူတော်မော်တက်လဲအတူတူဖြစ်သွားကြတယ်အခုလဲရှန်ဂရီယာတောင်တန်းပေါ်အတူတက်လာရင်မှာအနာယူနေရင်စကားပြောနေကြတာဖြစ်လေတယ်ကုသိုလ်ရလည်းရတာပေါ့အပါရထမဲဒီတော်မော်လာရတာတော့အန်ဒီရများလာပါတယ်တန်ပါပြောလိုက်တယ်ငါပြောတဲ့အန်ဒီရတာမန်အန်ဒီရမဟုတ်ဘူးနော်ဒီတော်မော်မှာလူရောင်ဖန်ဆင်းပြီးတော့နေပေါင်းများစွာအသက်ရှင်နေနိုင်ကြတဲ့မွေမိတ်ဆာတွေရှိတယ်မွေရတော့နေရအနက်မှာရှိမှာပေါ့လူရောင်ဖန်ဆင်းနိုင်တယ်ဆိုတော့တာမန်မွေမျိုးမဟုတ်ဘဲနဲ့နှကောင်းမွေမျိုးဖြစ်မှာပေါ့နှကားလာပါလားတော့မသိဘူးသူကလူရောက်ဖန်ဆင်းပြီးတော့လူတွေနဲ့ရောပြီးနေရလို့တော့ပြောတတ်ကြဘူးတာပဲရောမှာတွေ့ဘူးတဲ့သူတွေရှိရဲ့ဘလောက်ကြီးပြီးရှိတယ်လဲဆိုတာမပြောနဲ့နော်ဟိုဘက်တောင်နဲ့ဒီဘက်တောင်ကိုအမီးနှကောင်ချိတ်ပြီးတော့ပကယ်လွဲတယ်လို့လုံနေရတော့မှတွေ့ဘူးတဲ့သူတွေရှိရဲ့အဖဟိုအဲ့လောက်ကြီးပြီးတော့ရှိတဲ့မွေမျိုးဆိုတာတကယ်ရှိနိုင်မှာမလားယရှိပါတယ်ပင်လယ်သမုဒ္ဒရာတွေမှာအကြီးဆုံးတတဝါဆိုရဲ့ဝေလာငါးရီတောင်မှတကူလုံးအထက်ထက်ရစ်ပတ်ပြီးအသေးတတ်နိုင်တဲ့ညံလို့ခေါ်တဲ့ပင်လယ်မွေကြီးမျိုးတွေရှိပါတယ်ရှေးရရာဇဝင်စနီးပတ်တွေမှာပါတဲ့မြို့မတော်တစ်ခုလုံးတော့မှကိုလုံးနဲ့ရစ်ပတ်ပြီးဖုံးခွဲထားနိုင်တဲ့နန်တော်ပနန္ဒာနဂါမင်းဆိုတာမွေမျိုးပဲမလားဒီရောကဘာပေါ်မှာအကြီးဆုံးတတဝါပြပါဆိုရင်မွေကိုပဲပြရမှာပေါ့မွေမျိုးနွယ်ပြီးဆိုတာအကြီးဆုံးနန်တော်ပနန္ဒာနဂါမျိုးပါနဲ့အသေးဆုံးတီအောင်အရွယ်လောက်ထိအမျိုးမျိုးရှိကြတယ်ဒါတက်အတီတောင်မှာရှိတဲ့မွေမိတ်ဆာတွေဟာလူတော့အန်ဒီယံမပေးဘူးမလားအဲ့လိုတော့တခါမှမကြမိပါဘူးနေစမ်းမှာမွေမိတ်ဆာတွေအသက်ရှိရဆိုတော့ဘလောက်အထင်များရှိကြလို့လဲကြီးရှံဖះเจ้าကဖုံးရွေးစီမှာမွေမိတ်ဆာနဲ့ပတ်သက်ပြီးတော့မှန်တန်းတွေအများရှိရလို့တော့ကြားမှုတယ်တချို့မွေတွေဆိုရင်လူတွေလိုအတိတ်ထံဝင်ကြပြီးတော့အသက်ရာပေါင်းများစွာထိရှိတယ်မင်းပြောပုံအရဆိုရင်တရားကြည့်ကြံနိုင်နေဆိုမှာတော့မွေမိတ်ဆာတွေရောဟုတ်မယ်မထင်ဘူးသူတို့ထဲမှာလည်းကောင်းတာတွေရှိတယ်လို့စိုးတဲ့မွေလည်းရှိမှာပေါ့ဒီလောက်အသက်ရှင်အောင်ကြင်ကြံအားထုတ်ပြီးနေနိုင်မှာတော့တိတ်ထိတ်ဆွမ်းအားတွေလည်းရှိကြမှာအမှန်ပဲငါတို့တွေကကောင်းတာတွေလုပ်နေတာပဲဘာမှကြောက်စရာမလိုပါဘူးငါတို့အလုပ်ကလူတွေရောဂါပျောက်ကွယ်မှုတွေဆေးပိစင်မြင်လာရှာတာပဲသူတို့အနှောက်ယှက်ပေးပို့လာတာမှမဟုတ်တာမေတ္တာများများပို့ပြီးအလုပ်လုပ်ရင်ငါတို့တို့ဘလို့အန်ဒီရဲမှမကြောက်ရွံ့နိုင်ပါဘူးထို့နောက်မှာတော့စေးပစ်စင်းမြှောက်ဖို့အတွက်နေရာထလာကြတယ်။မိမောင်တို့တွေတောင်ပေါ်နေရာအနှံ့မှာစေးပစ်စင်းမြှောက်စေးဥတွေရှာဖွေနေရအောင်။မင်းမဝေးရနဲ့အမျိုးသမီးနှစ်ယောက်ကလှမ်းကြည့်နေကြတယ်။ချုံမော်လာပတ်တွေဖြစ်ပြီးတော့အသက်20ကျော်ရွယ်ပဲရှိသေးတယ်။တယောက်ကအဖြူရောင်ဝတ်စုံဝတ်ထားပြီးတော့တယောက်ကအစင်းရောင်ဝတ်စုံဝတ်ဆင်ထားလေးရယ်။နန်းတွင်းသူတွေဝတ်ဆင်ထားတဲ့အဝတ်အစားမျိုးလိုပါလွှာပြီးတော့ပဝါတွေလိုတလူလူလွင့်နေလေ။မမသူတို့ဘာလုပ်နေရလဲအစမ်းရအဝိစာနဲ့အမျိုးသမီးကမေးလိုက်တယ်ဆေးမြစ်တူးနေကြတာပေါ့ဆေးမြစ်တူးတာလဲတောင်တစ်ခုလုံးပွားနေရပဲဟိုလူတယောက်ကတော့တော်တော်လေးဆွဲကောက်မှုရတယ်နော်သူကြည့်ရတာဒီနေသားတယောက်နဲ့တော့မတူတောင်ပိုင်းဘက်ကလာတဲ့သူတွေဖြစ်မှာပေါ့ညီမကတော့သူတို့နှစ်ယောက်ကိုမမြင်ပဲဆေးပေးဆေးမြစ်တူးကိုတဲတဲမဲမဲလိုက်ရှာနေရဲ့ဒီလိုကအယူပဲစေမြင့်ရှိနေရတခြားပူရှာနေရနေရတလွဲပဲ तू ကငါတို့လိုမြင်နိုင်တယ်လို့မှမမြင်နိုင်တာဒီလိုပဲရှာနေရမှာပေါ့စိတ်ဓာတ်ဖြူစင်တာတော့တေးကြတယ် तू ကိုကထွက်နေရကိုရောင်ကြည့်ပါလားအဖြူရောင်ဖြစ်နေရလေအဲ့ဒီအရောင်မျိုးကတန့်စင်တဲ့ရောင်မျိုးလို့ခေါ်တယ်တရားအားထုတ်တဲ့သူတွေနဲ့စိတ်ဓာတ်ဖြူစင်တဲ့သူတွေမှာပဲဒီလိုဖြူစင်တဲ့အရောင်မျိုးရှိတာနောက်ရောဘလို့အရောင်မျိုးတွေရှိသေးလဲလူအားထွက်တဲ့ကိုရောင်တွေကတော့အမျိုးမျိုးရှိတာပေါ့စိတ်ထားယုံညံ့တဲ့သူတွေဆရာထွက်တဲ့ကိုရောင်ကအမဲရောင်အညိုရောင်တွေပဲပေါ့သူမပြောပြတဲ့ကိုရောင်တွေမှာလူတိုင်းကိုစီမှာရှိကြတဲ့အရောင်တွေဖြစ်လေတယ်အရောင်အလိုက်စိတ်နေသဘောထားအမျိုးမျိုးတွေကိုသိနိုင်ကြတယ်အ
ဖြူရောက်မှာသူတော်ကောင်းတွေတရားကျင့်ကြံအထောက်သူတွေစိတ်ထားပြုစင်သူတွေမှာပဲရှိတယ်။စိတ်ထားယုံညံ့သူတွေကတော့အမဲရောင်အယုံအောင်မျိုးကိုဝါထွက်လေတယ်။သောတာကြီးနေသူမှာအနေအောင်ဖြစ်ပြီးကာမရာကပြင်းထန်သူတို့ကိုဝါအပြာရောင်တန်းနေပြီးမြစ်တတရားနဲ့ပြေဝသူတို့မှာအပြာနုရောင်တွေထွက်လေရှိတယ်။နတ်ဒေဝတာတွေမှာကိုဝါအဝါရောင်တန်းတဲ့အလင်းရောင်တွေထွက်ပြီးမြတ်စွာဘုရားကတော့တဘိုးတော်ကြောင့်ရှောင်းကြီးရော၆သွဲကုမျိုးလေရယ်။နတ်ဒေဝတာတွေသိသိရှိသူတွေကတာမန်သူတို့ကဲတင်ဆောက်ရှောက်ပေးလို့တဲ့အခါမှာကိုဝါထွက်တဲ့အရာကိုကြည့်ပြီးကဲတင်တဲ့သူမကဲတင်တဲ့သူသူတော်ကောင်းသူယုံမှာခွဲခြားသိနိုင်ကြတယ်။နီမောင်ကရေတကုန်တစ်ခုနာကြောက်တောင်နေရပေါ်ခက်ခက်ခဲဖတ်တတ်နေလေရယ်။ထို့အခါညီမဖြစ်သူကဒီလူစိတ်ထားပြုစင်တဲ့သူတော်ကောင်းဟောမဟုတ်တော့ပြောစမ်းကြည့်လာအောင်မယ်နော်။သူသာအမပြောတဲ့တည်းကဲမဲ့သူပေါ်မှာပဲလို့ပြောပြီးအနာကနေလှစ်ခနဲပျောက်သွားလေရယ်။ဟဲ့သွားမလုပ်ပါနဲ့လို့အမတားပေမဲ့မမီရော့ပြီ။မိမောင်ကတော့ထို့အကြောင်းကိုမသိပဲရေတခုန်ရှိတဲ့တောင်ထိပ်ပေါ်ခက်ခက်ခဲတက်နေရယ်။တောင်ထိပ်မှာသူ့လိုချင်တဲ့ဆေးပင်တွေရှိမယ်လို့မျှော်လင့်ချက်နဲ့တက်နေရဖြစ်လေတယ်။အောက်ဖက်မှာတော့ကြီးမကျပြန်တဲ့ရေအိုင်းရှိလေတယ်။ရေအိုင်းမှာရေဆူးနေတဲ့နေရာတွေရှိလေတယ်။အပေါ်ရောက်ခါလေကြောက်စုံတစ်ခုဆွဲပြီးတက်ဖို့ပြင်လိုက်စင်ပါလေ။သူတက်မဲ့နေရာမှာကြီးမရဲ့မွေဥကောင်းတစ်ခုပေါ်လာတယ်။မွေကြီးမှာအစမ်းရောက်ဖြစ်ပြီးသူ့ကိုလှမ်းဆွဲဖို့ဟန့်ပြင်လိုက်တာနဲ့လက်အမီလက်ကိုလွှတ်ချလိုက်လေရာအောက်ကိုပြုတ်ကျသွားလေရောတယ်။တောင်ဆောင်မှာပေါက်နေတဲ့တစ်ပင်နဲ့ဥကောင်းရက်မိပြီးတော့သတိမိသွားပြီးရေထဲကျသွားလေရောတယ်။သူ့ရေထဲကျသွားတာကိုသူနဲ့အတူလာသူတွေကလှမ်းမြင်လိုက်သလိုအဖြူရောင်အမျိုးသမီးကလည်းမြင်လေတယ်။ကျန်တဲ့သူတွေကတော့နှီးမဘလို့ပြုတ်ကျသွားတာကိုမသိပေမဲ့ထိုအမျိုးသမီးကတော့ချီအမန်ကိုတိလိုက်တယ်ဟွန်းဟိုလူတက္ကနာရက်ပြီးတော့တတိလက်သွားပါလားဒီတိုင်းဆိုရင်ရေရပြန်မတက်နိုင်မယ်နဲ့အသက်သေးရောမှာပဲလို့တွေးမိရနဲ့ထိုနေအောင်ချက်ချင်းသွားပြီးတော့ရေရဲကိုခုံဆင်းသွားလေရောတယ်သူမကထိုနေအောင်အမြန်ကူးခတ်သွားပြီးတော့ညီမကိုဖမ်းဆွဲထားလိုက်တယ်ပြီးမှဖတ်ထားပြီးနှခမ်းချင်းတိပြီးလေမှုတ်သွင်းပေးလိုက်တယ်အဲ့လိုလေမှုတ်သွင်းရင်လည်းဇီဝဆွမ်းရဲ့အချို့ပါကိုအတွင်းရောင်ထည့်ပေးလိုက်တယ်။အတန်ကြာတော့နေမောင်တတိယလာပြီးတော့မျိုးလုံးပြန်ပွင့်လာတယ်။သူ့အနေနဲ့တတိယရလာခြင်းပထမဆုံးတတိပြုမိတာသူ့နှုတ်ခမ်းကိုတစုံတစ်ယောက်ကနှုတ်ခမ်းချင်းတိပြီးလေးမှုတ်သွင်းပေးနေရပဲဖြစ်လေရဲ့။အန်အောစိမ့်နဲ့တူမျိုးလုံးဖွေးကြည့်လိုက်တဲ့အခါမှာလှပချုံမော်တဲ့မင်းကလေးတယောက်ကိုအနီးကပ်တွေ့မြင်လာရတော့အန်အောသွားလေတယ်။သူတတိပြန်လာတဲ့အခါမှာမင်းကလေးကအပြုံးနဲ့နှုတ်ဆက်ပြီးတော့ပြန်ထွက်သွားလေရောတယ်။ထိုအခါမှာသူလက်ကပြကရာရှေးပြင်ပေါ်ပြန်တက်လာပြီးတော့ကန်ဆက်ကိုရအောင်တွားရတယ်။ကန်ဆက်ပေါ်ရောက်တော့မှတတိပြန်မိသွားပြန်လေ။သူတတိမိသွားပြီးအချိန်အတော်ကြာတော့မှထိုနေရာကိုသူ့အဖော်ရရောက်ပြီးတတိပြန်ရလာစေဖို့ရှင်ဘက်ဖိဖိသူဟာဖိပါဇက်ကလေးမှုတ်သွင်းပေးသူဟာပေးနဲ့ဝိုင်းဝန်းပြုစုပေးလေဟာအတန်ကြာတဲ့အခါမှာတော့တတိပြန်ရလာတယ်။သူတတိပြန်ရလာတဲ့ကြီးကန်တောင်းမအမှုရနဲ့တစုံတယောက်ကိုလိုက်ပြီးတော့ရှာဖွေလေ။နီမောင်မင်းဘာလိုက်ရှာနေရလဲ။ငါ့ကိုရေအောက်မှာတော့ကတတိပြန်ရအောင်လုပ်ပေးရဲ့မင်းကလေးလေ။ဘယ်ရောက်သွားပြီလဲ။ဘာရေကြောက်ချောက်ချားဖြစ်နေရလဲ။မင်းကိုတတိပြန်ရအောင်လုပ်ပေးရဘယ်မင်းကလေးမှမဟုတ်ဘူး။ငါတို့ပဲ။နီမောင်အနေနဲ့ရေအောက်မှာသူ့နှုတ်ခမ်းချင်းတိပြီးတတိအောင်လုပ်ပေးခဲ့တဲ့မင်းကလေးကိုကောင်းကောင်းတတိရတယ်။သူ့ဘသူလဲဘယ်ရောက်သွားပြီလဲဆိုမေးခွန်းတွေကရှင်ထဲမှာပေးတင်ထပ်နေတော့တယ်။ထိုနေ့ကအလုတာလုံနေရတယ်။တနေ့လုံးထိုမင်းကလေးကိုတတိရနေတယ်။တကယ်တော့သူ့အသက်ကိုကယ်တင်ပေးခဲ့တာမင်းကလေးတယောက်ဖြစ်တာတော့သိနေတယ်။သို့တော့ရေထဲမှာဝိုးတဝါပဲတွေးလိုက်တာကြောင့်နှုတ်တဲ့တွေရင်မမိပါမလားလို့တွေးနေမိတယ်။ထိုနေ့ကတောထဲမှာဆေးပင်ရှာရင်ခိုင်းထက်တော့အဆင်ပြေလေတယ်။သူကတနေရာရောက်တဲ့အခါမှာတနေရာခေါ်တန်လို့လို့ကြားလိုက်ရတယ်။ဒီဘက်ကလားဒီဘက်မှာဆေးပင်တွေရှိရဲ။အတန်းတိုးဝင်မဲ့နားထဲမှာတဲတဲကွက်ကွက်ကြားရတယ်။သေးစားနားထောင်ကြည့်တော့မှမဟုတ်မှန်သိရတယ်အတန်ကြာရောက်သွားလာရင်အတန်ရှင်မတွေ့ရပေမဲ့သူ့လိုချင်တဲ့ဆေးပင်တို့တော့အလွယ်တကူရှာဖွေရတယ်နီမောင်လွယ်ထားတဲ့ပလိုင်းထဲမှာအမျိုးအမည်စုံလင်လာတဲ့ဆေးပင်တွေပြည့်နေလေတော့တယ်အဲ့လိုဆေးပင်တွေရလာမြင်တော့အဖော်ရီကအံ့ဩနေကြတယ်နီမောင်ဒီတကားတော့တဲဟုတ်ပါလားဆေးပင်တွေကလည်းတော်တော်ဆုံတယ်အများကြီးလည်းရလာပါလားမင်းတောင်ပေါ်ပြုတ်ကြပြီမှာပို့ပြီးတော့ကန်ကောင်းလာပုံပဲနော်မဟုတ်ပါဘူး။ရှောက်ပွေကအစင်ပြေးသွားလို့ဖြစ်မှာပါ။မင်းတို့ရောရကြတယ်မလား။မင်းရပါဘူးကွာ။ဒီနေ့ရောကံမကောင်းပါဘူး။ဆေးပြေးရှိမယ်လို့ဝင်ရှာလိုက်။
မွေနဲ့တွေ့လို့ပြန်ပြေးရနိုင်တယ်ဆေးပင်တွေ့ရတယ်ဟုတ်မရှိဘူးတန်ပါကဆေးပြက်လက်ပြက်အမူအရာနဲ့ပြောတယ်ဟုတ်ပါရဲ့ငါတို့လည်းဒီလိုပါပဲဘလောင်များစိုးတယ်လဲဆိုရင်တူးနေတော့မှဆေးပင်တွေ့ရပြီကောက်ယူလိုက်တော့မှလက်ထဲမှာမွေဖြစ်သွားလို့ပြန်ချခဲ့ရတာဘလိုမိစ္ဆာတွေအများနှုတ်ဆက်နေမသိပါဘူးထို့အခါဥပန်ကောင်ကဝင်ပြောတယ်တော်ရဲမှဆိုတာမတော်တဲ့စကားတွေမပြောရအောင်သိပ္ပံတွေသိရွက်တွေဟာလူပြောလိုက်တာသိတယ်လူစကားကိုနားလဲငါတို့ပါဝင်ချင်ပါလဲမမြင်ရတဲ့ပရလောကသားတွေအများကြီးရှိနေတာတော်တဲ့တောင်ထဲမှာဘယ်သူမှမရှိဘူးဆိုပြီးတော့စကားအောင်မစင်မချင်းမပြောကြနဲ့ဥပန်ကောင်ပြောမှပဲအတန်တိတ်သွားကြလေတော့တယ်မြူနင်းတွေထိုးပေါက်ဆင်းလာတဲ့နေရောင်ကြီးအချို့ဟာရှန်ဂရီလာတောင်တန်းရဲ့နေရာအနက်အပြားကိုကျဆင်းနေတယ်နေရောင်ကြီးဆုံးထင်းနေတဲ့ရှန်ဂရီလာတောင်စောက်တနေရာမှာမိန်းကလေးနှစ်ယောက်တို့ရှိနေကြတယ်။အဖြူအောင်ဝတ်ထားတဲ့အမျိုးသမီးနဲ့အစိမ်းအောင်ဝတ်ထားတဲ့အမျိုးသမီးတို့ပဲဖြစ်လေ။အဖြူအောင်ဝတ်ထားတဲ့အမျိုးသမီးကဂီတရီဖြစ်ပြီးအစိမ်းအောင်ဝတ်ထားတဲ့အမျိုးသမီးရဲ့နာမည်မှာဒေဝီဖြစ်လေ။ကေတိန်နဲ့ဒေဝီတို့မှာအသက်အရွယ်မကွာလာတဲ့ညီမနှစ်ယောက်ဖြစ်ပြီးတော့ရုပ်ရည်ချုံမော်လာပါတယ်။ကေတရီကချယ်ရီပိန်းတစ်ပင်အောင်မှရက်နေရင်ရှီကက်စီမျိုးရှိရာဘက်ကိုကလန်းမျောကြည့်နေရဲ့။မမမနေ့ကဟိုလူကိုဘာလို့ကယ်လိုက်တာလဲလို့ထေဦးရမေးရယ်။သူတည်သွားရင်အပြစ်ဖြစ်မှာပေါ့။ကျမတို့တမင်လဲလိုက်တာပါ။ကယ်ရတော့ဟုတ်ပါပဲ။ဘာလို့သူ့ကိုယ်ရယ်ကိုအသက်ရှိစေရဲ့ဇီဝတတူထည့်ပေးလိုက်ရလဲ။မမတို့သဘောကျနေပြီမလား။မဟုတ်ပါဘူးဟဲ။မဟုတ်ဘူးသာပြောတယ်။ तू ဆေးမြင့်ရှာတော့ဆေးပင်တွေအများကြီးရသွား။အကူညီပေးလိုက်တယ်မလား။ဆေးပင်တွေမများရတော့ယောဂရီပြအောင်ကုပေးနိုင်မှာပေါ့ငါတို့လည်းကုတို့ရတာပေါ့ဒါပေမဲ့အရင်တောင်ပေါ်မှာဆေးပင်လာရှာတဲ့လူတွေတော့ဘသူ့မှာအကူအညီမပေးခဲ့ဘူးမလားမမတို့ခဏလေးတွေ့လိုက်ရပြီးတော့ဆွဲလက်နေပြီမလားသူနဲ့နှကန်းချစ်တည်ပြီးတော့ဇီဝတတွေထည့်ပေးလိုက်တော့သူ့ကိုယ်ရာထက်တွေ့ရလဲနှုတ်ခမ်းတစင်မမကိုယ်ရာရောက်သွားပြီမလားနင်ပြောသလိုမျိုးတော့မဟုတ်ပါဘူးဟဲ့ဒါမဲ့ငါသူ့နေနေရတော့ခဏတော့ချင်တယ်မတော်ပါနဲ့မမရဲ့လူရအသက်တူကြအမျိုးရေးဆိုတာမမလည်းအတိတာနဲ့သူ့နဲ့ဆက်ဆက်ခဏလေးပဲပြောရပြီးတော့နောက်ပိုင်းစိတ်ဆင်းရဲမှာပေါ့ငါနင်ပြောသလိုအတိတ်ပဲမျိုးနဲ့တွားချင်တာမဟုတ်ပါဘူးသူ့နဲ့တစ်ခေါက်လောက်ပဲထပ်တွေ့ချင်တာလူရနေနေရတော့ရင်မြောက်ပိုင်းဘက်ကလာတဲ့နင်းမျိုးမိစားနဲ့တွေ့နိုင်တယ်သူတို့လူရမတေးကြပါနဲ့သူတို့ကကျမတို့တော့ရင်တိမှာပေါ့နောက်တစ်ချက်ကလူရင်းရဲ့နေရာမှာရိုးရပွဲတော်တွေရှိရဲ့အဲ့ဒီနေရာကိုကြည်ရှင်ဖះเจ้าကဖုံးကြည့်ရလဲမလာအောင်မပြောနိုင်ဘူးလေသူတို့နဲ့တွေ့ရင်ဘယ်လိုလုပ်မလဲမတွေ့အောင်ရှောင်သွားမှာပေါ့အေးလေမမဒီလောက်ဆန္ဒရှင်လဲကျမပါလိုက်ခင်မယ်ထို့နောက်ထိုနေရာနေထွက်သွားကြလေရဲ့ရှီကက်စီမျိုးသွားတဲ့တောင်ကြားလမ်းတစ်ခုပေါ်မှာလူနှစ်ယောက်ရှောက်လာတယ်တခြားတွေတော့မဟုတ်ကြည်ရှင်ဖះเจ้าကမိစ္ဆာပြောတုတ်တင်ဖယ်ရှားနိုင်တဲ့ဖုံးတော်ကြီးလီဟန်နဲ့တပည့်ဖြစ်သူရှင်တို့နှစ်ယောက်ပဲဖြစ်လေရဲ့တောလက်တနေရာရောက်တော့သေဆုံးနေရောက်ကြတယောက်နဲ့မိမတယောက်တွေ့အလောင်းတွေကိုတွေ့ကြရတယ်သူတို့မှာရုပ်ပြည့်စင်ပြန်သေဆုံးနေကြတာဖြစ်လေရဲ့လီဟန်ကတေချာစစ်စစ်ကြည့်အခါမှာလေပင်တနေရာမှာအဆွေအောင်နှစ်ပေါက်ကိုတွေ့လိုက်ရတယ်လင်းတို့မိစ္ဆာရဲ့လက်ချက်ပဲပွဲတော်ရဲ့လူတွေများရဲ့အချိန်မှာလင်းတို့မိစ္ဆာတွေမြေကွေးမိစ္ဆာတွေမွေမိစာရောက်လာမှာအတိတ်အခြားပဲဟိုနေရာရောက်တဲ့အခါမှာတော့သတိဝိရနဲ့ရှာပြီးတော့ထုံနောက်နေရာသားထုံနေရာမှာရက်ပြီးသေဆုံးသားတွေရဲ့ဝိညာဉ်တွေလွမြောက်နေရာကိုထွက်သွားနိုင်မှုစူတောင်းမြတ်တာတွေပို့ပေးကြတယ်ပြီးမှထုံနေရာနဲ့မြေကန်းရှိရဘက်ကိုခီးဆက်ခဲ့ကြတယ်မြေကန်းဆက်ရောက်တဲ့အခါမှာကန်းဆက်ကခွာထွက်နေတဲ့လေတစင်းကိုမြင်လာရတယ်ပေါင်းမို့တဲ့လေတစင်းဖြစ်ပြီးတော့ထုံပေါင်းပေါ်မှာစေးပင်စေးမြစ်တွေတွဲလောင်းချိတ်ဆွဲထားနေတယ်ကလေးဦးမှလူတယောက်ရှိပြီးတော့ထိုးဝါတစ်ချောင်းနဲ့ထိုးထုံနေရယ်ထိုးသူမှဆေးမြေဆေးဥတွေရောက်ချပြီးအတမိုးဝံကြောင်ပြုတ်ပြီးယောဂဖြစ်နေသူတွေတွေ့ပါဆေးကုပေးနေတဲ့ဆေးစရာတစ်ပိုင်းဆေးရောင်သူတစ်ပိုင်းဖြစ်တဲ့ညီမောင်ပဲဖြစ်လေရယ်ညီမောင်ရဲ့လေမှာကန်းနဲ့မဝေးလာတာကြောင့်လီဟန်းလန့်ပြော်လိုက်တယ်ရှီကက်စီမျိုးဘက်သွားမယ်ဆိုရင်သူတို့နှစ်ယောက်လိုက်ခဲ့ပါရစေညီမောင်ကသူ့ရဲ့လေကိုကန်းကိုပြန်ကပ်ပေးရကြနှစ်ယောက်လုံးတက်ခွင့်ရတယ်မင်းကစေးစရာတယောက်လားစေးစရာအစ်စ်တော်မဟုတ်ပါဘူးဝမ်းစာအတွက်စေးပိစင်မြေတွေရောင်းနေရပါတယ်ဝါသနာပါတော့စေးလက်ကုပေးပါမယ်
မင်းရဲ့ရုပ်ရည်လက္ခဏာဆေးရပြင်မမညံ့လောက်တနေ့ကျရင်ជីវ៉ချမ်းသာနိုင်တဲ့လူတယောက်ဖြစ်လာနိုင်တယ်ငါတို့ကជីရှန်ဖះကြောင့်ပါငါနာမည်ရရှင်ဒါကဖုံးကြီးလီယံပါအခုလိုနာမည်ကြီးရဲ့အကြောင်းတော်ရပုံကိုယ်တွေနဲ့တွေးကြုံစုံစီရတာဝမ်းသာပါတယ်ငါတို့လည်းဝမ်းသာပါတယ်ဒါတက်မင်းရရှိကက်စီမျိုးဘာသာလုံးပါလဲပွဲတော်ရဲဆိုလူတွေအများကြီးလာတယ်လေအဲ့ဒါကြောင့်ရှောက်ပွေးစုဆောင်ထားတဲ့ဆေးပိစိမြစ်တို့သွားရောက်မလို့ပါသေးပင်ရောင်းတာလဲရောင်းတာပေါ့ဒီလိုအချိန်မျိုးကလူတွေအများကြီးလာတယ်လို့မိစ္ဆာတွေလည်းလာလိမ့်မယ်မိစ္ဆာတွေနဲ့တွေ့နေအောင်မယ်တတိလဲထားအောင်နော်အခုလိုတတိပေးတာကျေးဇူးတင်ပါတယ်လို့ပြောရင်လျှို့ရှိကက်စီမျိုးပကံကိုလှော်သွားလေရဲ့ထိုရက်မှာပွဲတော်ရဲ့ဖြစ်တာကြောင့်တမျိုးလုံးလူများစွာရောက်နေကြတယ်အကောင်းဆုံးဥစ္စာတွေဝတ်ထားပြီးတော့အင်းတိုင်းလန်းတိုင်းမှာလည်းမိဘုံရောက်ဆောင်တွေချိတ်ဆွဲထားလေရဲ့တချွန်းချွန်းတိခတ်နေရဲ့လင်းကွင်းတန်တွေမှာအဆူညံဆုံးဖြစ်နေတော့တယ်စီကားရဲ့ပွဲတော်ရဲ့အတွင်မှာစေးပိစေးမြင်ရောင်းချရဲ့လေးပဲအပါဝင်တခြားအစအတော့အသုံးအဆောင်တွေရောင်းချရဲ့လေးပဲလည်းရှိလေတယ်တချို့လေးတွေမှာဈေးရောင်းတဲ့လေးမဟုတ်ပေမဲ့ပေါင်းမိုးရဲ့မှာမိန်ကလေးလိုက်ပါလာပြီးအတီးအမုတ်တီးဆိုမှုတွေနဲ့လှဲ့လေအိတ်ခံချလေရဲ့ဒါကြောင့်ချောင်းရုပ်တစ်ချောင်းမှာခီတတန်တွေနဲ့စူညံလေးရောတယ်ထိုတလေးရပဲနှစ်သက်ပွဲကောင်းတဲ့တလေးမျိုးဖြစ်လေတယ်မိစားတွေကိုဖယ်ရှားဖို့လာတဲ့လီဟန်နဲ့ရှင်တို့မှာမြို့ပတ်ကန်ရောက်တဲ့အခါမှာတယောက်တည်းများစိတ်လူစုခွဲပြီးတော့လိုက်ရှာကြတယ်သို့တော်မိစ္ဆာအမျိုးမျိုးတို့မှာလူရောက်ဆောင်ပြီးလူတွေနဲ့ရောနှော့နေရချာခွဲကြတည်ဖို့မလွယ်ကူရှင်ကသူ့ရဲ့လက်ထဲမှာဝိညာဉ်တွေရှာဖွေရဲ့ကရိယာကိုကင်ထားတယ်၎င်းမှာဖုံးတော်ရီလီဟန်လောက်စွမ်းအမရှိတရားချာအဲ့လိုကရိယာမျိုးပဲအကူရတယ်ထိုကရိယာမှာတသားတစ်မျိုးနဲ့ပြုတ်လုထားပြီးတော့တန်လိုက်အိမ်ညောင်းနဲ့တူလေရဲ့နိုင်လက်တန်လိုလက်တန်ရှိတစ်ခုပါပြီးတော့မိစ္ဆာရဲ့အနားရောက်လာပါထိုလက်တန်ကလှုပ်ရှားလာတယ်။ပြီးရင်မိစ္ဆာရှိရဲ့ဘက်ကိုညှို့ပြပေးလေရဲ့။စွမ်းအကြီးရဲ့မိစ္ဆာတွေဆိုရင်ထိုလက်တန်လှုပ်ရှားမှာပုံမြန်လာပြီးစက်ကြလုံးလဲနေတတ်တယ်။ရှင်ကမိစ္ဆာလျှောက်ပွဲကရိယာကိုလက်တဖက်ကကမီလျှောက်လာစင်ပါပဲ။တနည်းအားရောက်တော့အမျိုးသမီးတစ်ယောက်နဲ့တွေ့ရတယ်။ထိုအမျိုးသမီးကသူနဲ့တိကျွန်တဲ့မူရမျိုးနဲ့အနားကပ်လာတယ်။နင်ကဘာရှာနေရလဲ။ငါမိစ္ဆာတွေလိုက်ရှာနေရ။သူကလူလူတို့ခတ်ပေးမှဆိုတော့ဖေရှားပြရမယ်။နင်ကပါလေ။ငါမိစ္ဆာကိုဖေရှားတုတ်တယ်မို့တောင်းဝင်ယူထားတူလေ။ကြီးရှန့်ဖះကြောင့်ကဖုံးတော်ရီတပါပဲ။ငါနာမည်ကရှင်လို့ခေါ်တယ်။ကောင်းတာပေါ့။ငါနာမည်ကဒေဝီလို့ခေါ်တယ်။ဒီလိုပွဲတော်ရက်မျိုးစားမိစ္ဆာအများကြီးလာတာနင်မကြောက်ဘူးလား။မကြောက်ပါဘူး။နင်ကမိစ္ဆာကိုလိုက်ရှာရဆိုတော့မိစ္ဆာအနားရောက်လာရောသိမှာမို့လို့လား။တိရပါဘောငါမမိစ္ဆာရဲ့အနားရောက်လာရင်သိနိုင်တဲ့ကရိယာရှိရယ်လွယ်အထက်ကထိုကရိယာထုတ်လိုက်လေရာလက်တံမှာတွတ်တွတ်လဲနေရော်တယ်ဟမ်ဒီမှာအချက်ပြနေပြီဒီလိုဆိုရင်မိစ္ဆာရဲ့ဒီနားမှာရှိနေတာတေချပြီငါတွားချလာအောင်မယ်နေလန်းတယောက်တည်းရှောက်သွားမနေနဲ့ဦးနော်အဲ့လိုပြောပြီးတော့ထိုနေရာနေထွက်သွားလေတယ်ထိုအခါ TV ကတစ်ချက်ပြောင်းလိုက်တယ်ဌာနဲ့များမိစ္ဆာလိုက်ရှာနေရတဲ့သူအနားရောက်နေတာမသိပဲနဲ့များငါတာတဲ့တေရကြားလာပြီလို့ပြောပြီးတော့ထွက်လာလေရယ်။သူမကေတရီခန်းလိုက်တာကြောင့်နီမကိုလိုက်ရှာနေရဖြစ်လေရယ်။တကယ်တော့နီမကိုသူမမတ်မိစန်းတော်ဝဝနဲ့လိုက်ရှာနေရတယ်။တနေရာရောက်တော့ကန်ဆက်တနေရာမှာစေးပိစင်မြစ်တွေရောင်းနေရဲ့လီဒစင်းကိုတွေ့ရကြအနားကိုတွားကြည့်လေရယ်။ရှင်ကကျမအမလိုက်ရှာခံတယ်လို့များလားမသိဘူး။ခမရလူမနေရဖြစ်ပါလိမ့်မယ်။ကျွန်တော်ကမိန်ကလေးအသိမိတ်ဆွေမရှိပါဘူး။ရှင်ရှန်ဂရီလာတောင်ပေါ်ကိုဆေးမြေလာရှာပူရမလားဟုတ်ပါတယ်သိကြပါပြီရှင်ကကျမအမတွေ့ရှင်တဲ့သူပဲဖြစ်မှာကျမလာခဏလောက်လိုက်ခဲ့ပါလားခင်ဗျာမားနေပြီထင်တယ်ကျွန်တော်မှမိန်ကလေးအသိမိတ်ဆွေမရှိဘူးဒီနေရာမှာဈေးရောက်ကအတော်လေးကြာပါပြီတနေရာရွှေ့ပြီးရောင်းလိုက်ပါအောင်မယ်လို့ပြောပြီးမိမောင်ကလှေကျူးကိုဖြုတ်ပြီးတော့ကန်းဆက်ကခွာထုတ်လိုက်လေတယ်မိန်ကလေးလည်းထိုနေရာနေထထွားလေရဲ့မိမောင်ရဲ့လေမှာရေလည်နေရာရောက်တဲ့အခါမှာရေအောက်ကတစုံတစ်ယောက်ကဆွဲခေါ်သွားတယ်လို့လေရပါသွားလေရဲ့မိမောင်မမျော်လင့်တဲ့မြင်ကွင်းကြောင့်ဘယ်လိုလုပ်ရမှမသိပဲထိုးဝောက်ကံမျိုးရက်နေရတယ်လေရကတာမန်အချိန်ထက်ပိုများလာပြီးရင်တော့ချောင်းအပြင်မှာရှိရဲ့ကံတစ်ခုရှိအောင်ရောက်သွားလေရောတယ်ကံအလဲနေရာလောက်မှာဝါတက်တလုံးရှိပြီးတော့ကံစက်ကထိုးဝါတက်ရှိအောင်သွားဖို့ဝါလေကလည်းထုံထားတယ်ထိုဝါတဲမှာလာရောက်အပန်းဖြစ်ကျင်သူတွေအတွက်စောက်ထားပြည့်စောက်အုပ်ဖြစ်ပေမဲ့အခုပွဲတော်ရံမှာတော့လူသူမနည်းရထုံနေအောင်တကူးတကလဲသူမလားအချိန်ကညဥ်ဥပိုင်အချိန်ဖြစ်လိမ့်ပြီရေကန်အလဲမှာရှိတဲ့ဝါတဲတွေမှာ
လူတယောက်ရှိနေတယ်အဖေကအဝတ်အစားတွေဝတ်ထားတဲ့ကေသရီပဲဖြစ်လေသူမဝါတလေးရှိရနေမိအောင်နေနဲ့လှပနေစိတ်ကမ်းဘက်ကိုလှမ်းမြုံချိန်နေတယ်ထို့အချိန်မှာကံရည်ပြင်းပေါ်မှာစက်တက်လေတစ်စင်းပမာအရှိန်မြန်မြန်နဲ့ရွေးရှာလာတဲ့လေတစ်စင်းဟာဝါတဲရှိအောင်လာနေတယ်အနားရောက်တဲ့အခါမှာကံစက်ကကိုကိုထိုးထားတဲ့ဝါတတာဝုန်းကနဲ့ဝင်တိုင်ပြီးရောတယ်ထို့ကလေလဲပုံမှန်အတိုင်းပြန်ဖြစ်သွားလေတယ်သူတို့တွေတွေနဲ့အချားနေအောင်မျောပါသွားလေတယ်နီမမတရားကျိုးအပေါ်ဟာသူ့လက်ရှိရဲ့နေရာကိုသွားဖို့ကြိုးစားလေရာထို့အချိန်မှာတရားဝုန်းကနဲ့ကြိုးကြပါလေရာရှေ့ဆက်တို့လို့မရတော့ဘီတန်တောင်းငေးကြည့်နေစင်မှာသူရထားနေရာထတ်ကြွာကြအလန်တကြားနဲ့နောက်ဆုတ်ပေးလိုက်ရတယ်အဲ့လိုနဲ့တရားကတပိုင်းမိတပိုင်းကြိုးကြပါလေရာအလန်တကြားနောက်ဆုတ်ပေးရင်လည်းဝါတဲ့တွေကိုရောက်သွားလေရောတယ်ကြီးလိုက်တော့သူ့လေမှာအတော်ဝေးကိုမျောပါသွားပြီးတော့ကန်ဆက်ကူကူကိုဝါတတာလည်းမရှိရောဘီရှိလေကောင်မှာဝါတဲ့တလုံးပဲထီထီကြံနေတော့တယ်။ထိုးကဝါတဲ့မှာရက်နေရဲ့အမျိုးသမီးကိုတွေးလိုက်ရတယ်။အမျိုးသမီးကပြုံးပြီးသူ့အနာကိုတိုးကပ်လာတာကြောင့်အလန်တကြားကြည့်လိုက်တယ်။ရှင်ကျမမမိသေးလား။စိတ်မရှိပါနဲ့ဗျ။ကျွန်တော်ခမရအောင်မသိပါဘူး။တခါမှလည်းမတွေ့ဘူးထင်ပါတယ်။ဒါပြင်ရှင်ကအမျိုးသမီးတွေနဲ့တခါမှမပတ်သက်ဘူးဆိုတဲ့သဘောလား။ဟုတ်ပါတယ်ဗျ။ဒါမဲ့တခုတော့ရှိပါတယ်။ကျွန်တော်ဘာမှအမျိုးသမီးတယောက်နဲ့တော့ဆုံးခဲ့ပူပါတယ်။သူကကျွန်တော်ရဲ့အသက်သခင်ဂျေဆုရှင်ပါ။ကျွန်တော်ရေထဲနှစ်သွားတော့ကဲပေးသွားတဲ့သူပါ။ကျွန်တော်ဘာမှပထမဆုံးဆွေးဆောင်ရသူဖြစ်ပေမဲ့ကျွန်တော်တသက်တာမှာတော့ဘလို့မှမေ့နိုင်တော့မယ်မထင်ပါဘူး။သူ့ကိုဆွဲလန့်နေရဆိုတော့နောက်တစ်ခါတွေ့ရမမေ့ပါအောင်မလား။မမေ့မယ်မထင်ပါဘူးဗျ။ရေထဲမှာခဏလေးပဲသူ့မျက်နှာမြင်လိုက်ရတာဆိုတော့မမေ့ရပါဘူးလို့ပြောနေစင်ပါပဲ။နောက်မှရန်ရဲ့ကေတရီကနှီးမောက်ကြော်တွန်းချလိုက်လေရာရှိရဲပြုတ်ကြပါလေရဲ့အမတ်တမဲ့မို့ရှင်နဲ့ပါအောင်ရောက်သွားလေရဲ့ထို့အချိန်မှာကေတရီကနောက်ကခုံဆဲလိုက်လာပြီးတော့သူ့ဖမ်းဆွဲလိုက်တယ်သူ့နောက်မျက်နှာချင်းဆိုင်မင်းသူ့ပါဆက်တဲ့နှုတ်ခမ်းချင်းတိပြီးစီဝါတက်တွေတွင်းပေးလိုက်တယ်ဒီတစ်ချိန်မှာတော့ကေတရီမျက်နှာအနီးကပ်တွေ့ရတယ်မမားနိုင်တော့ဘူးသူ့နဲ့မျက်နှာချင်းဆိုင်အနေထားမှာရှိနေတဲ့ကေတရီမှာတခါသူ့အသက်ကိုကယ်ခဲ့ဘူးတဲ့အမျိုးသမီးဖြစ်ကြမှတ်မိသွားပြီဒါကြောင့်ကေတရီကိုလေးကိုဖတ်ထားလိုက်တယ်ကေတရီလည်းသူ့ကိုပြန်ဖတ်ထားလေရဲ့ရေထဲမှာလွင့်မြော်နေတဲ့သပင်ရှည်တွေကသူ့မျက်နှာကိုလာရောက်ထွေးပတ်နေကြတယ်။ရေအောက်မှာအတော်ကြာရှိနေပြီမဲ့ကေတရီထက်ပေခဲ့တဲ့ဇီဝတက်တွေကရေပေါ်မှာနေရတယ်လို့အခက်အခဲမရှိနေနိုင်တော့တော့နှီးမောင်တတိမပြူမိ။ခူလလော့စဲသူ့စိတ်ထဲမှာရောက်နေအရာတော့ရှင်ကွင်းထဲမှာရောက်နေကေတရီနဲ့သူ့မနဲ့ပတ်သက်တဲ့အချစ်တို့ပဲဖြစ်တော့တယ်။ညဦးပိုင်းအချိန်ကျော်လာတဲ့အခါမှာရှီကက်စီမျိုးရဲ့စိတ်ကန်းတစ်ချောင်းမှာပို့ပြီးတော့စီကားလာတယ်။ရှင်တယောက်မိဆာရွယ်လိုက်ရှာရင်ကန်ဆက်ကိုရောက်လာတယ်။ထို့အချိန်မှာကန်ဆက်တဲ့နေရာမှာရက်နေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့လိုက်ရတယ်။သူနဲ့တခါတွေ့ဖို့တဲ့ဒေဝီပဲဖြစ်လေရဲ့။မင်းပါလား။အခုအချိန်ဒီတယောက်တည်းပဲရှိနေသေးရဆိုတော့အဖော်ရင်းနဲ့ပြန်မတွေ့ရသေးဘူးလား။မတွေ့ရသေးပါဘူး။ဒီအချိန်မှာတယောက်တည်းလျှောက်သွားနေရမကောင်းတော့လူစိုးရဲ့အန်ဒီရရှိတယ်လို့မိစ္ဆာရဲ့အန်ဒီကိုလည်းကြောက်ရသေးတယ်။နင်ရောတယောက်ထဲပဲလား။ငါเสียနေလာတာပါ။နင်ကမိစ္ဆာနဲ့တွေ့ရောဖမ်းနိုင်မှာမဟုတ်လို့လား။ဖမ်းနိုင်တာပေါ့။မိစ္ဆာဆိုမဲ့အမျိုးမျိုးရှိကြတယ်။တချို့ကနှစ်ပေါင်းများစွာတရားကျင့်ပြီးမှဒီဘောက်ရောက်နေရတာရှိရဲ။သူတို့ကတာမန်မိစ္ဆာနဲ့မတူဘူးလေ။စွမ်းအမြင်ပြီးတော့ဘာမှစိုးဖြစ်အောင်လုပ်နိုင်တယ်။ဒါမဲ့ငါမတက်နိုင်ပါနဲ့ငါဆရာနဲ့တွေ့ရင်တော့သူတို့အဖမ်းခံရမှာပါငါဆရာကဘလောက်အစွမ်းရှိတဲ့မိစ္ဆာမျိုးမဆိုနိုင်အောင်တိုက်နိုင်တယ်။နင်ရဲ့ဆရာကဘလို့ကျင့်စဉ်မျိုးတွေကျင့်လို့ဒီလောက်ဆန်တာလဲဗုဒ္ဓဂုဏ်တော်တွေနဲ့တရားကျင့်စဉ်မျိုးပဲနှစ်ပေါင်းများစွာကျင့်ကြံအားထုတ်ခဲ့တာပါထို့စကားကြတဲ့အခါမှာဒေဝီလည်းစက်မမေတော့ပဲအဲ့လိုပြောနေစင်မှာသူတို့ရဲ့နေရဲ့ဘက်ကိုပေါင်းမှုတက်တာလေးတစ်စင်းကတဖြည်းဖြည်းနှီးလာလေတယ်လေဦးပိုင်းမှာမိဘုံတွေချိတ်ဆွဲတာပဲလေဝမ်းနဲ့တီးမုတ်လိုက်တဲ့ဂီတတန်တွေကိုလည်းအတိုင်းအတာကြားရလေထိုလေနီးလာတဲ့အခါမှာရှင်းလက်ထဲမှာကင်လာတဲ့မိစ္ဆာဝိညာဉ်ရှောက်ပွင့်တဲ့ကရိယာမှာတွတ်တခါရမ်းလာတဲ့အထိအချက်ပြလာတယ်ဒီနေရာတဝိုင်းမှာမိစ္ဆာရောက်လာပြီနင်းတည်ထားပြီးတော့နေမှဖြစ်မယ်စောက်စရာမလိုပါဘူးသွေးစာနဲ့လင်းတို့မိစ္ဆာလေးတွေပါသွေးဆုပ်ချင်လို့လိုက်ရှာနေရဟမ်ပမာလဲခိုးလေရဲမှာလေနင်မသိဘူးလားနင်ကဘလို့သိနေရလဲဒီလိုပဲသိတာပေါ့ဒီထက်ပိုသိရအောင်ရှိသေးတယ်
လေဝမ်းထဲမှာပုံမိလိုက်လာတဲ့လင်းတို့မိစားတကောင်လည်းပါလာသေးတယ်။သူအစွမ်းအရှိရဲ့သူအစွမ်းနဲ့ကပ်မြင်အကိုက်ခံရတဲ့သူကတည်ရင်တည်မတည်ရင်လင်းတို့မိစားဘွားရောက်မှာပဲ။သူရှိနေအောင်နင်ကဘယ်လိုသိရလဲ။ငါလည်းဒီလိုပဲသိရပါ့။ဒီလိုဆိုရင်တော့ဒီမိစားရောအမြန်ဖမ်းမှဖြစ်တော့မယ်။ငါတော့လိုက်အောင်မယ်လို့ပြောပြီးရှင်ကမနီမဝေးရောက်လာတဲ့လှီပေါ်လွှားကနေခုံတော်ပါလေ။ဒေဝီတားဖို့ပြင်မယ်ပဲမမီလိုက်တော့ပဲ။လေပေါ်ရောက်ပြီးကြည့်လိုက်တဲ့အခါမှာပေါင်းမိုးထဲမှာတူရောက်တိမုံနေကြတဲ့အမျိုးသမီးလေးယောက်ကိုတွေ့လိုက်ရတယ်။ပေါ်ဝါရှေ့ရွေခြုံလာပြီးတော့အားလုံးတရွေဖြစ်ပြီးတော့ချုံမော်လာပါကြတယ်။လေပေါ်ရင်ရောက်လာတာမြင်တော့လေယောက်သာလှည့်ကြည့်ပြီးတော့ပါဇက်ဖြေပြရတယ်။ပါဇက်ထဲမှာအဆွေတွေတွေ့ကြရလေ။ရှင်ကဝိညာဉ်ဖန်ကရိယာကိုထုတ်ဖို့ပြင်နေစင်ပါပဲ။လေယောက်သာထုံညာထလာကြတယ်။ခြုံထားတဲ့ပေါ်ဝါစားတွေဖယ်လိုက်တဲ့အခါမှာအနောက်ဘက်မှာလင်းတို့အတောင်ပံတွေကိုတွေးလိုက်ရတယ်။လင်းတို့မိစားတွေပဲသေဖို့တာပြင်ပြီးတော့ထိုအချိန်မှာလင်းတို့မိစားတွေကရှင်ရှိအောင်တပြိုင်နက်ဝင်လာပြီးတော့တိုက်ခိုက်ကြလေရောတယ်။သိုးစိတ်ကမို့ရှင်မှာအတန်အသင့်ဆွမ်းအရှိရာကြောင့်ခုခံကာကွယ်နိုင်တယ်။လွေထဲမှာပါလာတဲ့မိစားဝိညာဉ်နှိမ်နေတဲ့လက်နက်ကရိယာတွေထုတ်ပြီးတိုက်ခတ်လေရာသူ့ဘက်ကအသာစီးရလေရယ်။လူရောင်ဆောင်တဲ့မိစားတွေမှာရှင်ရဲ့လက်ချက်ကြောင့်တယောက်ပြီးတယောက်တေဆုံးသွားတဲ့အခါမှာလင်းတို့တွေဖြစ်အသွင်ပြောင်းပြီးတော့အဝေးကိုပြန်တန်းသွားလေရောတယ်။လေယောက်စလုံးတည်ဆုံးသွားတဲ့အခါမှာမြောင်များစွာသောလင်းတို့တွေမှာပါဝင်ချစ်တော်ဝိုင်းမှာပြန်တန်းသွားကြတယ်။လေပေါ်မှာဘာမှမကြံတော့ဘူး။ရှင်ကပေါင်းမှုအပွားရက်ပြီးတော့ဟိုးဒီဒီကြည့်နေစင်ပါပဲ။အောက်ဖက်ကလက်တစ်ဖက်ထွက်လာပြီးတော့သူ့ဆွဲချောက်ွားလေရောတယ်။မမျော်လင်းနဲ့ပြန်ချင်နေကြရှင်မှာဒလိခောက်ခွေပါွားလေရောတယ်။ထို့အချိန်မျိုးကမ်းမမှာရှင်ရဲ့ဒီဝေကကလန်းမြင်မိမဲ့လာမကူ။ရှင်မဆွမ်းအရှိတွေပြန်ပြီးတိုက်ခတ်ပြီမဲ့မိစားဆွမ်းကပိုးပြုတ်မြင့်မာတာကြောင့်လင်းတို့မိစားရဲ့ကြိုက်ချင်ကိုခံလိုက်ရတယ်ထို့နောက်လင်းတို့မိစားကသူ့ချီပြီးအဝေးကိုပြန်ထွက်ဖို့ကြိုးစားနေစင်မှာလွယ်အထက်ကခေါင်းလောင်းငယ်တကူထုတ်ပြီးတော့လှုပ်ခတ်လိုက်တယ်ထို့အတန်းမှာတိုးတာကြောင့်တခြားသူတွေမကြားနိုင်ပေမဲ့သူ့စရာတော့ရောက်တဲ့နေရာနဲ့ကြားနိုင်တယ်ကလီဟတ်မှာထိုခေါင်းလောင်းတံကိုကြားရတာနဲ့သူ့တပည့်ဒုက္ခရောက်နေမဲ့သိရကြောင့်နောက်ကျောက်ချက်ချင်းပြန်လဲလာတယ်ထို့အချိန်မှာလင်းတို့မိစားကရင်းုံချီပြီးပြန်ပြေးဖို့ပြင်နေတယ်။လီဟန်ရောက်လာတဲ့အခါမှာရှင်လွမြောက်အရင်လုပ်ပေးပြီးမှလင်းတို့မိစားကိုတိုက်ခိုက်လိုက်တယ်။နောက်ပိုင်းမှာတော့လင်းတို့မိစားမှာလီဟန်ကိုမနိုင်မဲ့တဲ့အခါမှာသူ့နဲ့မြောက်ပိုင်းဒေသကိုပြန်ပြေးဖို့ပြင်လိုက်တယ်။လီဟန်ကလည်းသူ့ကိုဖတ်ပေးလိုက်သွားပြီးအသင်ပါလိုက်မော်ဝင်တာနဲ့ထိုးဆိုင်တက်တော့မှတေဆုံးသွားလိမ့်ရော်တယ်။ထိုမော်ဝင်သားမှာမိစ္ဆာမန်သမ ्या တုတ်တင်နိုင်တဲ့ဒါဖြစ်လေရယ်လင်းတို့မိစ္ဆာကြီးတည်ဆုံးသွားပြီမဲ့ရှင်တယောက်အဆွေချက်မိပြီးတော့အစိတ်တင်သွားလေရယ်သူကဒေဝီဆွေမင်းကလေးကအတန်တန်သတိပြေချာနေခံလိုက်ရတာဆရာဖြစ်သူကတော့လင်းတို့မိစ္ဆာကိုလိုက်လံတတ်ခံနေရတာကြောင့်ထို့အကြောင်းမသိရသေးဘူးနောက်တနေ့မှာတော့ကြီးရှင်ဖះเจ้าမှာရှိကြတဲ့ဆရာတော်ယူဖုန်ကြီးယူကိုရင်တွေပါမကြမ်းဖះဝစ်တက်ကြရတယ်ထို့အလုံးမှာသူတို့နေစေပြုလုပ်နေရတဲ့အလုပ်ပဲဖြစ်လေရယ်ဖယားရှိကိုပြေနာကျောင်းကချမှတ်ထားတဲ့သစ္စာအဋ္ဌထံတွေကိုယူဆိုရတယ်သစ္စာအဋ္ဌထံပြည့်အချက်တွေမှာ16ချက်ရှိပြီးထို့အချက်တွေမှာဆရာတော်ကြီးကအစကိုရင်လေးတွေအထိမလွဲမသွေလိုက်နိုင်ရတဲ့ဥပဒေလိုလည်းသတ်မှတ်ထားတယ်အခုမနက်ပိုင်းဖယားရှိကိုပြီးတော့တရားထံမဲ့ချက်ရောက်နေပြီမဲ့လူတယောက်ယော့နေရယ်ရှင်မဲဖြစ်လေရယ်ကလျာတပိဖြစ်သူမမြင်တာကြောင့်ကိုရီလင်းတွေလွတ်ပြီးတော့သူနည်းနေရာကိုတွားကြည့်ခိုင်းတဲ့အခါမှာခေါမှုချုံမြင်အိတ်နေရာကိုတွေ့လိုက်ရတယ်။ဆရာရင်ထတော့လေတရားထိုင်ရမယ့်အချိန်ရောက်နေပြီ။ဟာဆရာရင်မျက်နှာဘလို့ဖြစ်သွားတာလဲ။ကိုရီလင်းရဲ့ဝိုင်းအော်ပြီးတော့အကြောင်းဘက်ကိုပြန်ပြေးသွားကြတယ်။ရှင်နဲ့ဇဝေဇဝါနဲ့သူ့မျက်နှာကိုလက်နဲ့ဆန်ကြည့်တယ်။နှရွက်နဲ့နှကောင်းနေရာတွေမှာခိုင်းလို့မဟုတ်တော့ဘဲနဲ့ပုံတံပြောင်းနေရဲ့။ငါဘလို့ဖြစ်သွားပြီလဲမိစားလင်းတို့ဘွာပြောင်းသွားပြီထင်တယ်ထိတ်လန့်စွာတွေးပြီးတော့နေရာထရက်ပြီးထို့အချိန်မှာကိုရီလေးတွေကတော့ပြောတာကြာဖုံးတော်ရီလီဟန်နဲ့ဖုံးကြီးအချို့လိုက်လာတာတယ်ငါမိစားဘွာပြောင်းနေပြီဒီလိုဘွာမျိုးနဲ့မြင့်မြတ်တဲ့ကြောင်တော်ကြီးမှာနေဖို့မတင်တော့ဘူးဆရာနဲ့လည်းအတွေ့ခံလို့မဖြစ်တော့ဘူးဒီနေ့ကအမြန်ဆုံးသွားမှာပဲလို့တွေးပြီးအနောက်ဘက်အပေါက်ကနေစင်းပြေးသွားလေတော့တယ်ကလီယန်တို့ထိုနေရာရောက်တဲ့အခါမှာရှင်းကိုမတွေ့ရတော့ဘူးပုံရသားဆောင်တွေပဲတွေ့ရတယ်။လီယန်မှာတပိဖြစ်သူအတွက်စိတ်မကောင်းပေမဲ့ဘလို့မှမတက်နိုင်တော့ဘူး။လူတယောက်အတွက်ဒီလိုအခြေအနေမျိုးရောက်သွားတဲ့အခါမှာကိုယ့်ရနဲ့ထိစိတ်မရှိတော့ဘူး။
သူဟာလင်းလို့မိစားနဲ့တက်ခိုင်းရင်အကိုက်ခံလာရတာကြောင့်ဘဝပြောင်းလာတာဖြစ်လေ။တွားပါပြီငါဘဝတော့တနေ့ကျအကြောင်းတိုက်ဆရာတော်ကြီးဘဝရောက်အောင်စူးစမ်းမယ်ဆိုရွေးချက်တွေလည်းပြက်ခဲ့ရပြီ။ဒီမိစားဘဝလွတ်မြောက်ဖို့တော့တနည်းပဲကျန်တော့တယ်။ဒီဘဝမျိုးထက်အသက်ရှင်ရတဲ့ဆိုင်တော့တေးသွားမှာကောင်းမှသေးရဲ့လို့တွေးပြီးနှွေသူတစ်ချောင်းရှာပြီးပြပင်ကိုင်းပေါ်မှာချီလိုက်တယ်။ထို့နောက်တစ်ဖက်ဆောင်ခွင့်ပြုလုပ်ပြီးတော့သူ့လက်ပင်မှာဆွတ်လိုက်တယ်။ကျောင်းတော်ကြီးကဆရာသခင်တွေကိုရည်စူးကတော်လိုက်တယ်။ကျွန်တော်ခွင့်လွှတ်ကြပါတော့လို့ပြောပြီးတပင်ပေါ်ကခုံချလိုက်တယ်။မရှိမနှောင်ပါပဲ။တနေ့ကအရာဝတ္ထုတစ်ခုထွက်လာပြီးတော့ကျိုးကိုဖျက်ချလိုက်လေ။ဒါကြောင့်ရင်အသက်မသေးပဲနဲ့မြေပေါ်ဒလိခောက်ပွေကျသွားလေရောတယ်။ဘလို့ဖြစ်တာလဲ။ကြီးလိုက်တော့သူ့ဖေနာမှာဒေဝိကိုတွေ့လိုက်ရတယ်။ဟမ်?နင်းဘလို့ရောက်လာလဲ။ဘာလို့အခုလိုတက်တေကိုစူးစမ်းရတာလဲ။နေရတတိပေးခဲ့ပြီမယ်အခုတော့ငါ့ကိုယ်တွေကိုမိစ္ဆာတွေရောက်ခဲ့ရပြီဒီလိုဘဝမျိုးနဲ့ဆက်ပြီးတော့မနေချင်တော့ဘူးမိစ္ဆာဘဝရောက်တိုင်းတေးရမှာလားမိစ္ဆာဆိုပေမဲ့လည်းမကောင်းတာလုပ်တဲ့မိစ္ဆာရှိသလိုကောင်းတာလုပ်နိုင်တဲ့မိစ္ဆာလည်းရှိတာပဲအရင်ကနေရမိစ္ဆာကိုလိုက်ဖန်နေရဲ့နောက်ဆိုရင်မိစ္ဆာဖန်တဲ့ဖုံးရည်လိုက်နေပြေးရတော့မယ်ဝေးလည်ပြီမလားနေရငါဒီဘဝရောက်တာကိုသဘောကျနေရမလားဒီလိုလည်းမဟုတ်ပါဘူးအရင်ကနေရဖုံးကြီးဆိုတော့အနာကလို့မရဘူးလေအခုလိုဘဝတူတာတော့အနာကလို့ရမှာပေါ့ဒါမဲ့ငါတို့ကလူလူဒုက္ခပေးတဲ့မိစ္ဆာတွေတော့မဟုတ်ပါဘူးဒုက္ခရောက်နေတဲ့လူတွေ့တော့မှအကူအညီပေးကြပါတယ်ထားပြင်းငါ့ကိုဒီဘဝဆိုတာလို့အကူအညီပေးပါလားရင်ဒီလိုတော့မရဘူးလောလောဆယ်နဲ့အခက်ခဲလို့တော့အကူအညီပေးလို့ရပါတယ်နေရလင်းတို့မိစ္ဆာဘဝရောက်နေပြီဆိုတော့သွေးစာနေပြီမဟုတ်လားငါသွေးပေးမယ်လေရှင်ပထမတော့ငင်းနေသေးတယ်နောက်သွေးနေရတဲ့အခါမှာမနေနိုင်တော့ပဲမောတော့ချလိုက်တယ်ဒီဝေးကလမောက်တူကိုဖောက်ပြီးတော့ဝါကတ်တစ်ခုလည်းထည့်ပေးလိုက်ရဲ့သွေးပါစက်ထဲရောက်တော့အနံ့မခံနိုင်တာကြောင့်ပြန်ထွေးထုတ်ပစ်လိုက်တယ်ဒီဝေးကရည်နေတယ်ရင်ထွေးထုတ်လိုက်တဲ့သွေးဆက်တွေကသူ့မကိုပေါ့ကိုစွန့်ပေးသွားလိုက်ရဲ့ဒီလောက်လည်းစိတ်ညစ်မနေပါနဲ့ဟာနင်မိစ္ဆာဘွားရောက်နေပြီမယ်လဲငါအကူအညီပေးပါမယ်နင်အနာမှာအမြင်နဲ့နေပြီမယ်လေမဖြစ်ဘူးဖုံးကြီးစွာမိမတွေနဲ့အတူနေလို့မရအောင်အခုနင်ကဖုံးကြီးမှမဟုတ်တော့တာအခုပဲငါသူ့ကိုတောက်လိုက်ပြီမလားနင့်ကိုနဲ့ဖုံးကြီးမဟုတ်တော့ဘူးဆိုတော့တည့်ရလားငါတို့ကကံမကောင်းလို့မိစ္ဆာဘွားကိုရောက်နေရတာမိစ္ဆာဆိုရင်လူတွေကကြောက်ရွံ့ကြတော့အနာကက်လို့မရအောင်အခုလိုငါတို့နဲ့ဘဝအတူတူချင်းတွေ့မှာပဲအနာကက်လို့ရတော့တယ်နင့်ရဲ့အရင်အကြောင်းတွေကိုမေးလိုက်တော့နော်ငါတို့ပြုတ်ပြောနေကြရအောင်ဒီဝေးကရင်းဟက်ကိုတင်းတင်းဖတ်ထားလိုက်လေရာရှင်းခမမယုံတာတော့ပဲဒီဝေးကအချင်းနဲ့တွေ့နေချိန်မှာအမဖြစ်သူကေသရီမှာလဲနီမောင်ရဲ့အိမ်ကိုလိုက်သွားပြီးတော့ပျော်ရွှင်နေလေရဲ့နီမောင်ရဲ့အိမ်မှာကေလာတရအစုံပတ်မှာရှိပြီးချောင်းကပ်ပါနဲ့မဝေးလာပြီထိုအိမ်မှာသူတယောက်တည်းနေပြီးတော့တအိမ်လုံးအခြားပစ္စည်းတွေမရှိပဲချိန်ဆွဲထားဆေးပင်တွေဆေးပေါင်းအိုတွေပဲရှိလေမောင်ကတယောက်တည်းနေရလိုက်ဟုတ်ပါတယ်တကယ်တော့ကိုကစင်ရဲပါတယ်ကေသိန်းနဲ့လက်ထပ်ပြင်တော့မှစင်ရဲကိုရဲ့ဘဝတွေကိုထားရမှာတော်တော်လေးကိုစိတ်မကောင်းဖြစ်နေတယ်ကျမတို့ကမောင်အချစ်ကလွယ်ပြီးတော့ဘာမှမလိုပါဘူး။မောင်ကျမတို့တကယ်ချစ်တာလား။ချစ်တာပေါ့ကေသရီရဲ့။မောင်ဘဝမှာကေသရီကပထမဆုံးတွေ့ရတဲ့အချစ်ဖြစ်လို့စိတ်ထဲမှာအမျက်နှိုးဆုံးအချစ်လည်းဖြစ်ပါတယ်။ကေသရီကိုမောင်တကယ်ချစ်ပါတယ်။ကျမလည်းမောင်အပေါ်မှာမောင်နဲ့ထပ်တူချစ်ပါတယ်။ကျမတို့ဘလို့အချစ်နည်းမျိုးရဲ့မခွဲကြည့်နော်။မခွဲပါဘူးနော်။ဘလို့အချစ်နည်းမျိုးပဲရောက်နေရောက်နေကေသရီနဲ့မခွဲပါဘူး။ကေသရီရှိတဲ့နေရာမှာပဲအမြဲတမ်းနေပါတယ်။ဒါတဲ့မောင်နှုံးနဲ့ဟောဘရော့လက်ထပ်မလဲ။မောင်တဘောပဲလေ။ဒါတဲ့ကေသရီရဲ့မိဘရေစင်မှာခွင့်တော်အမှာပေါ့။သူတို့ကပမာနေရလဲ။ရှန်ဂရီလာတောင်ကျင်းနားမှာပါ။ဒီကနေတော့ရင်တော့မဝေးလာပါဘူး။မောင်လိုက်ခဲ့ပါလား။ဒီလိုဆိုညီမလေးကိုအရင်လွတ်ပြီးတော့စီစဉ်ကြရီစီစဉ်ခိုင်းရမယ်။ဒီလိုဆိုရင်မောင်လည်းမိတ်ဆွေတို့အသိပေးပြီးတော့စီစဉ်ထားလိုက်မယ်လေ။မောင်နဲ့အတူစေးပင်ရှာတဲ့သူတွေ။သူတို့ကိုနောက်မှခေါ်ပါလား။လောလောဆယ်တော့ကျမမိဘနဲ့တွေ့ဖို့မောင်တယောက်တည်းပဲအရင်လိုက်ခဲ့ပါလားထိုစကားကြတော့နီမမှာဘာမှမပြောတာတော့ပဲဣတရီတဘောတိုင်းလိုက်ရောပြရတယ်အဲ့လိုနီမကိုခေါ်မလာရင်ရက်မှာပဲဒီဝရအရင်ပြန်သွားလေတယ်သူမနီမနဲ့အမဖြစ်သူတို့နေရမင်္ဂလာဆောင်ကျင်းပဖို့အတွက်နေရာလိုက်ရှာရတယ်အဲ့လိုလိုက်ရှာနေစင်မှာတိုးဆက်တဲ့နေရာမှာရှေးရခင်ကစောက်ထားပုံရပြီအခုတော့ပြိုပြက်နေရဲ့အိမ်ဟောင်းအိမ်ပြက်ကြီးတလောင်းကိုတွေ့လာရတယ်ဒီဝရထိုနေရာတစ်ဝက်ကိုမင်္ဂလာပွဲအတွက်ပြင်ဆင်ပေးဖို့စီစဉ်နေ။သူမအနေနဲ့မိသွေးမိဘုံစီစဉ်ရမှာ။စိတ်ကူးနေပဲပုံဖော်ကြည့်လေ။
နီမောင်နောက်တနေ့မှာကေတရီရဲ့မိဘနဲ့တွေ့ရတော့မှစိတ်လှုပ်ရှားလေတယ်။နောက်တနေ့မှာတော့လက်ဆောင်ပစ္စည်းကိုယူပြီးနာကေတရီနဲ့အတူရှန်ဂရီလာတောင်ကြီးဘက်ကိုခင်းဆက်ခဲ့ကြလေတယ်။မနေ့ပိုင်းအချိန်ဟာနှစ်ယောက်သားခေးထွက်ခဲ့လေရာနေ့လယ်ပိုင်းလောက်မှာတော့ရှန်ဂရီလာတောင်ကြီးကိုရောက်သွားကြတယ်။တောင်ကျမှာရှိတဲ့တောအုပ်တစ်ခုလွန်လာနဲ့ခန်းသားရဲ့အိမ်တလုံးတွေ့ရကြနီမောင်ပါဇာအဟောင်းသားဖြစ်သွားတယ်။အိမ်ရဲ့ခန်းသားထက်ဝယ်တဲ့အပြည့်အစုံမျိုးမြင်ရုံနဲ့ထိုအိမ်မှာနေကြသူတွေမှာအစဉ်အတန်းရှိသူတွေဖြစ်မယ်လို့ထင်တာကြောင့်ပါဇာအဟောင်းသားဖြစ်သွားတယ်။မိမိအခြေအနေနှိုင်းစာရင်မိုးနဲ့မြေပေါ်မှာကွာခြားတဲ့အနေထားမျိုးဖြစ်တာကြောင့်ပင်ငယ်စိတ်တော်ဝင်လာမိတယ်။အိမ်မှာအပြင်ဘက်မှာခန်းသားထက်ဝယ်မှုရှိတယ်လို့အတွင်းဘက်မှာလည်းလှပတင့်တယ်တဲ့။အတွင်းမှာတော့နေရအသေးသေးမှထိုင်နေတဲ့ယောက်ျားမိန်းမတွေကိုတွေ့လာရတယ်။အားလုံးစပွဲနဲ့ကလထိုင်တွေမှာထိုင်နေပြီးတော့ဘသူမှထမလား။ထိုအိမ်ရောက်မှဒေဝီကိုပါတွေ့လာရတယ်။ဒေဝီတယောက်ပဲတော်တော်လေးလက်ဖြစ်ပြက်လက်ရှိပြီးတော့ကျန်သူတွေကတော့ဟန်မပြတ်ထိုင်နေရတဲ့အမှုအရာမျိုးရှိကြလေတယ်။ဒေဝီကသူ့ရဲ့မိဘတွေနဲ့နီမောင်ကိုမိတ်ဆက်ပေးလေရဲ့။ကျွန်တော်နာမည်နီမောင်လို့ခေါ်ပါတယ်။ကျွန်တော်ကမြန်မာပြည်လာတာပါ။စေးပေစေးမြေလျှောက်ဖို့ရောက်ပြီးတော့အသက်မွေးဝမ်းကြောင်းပြုပါတယ်။နီမောင်ကပြောလိုက်ပေမဲ့ဘသူကမှဘာမှပြစ်မပြောပဲမျိုးလုံးအပြုတ်သားနဲ့လမ်းကြည့်နေကြတယ်။နီမောင်လည်းဆက်ပြောလေတယ်။ကျွန်တော်ကေတရီအပေါ်မှာတကယ်မြတ်တာဆင်နဲ့ချစ်ခင်မိပါတယ်။တော်ကြောင့်တတလုံးလက်တွေပြီးတော့အတူနေသွားဖို့လာရောက်တောင်းရနာပါ။ကျွန်တော်နဲ့ကေတရီကိုလက်ထပ်ခွင့်ပေးပါ။အဲ့လိုခွင့်တောင်းတဲ့အခါမှာတယောက်ကစူးစူးဝါနဲ့ပြန်ပြောလေတယ်။နီမောင်နားမလဲပဲထို့အခါဒီဝီကပြောပြတယ်။အကိုပြောတဲ့စကားကိုသူတို့နားမလဲကြဘူး။သူတို့ပြောတဲ့စကားကိုလည်းအကူကသိမှာမဟုတ်ဘူးဒီတော့ကျမကပဲပြုတ်ပြပါမယ်အကူကအခုလိုလာရောက်ခွင့်တောင်းတာကိုမိဘတွေကသဘောတူလက်ခံပါတယ်ပြီးတော့မမကေတရီကိုလည်းတတလုံးသစ္စာရှိရှိနဲ့ရှုမြင့်ကြပေါင်းတော်ဖို့မှာနေပါတယ်ဒီတော့တော့မပူပါနဲ့ဘလို့အချိန်နည်းမှမှာဖြစ်ဖြစ်ကျွန်တော်ကေတရီအပေါ်မှာသစ္စာရှိလက်တွေ့တော်ပါမယ်လို့အားလုံးကတိပေးပါတယ်နီမောက်စိတ်ထဲမှာအခမ်းအနားရှိသူတွေကိုကြည်ရတာအသွင်တစ်မျိုးဖြစ်လာတယ်လို့ထင်မိတယ်သူတို့ရဲ့လှုပ်ရှားမှုတွေမှာလူတယောက်လှုပ်ရှားမှုမျိုးနဲ့မတူတော့ပဲတောထဲမှာနေတဲ့တရိစံတွေရဲ့လှုပ်ရှားမှုမျိုးနဲ့တူလာတယ်။အဲ့လိုတွေးနေစင်မှာဒေဝီနောက်ကရောက်လာပြီးတော့နီမောက်ကျောင်းလက်နဲ့ပုတ်လိုက်လေရာတတိမိပြီးတော့လဲကျသွားလေတော့တယ်။နင်းဘလို့လှုပ်လိုက်တာလဲဒေဝီ။တိတ်အချိန်ကြာလို့မရတော့ဘူးလေ။ဟိုမှာလဲကြည့်ပါဦး။သူတို့ကမူလစာတရုပ်တွေပြန်ပေါ်လာပြီလို့ပြောတော့ကြည့်လိုက်တဲ့အခါမှာစွစွစပွဲအနောက်မှာထိုင်နေသူတွေမှာလူအသွင်ရနေတိရစ္ဆာန်အသွင်တွေပြောင်းနေပြီ။ဘာပဲဖြစ်ဖြစ်သူမရိပ်မိဖို့လိုတယ်လေ။မရိပ်မိနိုင်ပါဘူး။ဒါတောင်မှမှသူနဲ့ပေါင်းပါလား။အကြိုင်းနဲ့သူရိပ်မိသွားလိမ့်မယ်နော်။မရိပ်မိအောင်ထားမှာပေါ့။နောက်ပြီးမမနဲ့အကြိုင်းနေလို့ရမှာမဟုတ်ဘူး။မိစ္ဆာဖန်နဲ့ဖုံးရရကျွန်မနောက်ကိုတကောက်ကောက်လိုက်ရှာနေရမလား။မကြောင်ရင်သူတို့နဲ့တွေ့သွားရင်မမဒုက္ခရောက်မှာပေါ့။ဒီတော့လဲတမျိုးလောက်ရမှာပေါ့။လောလောဆယ်တော့သူနဲ့အတူတူနေရဖို့ပဲအရေးကြီးရဲ့လေ။အင်းလေဘာပဲဖြစ်ဖြစ်မမစိတ်ချတာရပြီးရပါပဲကေတရီကတော့တတိမိနေနေမှာငုံကြည့်နေတယ်ထို့အချိန်မှာအခြေအနေကတမျိုးပြောင်းသွားတယ်ပအဝင်းကျုံစောက်ကြည့်ဖို့ဒေဝီတောင်ယူထားမိစ္ဆာတကောင်ကကြပြကြရရောက်လာပြီးတော့တောင်ကြီးမှာသူတို့လိုက်လာပြီလို့ပြောတော့ညီမနှစ်ယောက်မျက်လုံးပြူသွားကြတယ်မမသူ့ကိုခေါ်ပြီးတော့တောင်းနေတော့ကျမသူ့ကိုတားထားပေးမယ်နင်တတိထားနော်ဒေဝီကောင်းကြီးပြလိုက်တဲ့အခါမှာကေတရီယာနီမောက်ခေါ်ပြီးအနောက်ဘက်တော်တွေကိုထွက်သွားလေရောတယ်။ရှန်ဂရီလာတောင်ကြီးမှာရှိတဲ့တောအုပ်ထဲကိုကြည်ရှန်ဖះเจ้าဖုန်ကြီးတွေဝင်ရောက်လာကြတယ်။ထိုဘက်ကိုဥဆောင်လာသူကတော့ဖုန်တော်ကြီးလီဟန်ဖြစ်ပြီးတော့ဆဲရောက်ပါလာလေတယ်။အမှန်တော့လီဟန်တို့အဖွဲ့မှာကေတရီယိုနောက်ကိုလိုက်လာတာဖြစ်လေတယ်။ကျောင်းကထွက်ပြေးသွားအရင်ကိုလိုက်ရှာရင်နဲ့ထိုနေရာဘက်ကိုရောက်လာကြတယ်။တော်အုပ်တစ်ခုကြော်လိုက်တဲ့အခါမှာကုံမြင့်တစ်ခုပေါ်မှာရှိနေတဲ့အဆောက်အုံတစ်ခုလှမ်းမြင်လိုက်ရတယ်။ထို့အခါလီဟန်ကပြောတယ်။ဒီအဆောက်အုံဟာမိစ္ဆာရဲ့ဖန်ဆင်းထားတဲ့နေရာပဲ။ပေးရည်နဲ့ဖြန်းစမ်း။တပည့်တယောက်ကပေးရည်နဲ့ပတ်ဖြန်းလိုက်တဲ့အခါမှာမူလအသွင်ပြင်တိုင်းပြန်ဖြစ်သွားလေတယ်။စိုးစိုးကလို့တင်းလွင်တောက်ပါတဲ့အဆောက်အုံမို့တော့ပဲအယိုးပြန့်ပြန့်ကျပြီးပျက်စီးနေတဲ့အဆောက်အုံဘဝပြန်ရောက်သွားတယ်။ဒီအဆောက်အုံပြတ်ထဲမှာမိစ္ဆာတွေရှိရဲ့ဝင်ဖန်းစံမိစ္ဆာဖန်းတဲ့ဖုံးတွေမှာအဆောက်အုံရှိအောင်ပြေးဝင်သွားလေရဲ့ထိုးကအသင်းဆောင်တဲ့မိစ္ဆာတွေကလည်းပြန်လဲတိုက်ခိုက်ကြတယ်မိစ္ဆာတွေမှာကျောင်းမဖွဲ့ရပုံတဒံတွေအပြင်တရိတ်ဆန်အသွင်ရောပါဖန်ဆင်းထားကြလေရဲ့ဖုံးကြီးတွေမှာအတော်ခရူးဆက်ပြီးတော့တိုက်ခိုက်ရတယ်လီဟန်ကတော့အနောက်ဘက်မှာခြံနေလေရဲ့ထို့အချိန်မှာ
သူ့နောက်ဖက်မှာအမျိုးသမီးတစ်ယောက်ရောက်လာတယ်။ TV ပဲဖြစ်နေတယ်။နေရငါတို့နေရာတမင်တသက်ဝင်နှောက်ရက်တာပဲ။ငါတို့တောင်းဝင်ရမိစ္ဆာကိုတုတ်တင်ဖယ်ရှားမှာဆိုတော့မိစ္ဆာမင်းသမီးဖမ်းရမှာပဲ။ငါတပည့်ရင်နင်းလက်ထဲမှာမလား။မရှိဘူး။ तू မိစ္ဆာဘွားရောက်နေငါတို့နဲ့ဘာမှမဆိုင်ဘူး။ဒါမဲ့နင်းသူ့ကိုသိနေမလား။ဒီဝေးဘာမှမပြောတော့ပဲတီဟောက်ထရကျန်တိုက်လေကျင်းစင်စွမ်းအကောင်းသူဖြစ်တာကြောင့်သူမရဲ့တိုက်ခတ်မှုတွေကပြင်းထန်လာတယ်။ထီးသမျှအားလုံးပြည့်စည်သွားတဲ့ပြင်းထန်မင်းမဲလီဟန်ကတော့ကောင်းကောင်းတုတ်ပြန်နိုင်တယ်။သို့တော်တတိယထားနေရတယ်။ဖုံးတော်ရဲ့လီဟန်မှာအတူလာဖုံးကြီးရဲမှာစွမ်းအကောင်းဆုံးဖြစ်လျာဒေဝီနီအမျိုးမျိုးတော်မီတိုက်ခတ်ပြီမဲအရာမရောက်ပြီ။ဒီချိန်မှာလီဟန်ရဲ့စွမ်းအမိပြီးတော့ကျောင်းနေရန်ဘီကိုလဲကြသွားတယ်။သူမစီကစူရှာရဲ့အော်တန်ထွက်ပေါ်လာတယ်။လီဟန်အခွင့်ရလက်လွတ်မခံပဲဒေဝီကိုတုတ်တင်ဖို့တရှိန်တို့ဝင်လာလေထို့အချိန်မှာကျားတို့အရေးမမဲတစ်ခုဝင်လာပြီးတော့ဒေဝီကိုအကာအကွယ်ပေးလိုက်လေလီဟန်မှထိုတတန်ရောမိစ္ဆာတယောက်လိုထင်မိမဲ့အတန်ထွက်လာတော့မှအန်အောစိမ့်နဲ့အတူမျက်လုံးပြူးသွားတယ်ထို့အတန်မှာရင်းအတန်ဖြစ်ကြောင်းသိလိုက်တာနဲ့စွမ်းအောက်ရှော့ချလိုက်လေရမြေပေါ်ပြစ်လေကျသွားတော့တယ်ထို့အချိန်ဒေဝီသတိမိန်နေပြီရင်းကဒေဝီကိုသူ့ကိုယ်နဲ့ကာကွယ်ပေးထားတယ်လီဟန်မှာအခြေဆုံးတပည့်ရဲ့အဖြစ်ဆိုကြည့်ပြီးတော့စိတ်မကောင်းဖြစ်သွားတယ်။အရှင်၊ तू ကမိစ္ဆာပဲလေ။တုံးတင်ပြရမှာပေါ့။ तू ကလူရဒုက္ခပဲမိစ္ဆာမျိုးမဟုတ်ပါဘူးဆရာ။ကျွန်တော်တို့ခေါ်သွားပေးရစေ။ကျွန်တော်ဘဝကိုကျွန်တော်သိပါတယ်။ဒီဘဝမျိုးနဲ့လည်းကြောက်ပြင်မလိုက်ချင်တော့ပါဘူး။ကျွန်တော်ခွင့်လွတ်ပါတော့ဆရာလို့ပြောပြီးရှင်ရဒေဝီကိုပွေယူပြီးတော့ထွက်သွားလေတယ်။လီဟန်ရင်းအဖြစ်ကိုတွေ့ရတော့စိတ်မကောင်းဖြစ်ပြီးတော့မျက်ရည်တွေရောလဲတက်လာတယ်။စိတ်မကောင်းစွာနဲ့ကြင်ရိတ်ခဲ့ပြီမဲ့ရှင်ကတော့ဒေဝီကိုအားလုံးနဲ့ဝေးရဲ့တောင်းဆုံးတစ်ခုပေါ်ခေါ်သွားလိမ့်ရဲ့အချိန်အတော်ကြတော့မှဒေဝီသတိပြန်ရလာတယ်။ဟမ်ဒါပေနေရရောက်နေရလဲ။နင်းကငါနေရဲ့ကြောက်ကိုခေါ်လာတာ။ဒါပြင်ငါမသေးသေးဘူးပေါ့နော်။နင်းငါ့ကိုကယ်ပြီးတော့ခေါ်လာလိုက်ရင်ဟုတ်ပါတယ်။ငါနဲ့တိုက်ခဲ့တဲ့ဖုံရနင်းကိုမတားဘူးလား။ तू ကငါ့ရဲ့ဆရာသခင်မာပါပဲဖြစ်ဖြစ်ငါ့ကိုတရားမဲ့အန်တရာနဲ့ကဲပြရအတွက်နင့်ကိုကျေးဇူးတင်ပါတယ်။ရှင်ကဘာမှမပြောပဲကျောင်းတော်ရှိအောင်လှမ်းမြို့ကြည့်လိုက်ထို့အချိန်မှာနီမောင်နဲ့ကေတရီတို့မှသူတို့အိမ်ကိုပြန်ရောက်သွားလိမ့်တယ်။နီမောင်ထိုးနေအောင်ပြန်ရောက်မှတတိပြန်ရလာတယ်။ဘယ်နေအောင်ရောက်နေရလဲ။ကျမတို့အိမ်ပြန်ရောက်ပြီမောင်ရဲ့။ကျမမိဘနဲ့စကားပြောနေနေ။မောင်ရုပ်တရက်မိလေကြာသွားလေ။တကယ်အရေးကြီးတဲ့အချိန်ရောက်မှာပဲဘလို့ဖြစ်သွားလဲမသိဘူးနော်အားနာဖို့ကောင်းလိုက်တာသူတို့ရောဘာပြောလဲကျမနဲ့မအောင်သဘောတူပါတယ်ဒါကြောင့်မောင်လက်ထွက်ခွင့်တောင်းတာကိုလည်းခွင့်ပေးလိုက်တယ်ဒါကြောင့်ဒီနေ့ကစပြီးတော့ကျမောင်းနေရကလီမယားဘွားကိုရောက်သွားကြပြီလေတကယ်ပဲလာရင်ဝမ်းသာလိုက်တာကေတရီရဲ့ကျမလည်းမောင်နဲ့အခုလိုနေဝင်ရတာဝမ်းသာပါတယ်ဘလို့ဘွားမျိုးနဲ့ဖြစ်ဖြစ်ကျမတော့မောင်မျက်နှာကိုတရွာထင်ပြီးတော့အောက်ကိုလိုက်လာခဲ့တာနော်ကျမအပေါ်မှာတတလုံးသစ္စာရှိပါနော်စိတ်ချပါကေတရီရဲ့တကယ်တော့မောင်လူစေရတာဘဝနဲ့ကေတရီရဲ့ဘဝမထိုက်တန်ပါဘူးကံကျမမျက်စိလဲပြီးတော့ကိုရင်းယောက်ကိုဖူးစာဆုံးပေးလိုက်တာလားမသိဘူးနော်ဘဝချင်းစုံစည်းခွင့်ရှိလို့ဆုံတွေ့ရတာပဲအိမ်မက်မှမဟုတ်တာပဲမောင်ရဲ့တကယ်ချစ်ကြတဲ့သူချင်းချင်းမှာအစ်စ်တက်ခွာချမှုဆိုတာမရှိနိုင်ပါဘူးချစ်ချင်းမြတ်တာချင်းညီမျှဖို့ပဲအရေးကြီးဆုံးမဟုတ်လားဟုတ်ပါတယ်ကေတရီအပေါ်မှာတော်တော်လုံးကြည်ကြင်နာနာနဲ့ချစ်သွားပါမယ်သစ္စာရှိနေလက်တွေ့သွားပါမယ်လို့ဂတိပေးပါတယ်ဒီစကားကြားတာဝမ်းတာလိုက်တာမောင်ရဲ့လို့ပြောပြီးနီမောင်ရင်ကုန်နေကိုတိုးဝင်လာလေရာနီမောင်ကသူ့မကိုလေးကိုထွေးဖက်ထားလိုက်လေတယ်အခုအချိန်ဒီမှာတော့သူတို့နှစ်ယောက်ဘဝမှာပျော်ရွှင်မှုတွေပဲရှိပြီးအချစ်ကလွဲပြီးတခြားအရေးကြီးတဲ့အရာဟုတ်တယ်များတခုမှမရှိတဲ့အချိန်မျိုးဖြစ်ပြီးတော့တယ်ရှိကစီမျိုးနဲ့ပအဝင်ချစ်တဝိုင်းမှာမိပုံပွဲတော်ရဲ့ချစ်ပါရဲ့မှာမိစရဲ့ဝင်ရောက်ပြေနာပွဲတော်ရဲ့ပြီးသွားတဲ့အခါမှာမိစရဲ့နှိမ့်ဆက်ခဲ့တဲ့အန်ဒီရီတွေကြောင့်ယောဂဆိုးတွေကျန်နေခဲ့တော့တယ်။ထိုယောဂဆိုးတွေနှိမ့်ဆက်မှုတွေကြောင့်လူအသေးပြောက်များစွာဖြစ်လာရတယ်။လူတွေတည်ဆောင်းရဲ့အကြောင်းရင်းမှာမိစရဲ့ဖန်ဆာခြင်းကြောင့်ဖြစ်တာကြောင့်တာမန်ဆေးဆရာတို့ကုသပေးပေမဲ့မတားဆီးနိုင်မရှိလေတယ်။သို့တော်ထိုအရေးကြောင့်ရှိလာတဲ့အခါမှာစီးဆရာရဲ့အပါဝင်စီးပညာတကြွနဲ့စီးဆရာတိုင်းလူနာတို့စီးကုပေးရတယ်။အဲ့လိုကုပေးမဲ့စီးဆရာနဲ့လူနာမှမများစီးဆရာနေနေပြီးတော့လူနာအစမတန်များပြလာတယ်။
တည်ဆုံးသူတွေမှာအဆက်မပြတ်ဖြစ်နေရကြအလောင်းတွေမှာတလောင်းမီတလောင်းချရတယ်။စေကုဘေးရသူတွေထဲမှာဥပန်ကောင်းတဲ့နေမောင်တို့အပါဝင်စေပညာကြောင့်အတန်အသင့်နားလေသူတွေပါဝင်ရောက်ကူညီပေးရတယ်။ဒါပြင်စေပင်စေမြင့်စေဥရှောက်ပွေသူတွေလည်းရှာပေးရတယ်။စောဒီငမဲအာရှန်စုတန်ပါစားရလူငယ်လူရွယ်တွေမှာလည်းတော်ရတောင်မောသွားပြီးလိုအပ်တဲ့စေပင်စေမြင့်စေဥတွေရှာပေးကြရတယ်။ဥပံကောင်းမှာစေပညာအတန်အသက်တက်ကြွနာကြယောဂဖြစ်နေသူတွေကိုနေရောညပါလိုက်လံကုသပေးရတယ်လို့နှီးမောင်းခမရမှာလဲကေသိန်းနဲ့လက်ထပ်ပြီးတော့တိတ်မကြခင်ပါဇနီးဖြစ်သူနဲ့အေးစိတ်မနေရပဲစေကုပေးနေရတယ်မမျော်လင့်မဲ့နှီးမောင်းအိမ်တော်ကျသွားတာကြမိတ်ဆွေရအံ့ဩနေကြတယ်ဥပံကောင်းတာတဖွာဖွာပြောနေတယ်နှီးမောင်းဒီတစ်ခါဘလို့ဖြစ်တာလဲစိုင်းမစင်ပုံမစင်ပါလားဘလူတွေ့ဘလူကြိုက်ပြီးတော့ဘလူအိမ်အောင်ကြလိုက်တာလေပြီးတော့မင်းကလေးရောဘသူလဲဥပန်ကောင်ကတည်ကျင်တာရောစတိုက်မေးလေအဘမေးတာရာများရောလေဘယ်ဆပ်ပြီးတော့ဖြေရမလဲတော့မသိတော့ထိုအခါနီမောင်ကစေးမြစ်သွားရှာတော့ကကေသိန်းနဲ့တွေ့ခဲ့ရပါအစပဲမိဘမွေမှာပြန်ဆုံခဲ့ရတာအလဲအခုနောက်ဆုံးကေသိန်းမိဘရိစီမှာတော်ရောက်ခွင့်တောင်းခဲ့ပြီးလက်ထပ်ဖြစ်ခဲ့ပုံအစုံအတူချုပ်ပြီးတော့ပြောပြလိုက်လေဥပန်ကောင်ကသူပြောပြရဲ့အကြောင်းအရာကိုနားထောင်ရင်တန်တော့ဖြစ်လေရဲ့ဟုတ်မှဟုတ်ရဲ့လားနေမှာပဲမိမတယောက်อยู่ဖို့ဒီလောက်လွယ်လာ ਈ လားတာမန်မင်းကလေးတယောက်ကမင်းကိုအခုမြင်အခုကြအခုလက်ထပ်ပါမလားသူတာယုံမောဟုတ်ရဲ့လားဟုတ်ပါတယ်အဖရဲ့ကေတရီကယူမင်းကလေးတယောက်ပါပဲအင်းမော်လေးဒီလိုဆိုလဲမင်းကန်ကောင်းတယ်ပဲဆိုရမှာပေါ့ရှေးမှာလဲစိတ်ချမ်းသာမွေတွေ့ရပါစေလို့ပဲဆူတောင်းပေးရတော့မှာပဲဥပန်ကောင်းတာမကအကျမိတ်ဆွေတွေရပါစဝေစဝါဖြစ်ကြလေရဲ့နီမောင်နဲ့မတွေ့ရတာရက်အတန်ကြာနေပြီမှတောင်ပေါ်တက်ဖို့သွားခေါ်လာတဲ့အခါမှာနီမောင်တယောက်အိမ်အောင်ကြနေမှန်းသိကြရတယ်ဒါပြင်နီမောင်ရထားမင်းကလေးမှလည်းတာမန်မဟုတ်ပြီစောမောလာပါပြီးတော့သူတို့ပါဝင်ခြင်းမှာတခါမှမတွေ့ဘူးတာကြောင့်အံ့ဩနေကြတယ်နီမောင်ခမညာမိမရပြီရက်ပိုက်အတွေ့မှာပဲယောဂဆိုရေးကြောက်လာတာကြောင့်နီမောင်အားညမှာပဲသူကဥပန်ကောင်းစရာတင်ယူထားတဲ့စေပညာကိုအတန်အသေးတက်မြောက်သူဖြစ်တာကြောင့်အတော်အတန်ကုသပေးနိုင်နေတယ်။ကေတရီကလည်းနောက်ပိုင်းရနေလိုအပ်သမျှကိုလောက်ကင်ပေးလေတယ်။ဒီနေ့တော့မြို့ထဲမှာရှိလူနာတွေကိုစေကုပေးနေရင်ဖုံးတော်ရဲ့လီဟန်ရောက်လာလေတယ်။လီဟန်တို့ကောင်းကောင်းမမီရယ်။မင်းတခါငါတို့ကိုလှိနှက်ပို့ပေးရတဲ့စေးစရာမလား။ဒီယောဂမျိုးတွေကမိစ္ဆာတွေကြောင့်ရတဲ့ယောဂတွေဆိုတော့တာမန်စေးတွေနဲ့ကုလို့မရနိုင်ဘူး။မိစ္ဆာဖန်ဆားခံရတင်းရင်သေးမတင်တော့မိစ္ဆာဘွားရောက်လာတာပဲဒီယောဂါကိုပြောက်ကွင်အောင်ကုသပေးဖို့စေးနီမရှိတော့ဘူးလားရှိတော့ရှိပါတယ်မိစ္ဆာရဲ့ဖန်ဆာယောဂါမျိုးကြီးဆိုရင်သူတို့ထက်ဆန်းအပုံမြင်တဲ့မိစ္ဆာရဲ့ဇီဝတက်ထည့်ပြီးကုသပေးရင်တော့ပြောက်ကွင်းနိုင်ပါတယ်ဒီလိုစေးမျိုးတော့ရောက်အောင်ရှာဖို့မလွယ်ပါဘူးရှာဖွေဖို့ကျွန်တော်အနေနဲ့လည်းမတတ်နိုင်ပါဘူးဒါမဲ့ကျွန်တော်မှရှိရစေးတွေနဲ့တော့တတ်နိုင်တယ်လို့ကြိုးစားပြီးတော့ကုပေးရမှာပါပဲမင်းရဲ့စေတနာနဲ့စိတ်တက်ကိုတော့ရိပ်မိပါတယ်။ဒါပေမဲ့ကိုကိုကိုအန်တဲမဖြစ်အောင်လည်းခရုစိုက်ပါ။ဒီမောက်အနေနဲ့ကတော့စွမ်းအမြင်နဲ့မိစ္ဆာတွေရဲ့စီဝါတက်ကိုရအောင်မရှာပွိုင်းနေစေကမို့။သူရှာပွေထားတဲ့စေးတွေနဲ့တော့နိုင်လန့်ဥတာပေးလေရဲ့။ကေသရီမှလည်းလက်ထပ်ပီစာအချိန်မှာနေမဲ့အိညာမဲ့အေးစေကုပေးရနေမောက်ကြည့်ပြီးတနာနေလေရဲ့။တိုးတော်လေသူမအနေနဲ့ညီတို့မျိုးပေါ်ကူညီပေးရမှာမသိ။ဒီမောက်ခမရပြန်စေကုပြီးပြန်ရောက်လာတာနဲ့စေအိုးတွေနဲ့စေကျုတဲ့အလုပ်ကိုဆက်လုပ်နေရတယ်။နီမောင်ကမိဖို့မှာတင်လာတဲ့စေအိုးတွေကိုမိထိုးပြင်ကေတရီကိုပြောလေတယ်။ကေတရီစေပန်းအိုးကိုခဏကြည့်ထားအောင်နော်။မောင်စေပင်နဲ့ရှာကြည့်လာအောင်မယ်လို့ပြောပြီးအပြင်ဘက်မှာစေပင်းတွေတင်လာတဲ့ဆင်ရှိအောင်ထွက်သွားလေတယ်။ထို့အချိန်မှာပဲ။သူကြည့်ရတာနီမအားညမှာနဲ့ပင်ပန်းလိုက်တာဒီယောဂရမြင်မြန်ပျောက်သွားရင်တော့သူနားမယ်ထင်ပါရဲ့။ဘာပဲဖြစ်ဖြစ်လူတွေလည်းအသက်ချမ်းသာရာသူလည်းတတတာပါငါမှရှိရဇီဝဆံအတွေထိပ်ပေးလိုက်မယ်လို့တွေးပြီးစေးပေါင်းအိုးတွေကိုသူမရဲ့ဇီဝတက်တွေထိပ်ပေးလိုက်လေရဲ့အဲ့လိုကိုယ်ထဲမှာရှိရဇီဝတက်တွေထိပ်ပေးပြရနဲ့တကူလုံးခွန်အားရနှုတ်ယူလိုက်တယ်လို့ဖြစ်ပြီးနှင်းရံမှီပြီးတဖြည်းဖြည်းလဲကျသွားလေရောတယ်ထို့အချိန်မှာသူမနာကိုဒေဝီရောက်လာတယ်မဘလို့လိုက်တာလဲဘာလို့ဇီဝတက်တွေထုတ်ပြစ်လိုက်တာလဲအသက်ရှိစေဇီဝတက်တွေနှဲသွားရင်အသက်တို့မယ်ဆိုတာမသိဘူးလားကိုအသက်သက်သူ့ကိုပို့ပြီးချစ်နေရသလားချစ်တာပေါ့သူ့ကိုချစ်နေရရင်ငါအသက်သေးသွားမယ်ဆိုရင်တော့အသေးခံရဲပါတယ်လို့ပြောလေရ
တီဝီတအန်တော်နဲ့ကြည်လိုက်လေတယ်။ထို့နောက်နီမောင်ပြန်ရောက်လာတယ်။တီဝီကနီမောင်ပြန်ရောက်လာတဲ့အချိန်မှာအိမ်ထဲမှာမရှိတော့ဘူး။နှစ်ရက်မှနှစ်ရက်နဲ့ကေတရီကိုမြင်တော့နွမ်းနဲ့နေအမှုရောက်သတိပြုမရကြ။ကေတရီနီမကောင်းလိုက်။ကောင်းပါရဲ့မောင်ရဲ့။ညာညာတိုင်းမောင်ပြန်လာမောင်မျှော်ရင်းနဲ့အေးပြတ်တာရများနေလို့ပါ။ကေတရီရဲ့ကိုယ့်ရဲ့ကျမယူလဲခယူးဆောင်အောင်မှာပေါ့။ကဲစေးလိုက်ရပြီဆိုတော့မအောင်စေးကူးဖို့တွားလာအောင်မယ်နော်။ကျမလည်းလိုက်ခဲ့မယ်လေ။အိမ်မနဲ့အဆင်မပြေလိုက်ချင်လိုက်ခဲ့ပေါ့။ဟိုရောက်ရင်တော့အပေါ်မတက်နဲ့နော်။တော်ကြမိစ္ဆာရင်လည်းတွေ့နေလိမ့်မယ်။လီရရပဲစောင့်နေပေါ့လို့ပြောရ။ကေသရီကောင်းညှိပြလိုက်တယ်။ထိုးနောက်စေးဦးတွေကိုလေးပေါ်တင်ပြီးမျိုးဘက်ကိုထွက်လာခဲ့ကြတယ်။ဒီမောက်အတွက်စူးစားရကျုံနှစ်ပေးလို့ဆိုရမယ်။သူအနေနဲ့နောက်ဆုံးဖောက်ခဲ့တဲ့စေးပောင်းဟာစေးရီတို့မှာနှစ်စေးတမျှအစွန်းထက်လျာမိစ္ဆာနဲ့ပတ်သက်တဲ့ယောဂသည်တွေကိုတိုက်ကျွေးလိုက်တိုင်းပျောက်ကွင်သွားလေရောတယ်။ထိုယောဂသည်တွေကိုစေးတစ်ခွက်တည်းပုံမတိုက်ရဘဲယောဂတွေပျောက်ကွင်သွားကြတယ်။ဒါကြောင့်နေချင်းညချင်းသူ့နာမည်မှာကြော်ကြားလာလေရောတယ်။မရုမျိုးမှာနှစ်စေးဆရာတယောက်ရောက်နေတယ်။သူ့စီမှာပါတဲ့နှစ်စေးကိုလေတစ်ခွက်တောက်တာနဲ့မိစ္ဆာဖန်ဆာတာယောဂမတဲ့မြချက်ချင်းပျောက်ကုန်တာအဲ့လိုတည်င်းတွေပြန့်သွားပြီနော်လူများစွာရောက်လာလေရာစိတ်စိတ်တိုးနေတော့တယ်ထိုတည်င်းကတစ်မျိုးလုံးပြန့်နှံ့သွားတာကြောင့်ဖုံးတော်ကြီးလီဟန်ကလည်းစီးရီဝင်ငါတဲ့နေရာကိုရောက်လာလေတယ်ဘလို့ကြောင့်ဒီလောက်စိတ်စိတ်တိုးနေရလဲနေစေးရဖို့တိုးနေတာသူ့ပေးရဲ့စီးရီတစ်ခွက်တောက်တာနဲ့မိစ္ဆာဖန်ဆာယောဂါပျောက်တယ်သူ့ကြောင့်လူအသေးပြောက်တွေရက်ပြီးရောယောဂါပျောက်ကုန်ပြီအဲ့ဒါကြောင့်နေစေးရလို့ခေါ်ကြတာပြန်စမ်းမအောင်မင်းတို့ယူလာနေစေးရကိုလူတယောက်ကသူလာတဲ့စေးရီပကံကိုပေးရချာလီဟန်ယူကြည့်လိုက်တယ်သူ့စိတ်ထဲမှာများစွာအံ့ဩသွားတယ်ဘာလို့လဲဆိုတော့စေးရီပကံထဲမှာတိတ်ထဆွမ်းအမြင့်နဲ့ဇီဝတက်ပါနေအောင်တွေးလိုက်ရတယ်ထုံနောက်နီမောင်ရှိရာကိုရှောက်လာတယ်ဒီစေးရီဘသူဆက်တာလဲကျွန်တော်ကိုယ်တိုင်ဆက်တာပါစေးပေါ်တဲ့အခါတော့ဘသူကအကူအညီပေးလဲကျွန်တော်ဇနီးကအကူအညီပေးပါတယ်ဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးဒီအစွမ်းတက်တဲ့စေးကြောင့်မျိုးဝလူတွေယောဂပျောက်ကုန်တယ်ဆိုတာတည်င်းကြလို့ဝမ်းသာလို့မိကြည့်ရပါလို့ပြောပြီးသူ့ဝိယုံနဲ့အထုတ်ထုတ်ပေါ်အပြုံထုတ်လိုက်ပြီးတော့နီမအောင်ပေးရဒါပါလဲမိစားတို့အနေနဲ့တာပါအရေးကြောင့်ရှေ့အတော်ပြနိုင်မှုယူထားပါနီမအောင်အနေနဲ့မယူလို့ပေမဲ့ဖုံးကြီးတစ်ပါးတကူးတစ်ခါပေးရချာညင်းပဲ့ဖို့မတင်တာချလှမ်းယူပြီးတော့လွဲအိတ်ထဲထည့်ထားလိုက်တယ်ကျေးဇူးတင်ပါတယ်မင်းလည်းအခုလိုလူတွေအသက်ကိုကယ်တင်ပေးရစေတနာကြောင့်ချမ်းသာချင်ရရှိပါစေလို့ပြောပြီးပြန်ထွက်သွားလေတယ်။နီမောင်ကတော့စေးရီကိုဆက်ဝေပေးလေတယ်။ထို့အချိန်မှာကီတရီကလီနဲ့အိမ်မှာရှိတဲ့စေးရီတွေယူပြီးပြန်လာရ။တရားတစင်းပေါ်ရက်ပြီးကြည့်နေတဲ့ဖုံကြီးလီဟန်ကိုမြင်လိုက်ရတယ်။တကြောင်လေးကိုတနေရာမှာထိုးကပ်ပြီးတော့ကမ်းပေါ်ခတ်တုတ်တုတ်တက်သွားလေတယ်။သို့တော့တူသွားမဲ့လမ်းထိပ်မှာပဲ့ရက်နေတဲ့လီဟန်ကိုတွေ့ရတယ်။တကြောင်လူသူကင်းတဲ့တနေရာဖြစ်ပြီးမိမိအိမ်ကိုအရောက်ပြန်မှုစူးစားလေတယ်သို့တော်မလွတ်တော့ပဲဖုံးတော်ကြီးလီယန်ကသူ့မတော်မဲ့လမ်းဝါမှာရောက်နှစ်နေပြီဒါကြောင့်မရှောင်တော့ပဲတရက်ကျုံဝင်ရောက်တိုက်ခိုက်လေတယ်လီဟန်ကလည်းပြန်လဲတိုက်ခိုက်လေရာပြင်းထန်လာတယ်တခြားအချိန်ဆိုရင်ကီတော်ရီမှာလီဟန်ကိုအနိုင်တိုက်ဖို့ဖြစ်နိုင်ပေမဲ့အခုအချိန်ဒီမှာတော့မကြတဲ့ခင်ကမှဇီဝတက်တွေထုတ်ပေးလိုက်ရကြကြာရှည်မတိုက်နိုင်မဲ့ရှုံးပေးလိုက်ရတယ်သူမနေရတခုမှကြုံးမိပြီးတော့ရက်လိုက်ရတယ်။လီဟန်အနာရှောက်လာပြီးတော့ပြောတယ်။မင်းကမိစ္ဆာဆိုပေမဲ့ချီတူတတ်တဲ့မိစ္ဆာတယောက်ပါပဲ။မိစ္ဆာတွေကဇီဝဆွမ်းအမရှင်ဘာမှမဆွမ်းနိုင်ဘူး။အဲဒါကြောင့်သူတို့မှရှိဇီဝဆွမ်းအတွေကိုအသက်ထက်တန်မိုးထားတတ်ကြတယ်။မင်းကဒီဆွမ်းအတွေကိုလူရဲ့အသက်ကိုကယ်ဖို့အတွက်ထုတ်ပေးတယ်။မင်းရဲ့စေတနာခရုဏာကိုအတိအမတ်ပြုပါတယ်။ဒါမဲ့ကျမတို့ကိုမကောင်းတဲ့မိစ္ဆာလို့ထင်နေရမလား။မင်းလည်းအတူတူပါပဲဘဝချင်းမတူရဲ့လူတယောက်လှည့်ပြားပြီးယူထားရမလားဒါမဲ့ကျမတို့တကယ်ချစ်တာပါချစ်တယ်ဆိုမဲ့ဘဝချင်းမမတူတာမင်းကသူ့ရဲ့ကံကြမ္မာကိုပြောင်းလဲထားတာပဲဒီတော့အဝေးကိုပြန်ထွက်သွားပါကျမမတွားနိုင်ဘူး तू ကမင်းဟန်ဆောင်နေအောင်ချစ်နေရတာမလားတကယ်အချစ်ကိုရရမှာမဟုတ်တာတကယ်လို့အခုလိုပုံစံမျိုးနဲ့မဟုတ်ပဲမင်းရဲ့ဘဝမှဖြစ်တဲ့မွေဘဝမျိုးနဲ့ဆိုရင်မင်းတို့အခုလိုချစ်နိုင်မှာမလားကျမတို့နဲ့ချစ်ချင်းမြတ်တာအကြောင်းရှင်းနာမလဲပါဘူးအဲ့ဒါကြောင့်ကျမတို့ချစ်ချင်းကိုမခွဲပါနဲ့အနောက်အရှက်မပေးပါနဲ့တောင်းပန်ပါတယ်ဒါမဲ့ငါရဲ့တာဝန်ကလူတွေအတွက်မိစ္ဆာတွေကိုဖယ်ရှားပေးရမယ့်တာဝန်ဆိုတော့
မင်းကိုလည်းဒီအတိုင်းကြည့်နေလို့မရဘူးဒါပေမဲ့မင်းကလူရဲ့အတက်ကိုဇီဝတက်နဲ့ကက်တေပေးခဲ့သူဆိုတော့အေးအေးချမ်းထောက်ခွာဝင်ပေးလိုက်မယ်မင်းသူ့ထားခဲ့ပြီးတော့နေရာဟောက်ပြန်သွားပါတော့ကျမတို့မခွဲနိုင်ဘူးသူ့တကယ်ချစ်တယ်ဆိုတာလဲရှင်မသိနိုင်ပါဘူးငါမသိနိုင်ပေမဲ့စဲတစ်ပဲဖြစ်နိုင်တဲ့အရာနကိုတဘာဝအချိန်အကြိုက်ခွင့်ပြုပြီးမှမဟုတ်ပါဘူးဒီတော့သူ့ချစ်တဲ့စိတ်ကြောင့်ကြာလာမျက်ရည်ရူသူ့လက်နဲ့မထိစေနဲ့မင်းလည်းနဲ့ပြန်တော့ပြီတော့အဝေးဟိုတာပြန်သွားပါဒါမျိုးငါနောက်ဆုံးအခွင့်အရေးပေးလိုက်တာနော်နောက်တစ်ကြိမ်ဆိုရင်တော့ငါ့ကိုပေးထားတဲ့တောင်းဝင်ရမင်းကိုဖမ်းဆီးရလိမ့်မယ်လို့ပြောပြီးအနားကပြန်ထွက်သွားလေရဲ့ထို့အခါကေတရီစိတ်ကိုရှော့ချလိုက်ပြီးနင်းရောင်မိပြီးခွေလဲကျသွားလေရောတယ်သူမတိဆောက်တာချစ်ပိတ်ပံတော့ဖြူပြဲ့မဲ့သူပေါ်လာပြီးညူပရောက်တဲ့အခါမှာနီမောင်ပြန်ရောက်လာတယ်သူ့လက်ထဲမှာလည်းအထုပ်ပိုးတွေပါလာပြီးမနိုင်မနှင်းတည်ယူလာရတယ်ကေတရီဟမ်ကေတရီနေမကောင်းလားမျက်နှာလည်းမကောင်းပါလားနေကောင်းပါတယ်နည်းပင်ပန်းလာလို့ပါဟုတ်တာပေါ့မောင်းနောက်ကတကောက်ကောက်လိုက်ပြီးတော့ကုညီပေးနေရတယ်ပင်ပန်းမှာပေါ့လေဒါမဲ့ပင်ပန်းခံချိုနဲ့တည်လို့ဆိုရမှာပဲဒါအပြင်အကူညီပေးရမောင်မင်းမလဲကုတို့ရအများကြီးရမှာပဲမောင်တို့မနေ့ကဖော်ဆက်တဲ့စရာတော်တော်အစွမ်းထက်တာစေးတစ်ခွက်တိုက်ရုံနဲ့မိစ္ဆာကြောင့်ဖြစ်တဲ့ယောဂါတွေတော်တော်များများပြောက်ကွင်သွားကြတယ်လေဂျီရှန်ဖះเจ้าဖုံးရောက်มาမောင်ဖော်ဆက်တဲ့စီကိုကြည့်ပြီးတော့ချီတူးသွားသေးတာအခုလိုလူတွေအသက်ချမ်းသာရတာကေတရီဝမ်းမတာဘူးလားယဝမ်းတာတာဗောမာရဲ့လူတွေလည်းတော်တော်ဝမ်းတာကြတယ်ဒီမှာလေသူတို့လက်ဆောင်ပေးလိုက်တဲ့အစားအသောက်နဲ့လက်ဆောင်နဲ့အများကြီးပဲမောင်တို့နှစ်ယောက်အတွက်တစ်နှစ်လုံးစားတော့လို့တော့ကုန်မှာမဟုတ်ဘူးဒီမှာခွန်အားဖြစ်စေဝိုင်းတစ်မျိုးလဲပါလာတယ်တောက်ကြရအောင်ကေတရီကခေါင်းငင်းပြတာကြောင့်တယောက်တစ်ခွက်စီတောက်လေရဲ့အဲ့လိုတောက်ပြီးခဏကြာမှတော့ကေတရီမျက်နှာတစ်ချက်ပြတ်သွားတယ်။မောင်ယူလာတဲ့ဝိုင်ကဘယ်လိုမျိုးလဲရင်အစိမ်းအောင်ဝိုင်လို့ပြောတာပဲ။မြောက်ပိုင်းကတိပတ်ဖုံကြီးဖော်ဆက်တဲ့စိတ်တမျိုးလို့လည်းပြောကြတယ်။ဒီဝိုင်တော့အစိမ့်ပြေတယ်။မွေစိမ့်မှန်တမားနိုင်တယ်။ဟမ်အဲ့လိုပြောပြင်းတာကေတရီနေရာထပြီးတော့အခန်းထဲကိုပြေးဝင်သွားလေရဲ့။ညီမအနောက်ကလိုက်သွားတဲ့အခါမှာကေတရီကတကားကိုပိတ်ထားလိုက်တယ်ထို့အချိန်မှာတောင်းလိုက်မယ့်ဆေးရည်အစံကြောင့်သူမရဲ့မူလစာတရားကတဖြည်းဖြည်းပြန်ပေါ်လာပြီးအထက်ပိုင်းကလူပုတ်တဲ့တဲ့ကြံသေးပေမဲ့အောက်ပိုင်းကအဖြူရောင်မွေတကောင်ရဲ့ပုံတဲ့ပြန်ပေါ်လာတယ်လူအသွင်ပြန်ပြောင်းလို့မရတော့ဘူးကေတရီဘာဖြစ်လို့တကားပိတ်ထားလဲမောင်မေးစရာရှိတယ်ကျမတို့တကယ်ချစ်ရလားချစ်တာပေါ့ကေတရီရဲ့တကယ်ချစ်လို့မိဘရဲ့စီမှာခွင့်ထောင်ပြီးတော့လက်ထပ်ထားတာပေါ့ကျမကိုတကယ်ချစ်တယ်ဆိုရင်ဘိုးတို့ဘွားမျိုးပဲရှိနေရှိနေချစ်မှာလားရင်ချစ်တာပေါ့ကေတရီရဲ့ကေတရီဘယ်လိုဘွားမျိုးပဲရောက်နေအောင်လဲမောင်ကအမြဲတမ်းချစ်နေမှာပါအဲ့ဒီအချိန်မှာကေတရီပြန်မပြောနိုင်တော့ဘူးမွေဖြူဘွားကကူးပြောင်းသွားပြီထို့အချိန်အောင်မှအပြင်ထွက်ဖို့ကြိုးစားတဲ့အခါမှာမရတော့ဘူးအပြင်ဘက်မှာမိစ္ဆာဖန်နဲ့လီဟန်ကောင်းဆောင်တဲ့ဖုံရီရောက်လာပြီးအိမ်ပက်ပက်လေးကိုပရေကျိုးရည်နဲ့တားဆီးနေလေပြီထို့အချိန်မှာအပေါ်အမိုးပေါက်ကလီဟန်ခုံဆင်းလာတယ်ငါမျိုးအခွေရေးပေးခဲ့တယ်ဒါပေမဲ့မင်းကမယူဘူးအခုတော့ငါရဲ့တောင်းဝင်ကဖန်ဆီးရတော့မယ်လို့ပြောပြီးကေတရီဘဝပြောင်းသွားတဲ့မွေဖြူရှင်မအောင်ဖန်ဆီးဖို့ကြိုးစားလေတယ်မွေဖြူရှင်မလည်းပြန်လဲတိုက်ခိုက်လေတယ်အဲ့လိုတိုက်ခိုက်ရင်မှအခန်းတကာပွင့်သွားပြီးတော့အပြင်ကိုရောက်သွားတယ်ဒီမောင်မလီဟန်နဲ့တိုက်ခနေမွေပြူရုံမြင်လာရတော့ထိတ်လက်ကြောက်ရွံ့သွားလေတယ်။ပွင့်နေတဲ့တကအထဲကိုလန်းကြည့်လိုက်တဲ့အခါမှာသူမိမကေတရီကိုမတွေ့ရတော့စိတ်ပူသွားလေတယ်။လီဟန်နဲ့မွေပြူရှင်မတိုက်ခနေရင်မှတစ်ချိန်မှာတော့မွေပြူကြီးကလီဟန်ကိုရစ်ပတ်မိသွားလေတယ်။ဒါကြောင့်စဉ်းစားမနေတော့ပဲကျဲမြင့်ပေါ်ကျနေမှောင်ဝင်တော့ကောက်ယူပြီးမွေပြူကြီးကိုထိုးဆိုင်ကြလိုက်တော့တယ်။စူးစူးဝါအော်တန်ပေါ်လာပြီးရင်တော့မွေပြူကြီးကလီဟန်ကိုလွတ်လိုက်ပြီးတော့သူ့ဘက်ကိုခေါင်းလှည့်လာလေရောတယ်ကြီးမားတဲ့မွေဦးကောင်းရသူ့မျက်နှာနောက်ကက်လာတာကြောင့်ကြောက်ကြောက်လန့်နဲ့မျက်စိစုံမိထားလိုက်တယ်ထိုချိန်မှာလီဟန်ကမိစာဖန်တဲ့ကရိယာနဲ့မွေပြူးကိုဖမ်းမှုကြိုးစားလေရာမွေရကျမ်းမြို့ဖောက်ပြီးရေအောက်ကိုဆင်းသွားလေရောတယ်မကြခင်ထိုနေရာအခြားဖုံးကြီးကိုရောက်လာပြီးမွေပြူးရှင်မနောက်ကိုလိုက်ဖို့ပြင်လေရာလီဟန်ကတားလိုက်တယ်မလိုက်ကြနဲ့တော့သူ့မောင်ဝင်တားကြောင့်ထန်ရရသွားပြီနောက်ထပ်လူရောက်ဖန်ဆင်းလို့မရနိုင်တော့ဘူးထိုအချိန်ကြားမှာနေမောင်မျက်လုံးပြုံဖွင့်ကြည့်လျာသူ့မျက်နှာရှိမှာမိုးနေတဲ့မွေဖြူရုပ်မတွေ့ရတော့ဘူးဟမ်
မွေဖြူကြီးဖျောက်သွားပြီလေကျွန်တော်မိမရောဖျောက်သွားပြီလေကျွန်တော်မိမမွေဖြူကြီးကဖန်းစားလိုက်ပြီလားယထို့အခါလီဟန်ကစိတ်မကောင်းစွာပြောပြတယ်စိုးစိုးကမင်းမြင်လိုက်ရမွေဖြူကြီးကမင်းမိမပဲလေမင်းကနှစ်တထောင်အသက်ရှည်ရဲ့မွေဖြူရှင်မနဲ့လက်ချက်ထားတာသူစကားကြတော့ဒီမှာအထိတ်တလက်ဖြစ်သွားပြီအဲ့နေရောင်မိပြီတဖြည်းဖြည်းတူးညွတ်ကျသွားလေတော့တယ်သူ့မျက်လုံးအိမ်မှာမျက်ရည်တွေရွဝဲတက်လာတော့တယ်ဒီမှာမှာကို့အပူနဲ့ကိုဖြစ်နေကြစေကူးတဲ့အလုပ်ကိုတော့မလုပ်နိုင်ဒါကြောင့်ယောဂတွေပြန်ဝင်လာတယ်မိစ္ဆာတွေကပြန်ဝင်လာတယ်မိစ္ဆာတွေကအနှိမ့်ဆက်ပြန်လာကြယောဂဖြစ်သူတွေထပ်ပေါ်လာပြီလူအသေးအပြောက်တွေပြန်များလာတယ်ဂျီရှန်ကျောင်းကစေကူးတဲ့ဖုန်ကြီးတွေနဲ့စေးဆရာတွေကသူတို့မှရှိတဲ့ဆေးဝင်နဲ့ကုပေးပေးမယ်အတန်အသင့်ပဲဒါစီနိုင်တယ်မိစ္ဆာတွေကြောင့်ဖြစ်တဲ့ယောဂတွေမှာတောင်မန်ဆေးဝင်နဲ့ကုလို့မရသူတို့ထက်အစွမ်းအမြင့်တဲ့မိစ္ဆာတွေရဲ့ဇီဝဓာတ်နဲ့ကုမှတက်တာပြက်ခွေမှုရနိုင်တယ်မိစ္ဆာတွေရဲ့ဇီဝစွမ်းအရာပေါ်ကလည်းလေကူတဲ့အရာမျိုးတော့မဟုတ်ဇီဝဓာတ်ဆိုတာမိစ္ဆာတွေရဲ့အသက်ပဲဖြစ်လေမိမျိုးရဲ့အသက်ကိုအဆုံးရှုံးခံပြီးတော့ဘယ်သူမှပေးချင်မှာမဟုတ်လုံခဲ့တဲ့ရက်ပိုင်းအတွင်းကနီမောင်ပီအစီရဲမှာမွေဖြူရှင်မရဲ့နှစ်တထောင်ဇီဝတက်တွေပါတာကြောင့်တာမန်မိဆာကိုဖန်ဆားထားယောဂါရီအမြန်ပျောက်ကင်စေတာဖြစ်လေရဲ့ဒါကြောင့်လည်းနစေးတမျှအစွမ်းထက်တယ်လို့နာမည်ကြီးသွားတာအခုတော့ကေတရီလည်းမရှိတော့မိဆာပြူနိုင်တဲ့ဇီဝစွမ်းအားတက်တွေလည်းမရနိုင်တော့ဘူးမိဆာတွေမှာအမျိုးမျိုးရှိကြတယ်မိစားရဝင်လာနဲ့မကောင်းဆိုးဝါးရလဲပါလာတော့တယ်။ဒါကြောင့်သူတို့ဝင်ရောက်လာပြီဆိုရင်တခုတစ်ခုဖြစ်ပြီးတော့အသေးအပြောင်များကြတယ်။မျိုးရော်တွေမှာမိစားရဝင်ရောက်နှုတ်ဆက်နေရကြလူအသေးအပြောင်များလေရာလီဟန်တို့လိုမိစားဖန်ဆင်းနိုင်တဲ့ဖုံးရည်လဲမအားကြတော့ဘူး။သို့တော်ရှိရဲ့ဖုံးကြီးအရေးထွက်နဲ့မိစားရမှာမမျှတအောင်ဖြစ်နေတယ်။တညမှာတော့ရှင်ရောက်လာတယ်။ရှင်မှာလင်းတို့မိစားဘွားရောက်နေရကြတွေးမြင်စာထိတ်လက်ကြောက်ရွံ့သွားလေတယ်။မကြောက်ပါနဲ့ငါမျိုးရံမူလာတာမဟုတ်ပါဘူးငါနာမည်ရှင်မှာငါဆရာနဲ့မင်းလေးပေါ်မှာလူကြုံလိုက်ခဲ့ပူပါတယ်ထိုကနေမှမမိသွားလေရယ်ဘလို့ကြောင့်ဒီဘဝမျိုးရောက်ရလဲမိစ္ဆာတွေကိုဖမ်းဖို့ကြိုးစားရတဲ့မိစ္ဆာလက်ချက်မိပြီးတော့ဒီလိုဘဝမျိုးရောက်ခဲ့တာပါအခုမင်းကိုပြောစရာရှိလို့ပါမင်းရဲ့ဇနီးမွေဖြူရှင်မအကြောင်းပြောချင်လို့လာတာပါသူပမာလဲရှန်ဂူလာတောင်ရဲ့တနေရာမှာရှိရဲသူတို့နေရဲ့ကူရဲမှာရှိပါတယ်အခုတော့တွေ့လို့မရသေးဘူးသူ့မှာစီဝါတက်တွေဆုံးရှုံးထားတဲ့အပြင်မော်ဝင်ထားချက်လည်းထိထားတယ်ဒီတန်းရောင်ပြောက်အောင်မကူနိုင်သူဆက်ပြီးတော့အသက်မရှင်နိုင်တော့ဘူးသူအသက်ရှင်အောင်ကိုယ်ကိုတနည်းပဲရှိရတယ်အဲ့ဒါနှစ်ဆင်းမြစ်ကိုရအောင်ယူနိုင်မှဖြစ်မယ်နှစ်ဆင်းမြစ်ကဘာမှရှိရလဲနှစ်ဆင်းမြစ်ကရှန်ဂူလာတောင်ထိပ်ပေါ်ကလီဖန်ဖျားကျောင်းနယ်မှာရှိတယ်ဒီလိုဆိုရင်ကျွန်တော်ရအောင်သွားယူမယ်ကျွန်တော်ကြောက်ဖြစ်ရတာလေသူ့အသက်ရှင်အောင်လုပ်ပေးရမယ်ခမညာကျွန်တော်အကူညီပေးပါဗျာလီဖန်ဖခင်ကြောင့်ရအောင်သွားဖို့တော့အကူညီပေးနိုင်ပါတယ်ဒါမဲ့အထက်ကိုဘယ်သူမှဝင်ခွင့်မရတော့ငါလည်းမတက်နိုင်ဘူးကျွန်တော်ဖခင်ကြောင့်ရှိရနေရအထိလိုက်ပို့ပေးပါကျွန်တော်ဘာသာအထက်ဝင်ပါမယ်မင်းအနေနဲ့တတိတော့ထားရမယ်လီဖန်ဖခင်ကြောင့်နဲ့မှာမိစ္ဆာလောင်ရင်ရှိရအဲ့လောင်အင်းနဲ့မှာမိစ္ဆာတွေကိုဖမ်းပြီးတော့ချုပ်ထားတယ်စပီးကိုပြောပါအောင်အဲ့ဒီမိစ္ဆာလောင်ရင်ကိုနှစ်ဆင်းမြင့်နဲ့ထိမ့်ချုပ်ထားကြတာနှစ်ဆင်းမြင့်ကဘလောက်စမ်းတလဲဆိုရင်မီးအောင်မလာနိုင်ဘူးနှစ်ဆင်းမြင့်မရှိတော့ဆိုရင်ထိမ့်ချုပ်မှုလည်းမရှိတော့အဲ့ဒီအခါကျရင်မိစ္ဆာလောင်အင်းကမိစ္ဆာဝိညာဉ်တွေအပြင်ထွက်လာလိမ့်မယ်မင်းလက်ထဲမှာနှစ်ဆင်းမြင့်ရှိနေတူရတော့မင်းအနာကိုသူတို့မကတ်နိုင်ဘူးတခုတော့ရှိရယ်နှစ်ဆင်းမြင့်မရှိတော့ရင်တော့အန်တရယ်ပေးကြလိမ့်မယ်ကျွန်တော်တို့ကအရေးမကြီးပါဘူးတည်စင်လဲတည်သွားပါစေမင်းဒီလောက်စိတ်အားထက်သန်နေမယ်ဆိုရင်တော့လီဖန်ဖခင်ကြောင့်လိုက်ပို့ပေးပါမယ်လို့ပြောပြီးရှင်ကနီမောင်ကိုခေါ်သွားလေရယ်လီဖန်ဖခင်ကြောင့်ရွှေ့နေရမှာရှင်ဂွေလာတောင်ထုတ်တို့ရဲ့ထိပ်ပေါ်မှာဖြစ်လေရယ်လီဖန်ဖခင်ကြောင့်မှာတရုတ်ပုံချောင်းတဲ့ရန်ရှိပြီးတော့ပုံတဲ့ရန်မြင်မာလာတယ်အထဲမှာရွှေနဲ့တုံလုံးထားတဲ့ရွှေစင်းတုရုပ်ပါတော်ကြီးတဆူရှိလေရယ်မိစ္ဆာတွေလောင်ထားတဲ့မိစ္ဆာလောင်ရင်ရှိရယ်နှစ်ဆေးမြင့်ရှိရယ်နီမောင်ခေါ်လာရင်မှာလီဖန်ဖခင်ကြောင့်လည်းမကြာခဏဝင်ခဲ့ရသူဖြစ်လေ။ဒါကြောင့်ထိုနေရာအကြောင်းတော့ကောင်းကောင်းသိတယ်။အချိန်မှညအချိန်ဖြစ်လေ။သူတို့ကဂျီရှန်ဖခင်ကြောင့်လည်းအတန်ငယ်ဝေးလှုပ်ဝက်လန်းအနေတက်လာခဲ့တယ်။ညနေပိုင်းအချိန်မှာတော့လီဖန်ဖခင်ကြောင့်ရှိရဲ့တောင်ထိပ်ပေါ်ရောက်သွားကြတယ်။ဒီနေရာမှာဖုံးကြီးမစောင့်ကြဘူးလား။သူတို့စောင့်ကြမလို့ပါဘူး။မမြင်ရတဲ့အဆောင်တွေအများကြီးရှိပါတယ်။
ကဲမင်းအစွမ်းစားနဲ့အထက်ရောက်ဝင်ပြီးတော့နီမောင်လည်းရင်းကိုနှုတ်ဆက်ပြီးတော့ဖះเจ้าရှိအောင်သွားလေဟာရှင်ကတိုးဆက်နေရမှာကြံခဲ့လေရဲ့အနာရောက်ပြီးအချိန်ကြီးတော့ဝင်ပေါက်တကမာရဝင်ဖို့မဖြစ်နိုင်ကြောက်ဖေးပပလေးကိုလိုက်ကြည့်ရောနေရမှာတွေ့တက်နေတဲ့နှွေပင်အချို့တွေ့ရကြောက်ထူးနှွေကျူးတွေကအပေါ်ဆွဲတင်လိုက်လေနှွေပင်တွေမှာနှင်းရည်နဲ့ချောနေရကြတော်တော်သတိထားပြီးတက်ရတယ်ဖះเจ้าနေရမှာလဲခြေကုန်းမရှိတဲ့လောက်ချောနေရကြတော်တော်လေးသတိထားရတယ်အပေါ်ပေါက်ရောက်တဲ့အခါမှာမှန်ချက်တွေတက်ထားတဲ့ပြည်သင်းမောက်တခုနားရောက်သွားလေရာထိုအနောက်တော့ပြီးပြည်သင်းမောက်တကပွင့်လိုက်လေပြီးတော့တကားချက်ကိုပြန်စီထားလိုက်တယ်အထက်ရောက်တော့အေးတန်ကတော်တော်တက်တာပါတယ်။သူရောက်နေတဲ့နေရာမှာဖះเจ้าအထက်တက်ဖြစ်ပြီးတော့အထက်ကိုတက်တဲ့လေကတွေရှိတယ်လို့အောက်ကိုဆင်းတဲ့လေကတွေလည်းရှိလေရဲ့။အထက်တော်တော်များများမှာတော့ဘာမှမတွေ့ရပဲ။အပေါ်ဆုံးတက်ရောက်သွားတဲ့အခါမှာထူးဆန်းတဲ့ပစ္စည်းတစ်မျိုးနဲ့အလင်းရောင်တွေထွက်နေတဲ့အခန်းတစ်ခန်းကိုတွေ့လိုက်ရတယ်။ထူးဆန်းတဲ့တက်သားတွေမှန်ချက်တွေနဲ့ပြုတ်လို့ထားတဲ့ထူးပစ္စည်းမှာလေးတောင်ပီလိုတစ်လုံးနဲ့တူလေရဲ့။မျက်နှာစာမှာမှန်ချက်ကြည့်တင်ထားပါမယ်။ဘာမှတော့မမြင်ရ။နီမောင်ထူးဆန်းတဲ့အရာကိုရက်ကြည့်နေစင်ပါ။မှန်ချက်အနောက်ဘက်ကအတန်တချို့ကြားလိုက်ရတယ်။ဟိုးတော့ပုံရိပ်အချို့လည်းတွေ့လိုက်ရတယ်။သူ့မျက်စိချင်းမှာရှိနေတဲ့အရာမှာမိစ္ဆာဝဉ္ဇဉ်လောင်ရဖြစ်နေရတော့သူမသိပေ။အခုချိန်မှာသူ့ရင်ထဲမှာကြောက်စိတ်တဲ့ပူပန်သောကစိတ်တွေပဲရှိလေ။နီမောင်ထိုနေရာအလင်းရောက်ထွက်နေရဲ့အခန်းရှိအောင်ရှောက်လာလေ။ထိုနေရာသူထွက်သွားတော့မှအထက်ကအတန်တွေလည်းတိတ်သွားတယ်။လှုပ်ရှားမှုတွေလည်းပြင်းငြိမ်သွားလေတယ်။အလင်းရောင်ရှိတဲ့ခန်းထဲမှာတော့လေထဲမှာပြန်ဝဲနေတဲ့နှစ်ဆင်းမြစ်ကိုတွေ့လိုက်ရတယ်။သူနှစ်ဆင်းမြစ်နာတိုးခတ်သွားပြီးတော့လက်နဲ့လမ်းယူလိုက်တယ်။သို့တော်ဖမ်းမမိ။နောက်တစ်ကြိမ်ထပ်ဖမ်းတယ်မရ။အဲ့လိုလိုက်ဖမ်းနေရင်မှပဲနှစ်ဆင်းမြစ်ကပွားထွက်လာတယ်။တဖြည်းဖြည်းစားတိုးပွားလာလေရာမကြမီအခန်းထဲမှာနှစ်ဆင်းမြစ်တွေအများကြီးပွားသွားလေရောတယ်။ပေးရနှစင်းမြစ်အစ်ဖြစ်တာတော့မသိနိုင်တော့ဘူး။ဒါကြောင့်အနည်းဆုံးကနှစင်းမြစ်တစ်ခုဖမ်းယူလိုက်တယ်။ထို့အခါနှစင်းမြစ်ထဲကအတန်ကြာရတယ်။မင်းကနှစင်းမြစ်ကိုတော့လာပြီးခိုးရတယ်။ပေးဖို့သာပြင်ပြောဆိုအတန်နဲ့မရှိမနှောက်မှလက်ထဲမှာကင်တာနှစင်းမြစ်ကအမြစ်တွေရှိထွက်လာပြီးတော့မွေတကောင်လိုရစ်ပတ်လေရောတယ်။ထို့အချိန်မှာတခြားစင်းမြစ်တွေကလည်းသူ့ကိုယ်ပေါ်ရောက်လာပြီးတော့နေရာအနှံ့အပြားရစ်ပတ်နေရောတယ်။တဖြည်းဖြည်းများလာပြီးတော့ကျမ်းမြင့်ပေါ်လဲကျသွားလေတော့တယ်ထို့အချိန်မှာပဲနှစင်းမြင့်ကဘလောက်အစွမ်းထက်တယ်လေဆိုရင်မီးရှို့ရင်တော့မလောင်ဘူးထိုစကားတတိယလို့အိတ်ထဲကမီးတောက်ခက်ခက်ခဲထုတ်ယူပြီးလက်နဲ့လှုပ်ခါလိုက်လေရာမီးတောက်ရလာတယ်ထိုမီးတောက်နဲ့ကိုယ်ပေါ်မှာတွေ့ကက်နေတဲ့ဆေးမြစ်တူရှို့လေရာတခုပြီးတခုလောင်ကျန်းသွားလေတော့တယ်မီးအပူချိန်ကြောင့်သူလဲလူးလိမ့်နေရတယ်နီမောင်နေရလူးလဲထပင်းတော့ပဝင်းချုံကြည့်လေရဲ့မိဘငွေချာမှာလူလွန့်သွားလာနေတဲ့ဆေးမြစ်တစ်ခုပဲကျန်တော့တယ်။ဒါကြောင့်အနောက်သွားပြီးတော့ဖမ်းယူလိုက်လေ။သူ့လက်ထဲနဲ့ဆေးမြစ်ရောက်လာချိန်မှာအခန်းထဲကမိတာမိခွက်တွေငိမ့်သွားပြီးတော့အမှောင်ကျသွားလေ။ထို့အချိန်မှာမိစ္ဆာလောင်ရင်လည်းအော်တန်တွေပေါ်ထွက်လာလေရောတယ်။ဒီမောင်ထုံရကပြကပြေးထွက်ပြီးတော့အောက်ကိုပြေးဆင်းရတယ်။လေကအတိုင်မူလအခန်းရောက်ပြေးဆင်းသွားလေ။သို့တော့ចောင်းဆောင်ရီတစ်ခုလောင်းမိွေငိမ့်သွားတာကြောင့်မဲမောင်နေပြီပြီးတော့ဖះចောင်းဆောင်ရီမှာချိတ်ဆွဲထားတဲ့ခေါင်းလောင်းတွေမှာလည်းတပြိုင်တည်းအတန်မြည်လာတယ်ထို့အတန်ကြောင့်ជីရှန်ဖះចောင်းမှာတရားထိုင်နေကြတယ်ကလီယန်ကောင်းဆောင်တဲ့ဖုံးကြီးတွေမှာတရားထိုင်တာကိုရက်ပြီးတောင်ထက်ရထွက်ပြီးကလီဖန်ဖះចောင်းရှိအောင်လှမ်းကြည့်ကြတယ်ဖះចောင်းတစ်ခုလောင်းမိအောင်နေမရှိရောပြီမဲမောင်နေပြီမိစ္ဆာရီလိုမျိုးအောင်တည်နိုင်မို့တထားရဲ့ခေါင်းလောင်းအတန်တွေကလည်းအဆက်မပြတ်ပေါ်ထွက်နေရကြအခြေအနေကိုရှိမိကြတယ်။ဖះเจ้าမှာတကူကူဖြစ်နေပြီ။တွားကြစိုးလို့ပြောပြီးမိတို့တွေကမိရောထွက်လာကြတယ်။ထိုးချင်ဖះเจ้าနဲ့မှာနှစ်ဆင်းမြစ်မရှိတော့တာကြောင့်မိစ္ဆာလောင်ရင်နေရာမိစ္ဆာတွေမှာအပြုံလွမြောက်ကုန်ပြီ။နှီးမောက်မှာနှစ်ဆင်းမြစ်ရတာကြောင့်မူလဝင်ခဲ့တဲ့အပေါက်ကအောက်ကိုပြန်ဆင်းလေ။သို့တော့တောင်ကျက်တက်လာတဲ့ဖုံးကြီးကိုတွေ့ရကြောင့်တောစကားဆောင်နေရှင်ရှိရောအမြန်သွားလေ။သူတို့လာနေကြပြီ။ဒီနဆင်းမြို့ကိုကေတရီစီရောင်ယူပြီးတော့သူ့ပေးပါလို့ပြောလေရာရှင်လည်းနဆင်းမြို့ကိုယူပြီးတော့အမြန်ထွက်သွားလေရဲ့မိမောက်လက်ထဲမှာနဆင်းမြို့မရှိရတာနဲ့အနာရောက်လာတဲ့မိစ္ဆာတွေကသူ့ကိုယ်တွေကိုပူကတ်လေရောတယ်ထို့အချိန်မှာကလီယန်ကောင်းဆောင်တဲ့ဖုန်ချီတွေရောက်လာတယ်မိမောက်မြင်တဲ့အခါမှာအစီအရင်တွေပြုတ်လို့ပြီးတော့ဝိုင်းဝန်းဖမ်းဆီးလိုက်တော့တယ်အဲ့လိုဖမ်းတဲ့အခါမှာမိမောက်မှာမူလစိတ်မရှိတော့ဘဲရုန်းကန်နေရကြခက်ခက်ခဲခဲဖမ်းကြရတယ်
ရှန်ဂရီလာတောင်တက်တနေရာမှာရှိရဲကိုကြီးတကူရဲအတွင်းပိုင်းတနေရာမှာဖြစ်လေတယ်ဒေဝီဟာမွေတပိုင်းလူတပိုင်းဘဝရောက်နေရဲကေသရီကိုပွေထားလေရဲကျမတို့တော့ဒီဘက်ကိုလာတာမှားတာပဲမမအနေနဲ့လူတယောက်အတွက်နဲ့ဒီလိုအဖြစ်မျိုးနဲ့ကြုံရတာမတန်ပါဘူးငါတော့မထင်ပါဘူးငါဘဝမှာနှစ်တထောင်အထိအသက်ရှင်နေလဲဘာမှအထိပဲရှိမှာမဟုတ်ဘူးအခုလို့သူနဲ့ဆုံတွေ့ရတဲ့အချိန်ဒီမှာအချစ်ကိုငါတွေးခဲ့ရတယ်အဲ့ဒီအချိန်လေးကတိတ်မကြလိုက်ပြီမယ်ဘဝအတွက်တော့အသေးပဲရှိပြီးတော့ပြေဆုံးသွားခဲ့တာနင်ကိုတွေးကြုံတော့တိလာမှာပါထို့အချိန်မှာသူတို့ညီမနှစ်ယောက်ရှိနေတဲ့တကူတွေကိုရှင်ရောက်လာတယ်နင်အမအတွက်ဆေးမြစ်လာပေးတာနှစ်ဆေးမြစ်ပါထို့စကားကြောင့်ညီမနှစ်ယောက်စလုံးအံ့ဩသွားလေတယ်နှစ်ဆေးမြစ်စွာလီဖန်ဖျားကျောင်းထဲမှာရှိရမလားနင်ဘလို့ဝင်မြို့ယူလာတာလဲငါဝင်လို့မရပါဘူးစေးစရာနေမှာယူပေးလိုက်တာပါထူစကားကြောင့်ကေသရီဝမ်းသာပါလေရဲ့သူဘာမှလဲကြည်ရှံဘုရားကျောင်းကဖုန်းကြည့်ပြီသူ့ဖမ်းထားလိုက်ကြပြီရှင်ကစိတ်မကောင်းစွာပြောပြတယ်နောက်တရက်မှာကေသရီနဲ့တီဝီတို့နေရာမှာကြည်ရှံဘုရားကျောင်းထဲကိုလိုက်သွားကြတယ်သူတို့လာမယ်မဲရိတ်မိတာကြောင့်လီယန်ကောင်းဆောင်တဲ့ဖုန်းကြည့်တွေကအဝင်လမ်းမှာတန်းစီပြီးတော့ရက်နေကြတယ်မင်းပါလားမောင်ဝင်သားချက်ထိသွားတော့မသေးသေးဘူးဆိုတော့နေစင်းမြစ်ကိုရသွားပြီမလားထားရင်မမေးပါနဲ့ကျမယောက်ျားနီမကိုပေးပါပေးလို့မဖြစ်ဘူးသူကလီဖန်ဖျားကြောင့်နေစင်းမြစ်ကိုဝင်ခိုးတာနေစင်းမြစ်ဆိုတာမိစ္ဆာလာဝင်တဲ့ကဝိညာဉ်တွေကိုထိမ့်မို့ထားတာသူကနေစင်းမြစ်ကိုဝင်ယူသွားတော့မိစ္ဆာဝိညာဉ်တွေကသူ့ဖန်ဆားထားကြပြီခုသူ့ရဲ့အခြေအနေကတည်ခြင်းနဲ့အသက်ရှင်ခြင်းတွေအလဲစီးပေါ်မှာရောက်နေတယ်မင်းယူထားတဲ့နေစင်းမြစ်ကိုငါတို့ပြန်ပေးပါသူ့ပေးမယ်ဆိုရင်ပြန်ပေးပါမယ်သူ့မင်းလက်ထက်ပြန်ထည့်ပေးလိုက်လို့မရသေးဘူးဒီအချိန်မှာထည့်ပေးလိုက်ရင်သူ့အသက်တည်သွားလိမ့်မယ်ဒီလိုဆိုရင်လည်းကျမယောက်ျားမရရအနေနဲ့ဝင်ယူမှာပဲလို့ပြောပြီးညီမနှစ်ယောက်ကလီယန်နဲ့ဖုန်းကြီးတွေကစွမ်းအားရှိသလားအစွမ်းကုန်တိုက်ခိုက်ကြတယ်ညီမနှစ်ယောက်စလုံးမှာစွမ်းအားမြင့်ကြတာကြောင့်လီဟန်လိုအဆင့်မျိုးမှသာခုခံတားခါနိုင်စွမ်းရှိလေရဲ့ဒါကြောင့်လီဟန်မှာစွမ်းအားတွေအသုံးချပြီးတော့အစွမ်းကုန်တိုက်ခတ်လေရာကေသရီတို့မှာအမျိုးမျိုးစူးစမ်းပေမဲ့အရှိကိုမတိုးနိုင်ဒါကြောင့်အနောက်ပြန်ဆုတ်သွားကြလေတယ်အင်းလို့နဲ့နောက်ထပ်တစ်ချိန်မှာတော့ကေသရီညီမပိုပြီးပြင်းထန်တဲ့အချိန်နဲ့တိုက်ခိုက်ကြတယ်ဒီတစ်ချိန်မှာတော့သူတို့နှစ်ယောက်မဟုတ်တော့ပဲအနောက်ကတခြားမိစ္ဆာတွေပါပါလာကြတယ်လီယန်ကညီမနှစ်ယောက်ကိုတားဆီးနေရပြီးကြံဖုံးကြီးတွေကတခြားမိစ္ဆာတွေကိုတိုက်ခိုက်ရတယ်ဒေဝီနင်တို့ရောက်အောင်တားပြီးတော့ငါမောင်ခေါ်သွားမယ်လို့ပြောပြီးတော့ထွက်သွားလေရဲ့ကေသရီကဖခင်ကြောင့်အပြစ်မကိုရောက်လာပြီးတော့အပေါက်ကနေအထဲကိုလမ်းကြည့်လိုက်တယ်။ညီမကိုရုပ်ပွားတော်ရှိမှာအစီအရင်နဲ့ချုံနောက်ထားတာကိုမြင်လာရတယ်။တန်းစိထိုင်နေတဲ့ဖုန်းကြီးကိုလည်းတွေ့ရတယ်။သူမအနေနဲ့စွာအမျိုးမျိုးသုံးပြီးဖခင်ကြောင့်နဲ့ဝင်မှုစူးစမ်းပေမဲ့အမိန့်စာတွေကတ်ထားတာကြောင့်မဝင်နိုင်။အတွင်းစိမပေါက်မချင်အပြစ်မှာကတ်ထားတဲ့အမိန့်စာတွေလည်းပျောက်ွယ်မှာမဟုတ်အမိန့်စာမပျောက်မချင်အထဲကိုဝင်ခွင့်ရမှာမဟုတ်တာကြောင့်အခက်တွေ့နေတယ်။ထိုအချိန်မှာဖခင်ကြောင့်လည်းကိုကြွတ်တော့အဝင်လာတယ်။ထိုကြွတ်တွေမှာမိဆာရီမဟုတ်ပဲ။တာမန်ကြွတ်တွေဖြစ်တာကြောင့်အလွယ်တကူဝင်သွားနိုင်တယ်။အတွင်းရောက်တဲ့ဖုံးကြီးတွေပတိချင်းဆက်ထားတာကိုကိုက်ဖြက်လေရ။ပတိကျိုးတွေပြက်ပြီးတော့အတွင်းစီပေါက်သွားလေတော့တယ်။အတွင်းစီပေါက်သွားတာနဲ့တကားအပြစ်မှာကတ်ထားတဲ့အမိဆာရီမှာလည်းတဖြည်းဖြည်းပျောက်ခွေသွားလေတော့တယ်။အဲ့လိုပျောက်သွားတာနဲ့ကေတရီလည်းဖခင်ကြောင့်တကားကိုဖွင့်လာပြီးတော့အထဲဝင်ရောက်သွားလေတယ်။စွာအနဲ့နဲ့ဖုံးယူရောအလဲတကူဖဲ့ရှားပြီးတတိမိနဲ့ညီမကိုခေါ်သွားလေထိုးချိန်မှာဒေဝီနဲ့လီဟန်တို့မှလည်းအကျိတ်အနယ်တိုက်ခိုက်နေကြတယ်အချိန်ကြာလာနဲ့အမျှဒေဝီမှာကေသရီလဆန်းအမကောက်သူဖြစ်တာကြောင့်အေးနှိမ့်လာလေတော့တယ်တချိန်မှာတော့လဲကျသွားလေရဲ့ထိုအခါမှာလီဟန်လည်းဖခင်ကြောင့်ဘက်ကိုထွက်သွားလေရောတယ်မရှိမနောက်မှာထူနေအောင်ရင်ရောက်လာတယ်ရင်းမှာမိစ္ဆာဘဝရောက်နေပြီမဲ့သူ့ကိုဖုံးကြည့်ရမှတ်မိတာကြောင့်မတိုက်ခိုက်တဲ့အပြင်မင်းသက်ကြည့်နေကြတယ်။ရှင်ကသူတို့အားလုံးအယူသိပေးပြင်တာဒေဝီကိုပွေခေါ်သွားလေတယ်။ရှင်ကဒေဝီကိုနေကူရဲကိုခေါ်သွားတယ်။ထိုနေရာရောက်တော့အသိရှိနေတဲ့နှစ်ဆေးမြင့်နဲ့ကုသပေးလေရာအတန်ကြာတော့တတိပြန်ရလာတယ်။ငါမသိသေးဘူးလားယင်။ငါမှအန်ဒီရဲ့ဇုံလိုက်ကေပီတာအဲ့ဒါဘာဖြစ်လို့လဲယင်။နင်းကိုကောက်ွယ်ဆောက်ရှောက်ပေးခြင်းလို့ဖြစ်မှာပေါ့။နင်ပြောတဲ့အတိတ်ပဲကငါအမပြောတဲ့အချစ်ဆိုတာများလားမသိဘူးဟုတ်လားအကောင်လေးဖေးတိမှလည်းငါဖုံးကြီးပဲဟာ
โอ้อกูพ้องจี้มาหมอดอล่ะตี้เลยสุเปียๆซันมาอัจฉิสราโอคากานานาတော့ไม่ติบ่าวทําแม้นี่ทุกข์ยากเนี่ยด้วยอกูญีไปจินเนี่ยนี่ก็อเมเร่ซอกๆไปจินน่ะတော့ติเลยเอ้าอัจฉิโลขอล่ะล่ะงาอำเอาจี้ပြီးတော့เนเน่တော့ยิ้มมิดလို့ရှိတယ်งาစိတ်ထဲมาလဲလေนี่ก็อเมเร่တွေ့จินလို့ဖြစ်နေမိတယ်ဒီလိုဆိုရင်นี่လဲอัจฉิကိုတွေ့လို့ဖြစ်มาပါဟုတ်လားတော့မသိပါဘူးအခုမှမမပြောရစကားအထိပယ်ရောနားလဲတလို့ဖြစ်လာပြီးရောသူ့တနာလာမိရဲ့သူတို့နေရာဘဝခိလဲဖြောက်ပြုတ်ပါစေလို့ပဲစူတောင်းပြရမှာပဲလို့စိတ်မကောင်းတဲ့လေတန်နဲ့ပြောလိုက်လေတယ်တေတရီယာသတိမိနေနေမှာပွေခေါ်လာပြီးဖခင်เจ้าနဲ့ဝေယာရောက်တော့အမျိုးမျိုးပြူးစပေးပေမဲ့သတိမရတေချာစမ်းသက်ကြည့်တဲ့အခါမှာအသက်မရှိရောတလို့ဖြစ်နေရကြများစွာစိုးရိမ်သွားလေတယ်ထို့အချိန်မှာသူတို့ရှိရာကိုဖုံးကြီးလီဟန်ရောက်လာတယ်။သူအသက်မရှိတော့အဲ့ဒါရှင်တို့ကြောင့်ဖြစ်ရတာ။သူဒီလိုဖြစ်ရတာငါတို့လောက်တာမဟုတ်ဘူးမင်းကြောင့်။ तू ကမိစ္ဆာဖန်ဆာတာလို့တေကျင်းနဲ့ရှင်ကြီးချာမှာရောက်နေလို့ငါတို့ကမေတ္တာပို့ပေးနေတဲ့အချိန်မှာမင်းတို့ကအတင်းဝင်လို့ကြတာမလား။မိစ္ဆာရဲ့လက်ထဲပါသွားမှဆိုလို့သူ့ဝိညာဉ်ကိုခေါ်ထားတယ်။ဒါဖြစ်သူ့ဝိညာဉ်ပြန်ပေးပါရှင်။ကျွန်မတောင်းပန်ပါတယ်။ तू အသက်ပြန်ရှင်မယ်ဆိုရင်ကျွန်မဘာပဲဖြစ်လုပ်ပေးပါမယ်။ဒီစကားအမှန်မဲ့လားဂတိပေးနိုင်မလားမင်းစီမှာရှိတဲ့နတ်စင်းမျိုးကိုပြန်ပေးမယ်ဆိုရင်သူ့ရဲ့ဝိညာဉ်ပြန်ထည့်ပေးမယ်ဒါအပြင်မင်းပြုတ်လုခဲ့တဲ့အပြစ်တွေအတွက်မင်းအဖမ်းခံရမယ်အခုရှီကက်စီမျိုးနဲ့ရွာတွေမှာမိစ္ဆာတွေဝင်ပြီးဖမ်းဆလို့လူတွေယောဂါတွေရနေတယ်အသေးအပြောက်တွေများလာတယ်သူတတိပြန်ရလာရင်သူနဲ့အတူယောဂါတွေပြဝိုင်းပြီးအကူအညီပေးပြစေမိစ္ဆာတဲ့ကြောင့်ဖြစ်တဲ့ယောဂါပဲဆိုတာသူတို့ထက်စွမ်းအပူမြင်တဲ့ဇီဝတက်မပါပဲနဲ့ကုလို့မရနိုင်ပါဘူးအဲ့ဒီဇီဝတက်ကိုကျမပဲပေးနိုင်မှာပါဒါကြောင့်သူနဲ့အတူလိုက်ပြီးတော့လူရဲ့အသက်ကိုကယ်ပေးပြီးရင်ကျမအဖန့်ခံပါမယ်သူ့အသက်ကိုပဲပြန်ရှင်အောင်လုပ်ပေးပါရှင်အေးလေမင်းကတိတည်ရင်ပြီးတာပါပဲအခုပဲသူ့ရဲ့ဝိညာဉ်ပြန်ထည့်ပေးပါမယ်လွယ်အိတ်ထဲမှာပါလာတဲ့ဝိညာဉ်တွေလောင်လာတဲ့ဖူကိုထုတ်ပြီးရင်တော့ညီမရဲ့ဝိညာဉ်ကိုယ်ရဲကိုပြန်ပေးလိုက်တာနဲ့နေရနေပြန်ထွက်သွားလေရဲ့ထို့အချိန်မှာနီမောင်တတိယစပြုတ်လာတယ်ကေတရီယာနှုတ်ခမ်းကျစ်တိပြီးရင်တော့ဇီဝတက်အချို့ထစ်ပြလိုက်လေရာတတိပြန်ရလာတယ်မောင်နီမောင်မှာကေတရီနဲ့ပြန်တွေ့ရကြဝမ်းသာနေပြီမဲ့ကေတရီခင်ဗျားတော့ပြပြဝဝမပြောနိုင်ကေတရီငိုနေရဲ့ဘာဖြစ်လို့လဲဝမ်းသာလို့ပါမောင်ရဲ့မောင်ကျမရဲ့ဘဝမယ်တိတ်သွားပြီမလားယင်အရင်လိုရောချစ်နိုင်နေရဲ့လားချစ်ပါရဲ့ကွယ်ကီတရီအပေါ်မှာမောင်ဘယ်တော့မှချစ်မပြတ်ခဲ့ပါဘူးကီတရီဘလို့ဘွားမျိုးပဲဖြစ်ဖြစ်မောင်ကချစ်နေမှာပါထို့နောက်မှာတော့နှစ်ယောက်သားသူတို့နေခဲ့တဲ့အိမ်ကိုပြန်သွားကြလေတယ်အခုရှီကက်စီမျိုးမှာမိစ္ဆာတွေဝင်နေပြန်ပြီလူတွေတေးကြပြန်ပြီမောင်တို့စေကုပ်ပြီကိုသွားမယ်လို့ပြောပြီးနေမောင်ကစေအိုးတွေကိုပြင်ဆင်လေရာကေတရီလည်းဝိုင်းဝန်းဆောင်ရွက်ပေးလေရယ်သူမစီမှာရှိရဲ့ဇီဝတက်တွေကိုလည်းစေးပေါင်းအိုးတွေကိုထည့်ပေးလေရယ်စေးပေါင်းရွေရတဲ့အခါမှာယောဂဖြစ်နေတဲ့နေရာကိုလိုက်လက်ကုသပေးကြတယ်သူတို့ရောက်သွားတဲ့နေရာတိုင်းမှာယောဂရေးပြောက်ကွင်သွားတာကြောင့်လူအများကသူတို့ကိုကျေးဇူးတင်ကြတယ်ဆုတောင်းမေတ္တာတွေပို့ပေးကြတယ်မိမောင်ခင်ဗျာမှလည်းကေတရီနဲ့အတူသွားတဲ့မရောက်ဘူးတဲ့နေရာတွေရွာတွေရောက်သွားကြရတယ်ထို့ထဲမှာလူတွေမှာအသက်ရထောင်ချောချီပြီးကြာအောင်နေနိုင်တဲ့ရွာတွေကိုတွေ့ကြရတယ်။ညီတို့ပဲဖြစ်စေကေတရီကတော့အရာအားလုံးမိထားကလေးရယ်။သူမအနေနဲ့အကျဉ်းခံပေါ်မှာမရောက်မီလူတွေအတွက်အကောင်းဆုံးဆောင်ရွက်ပေးမှုတွေကိုပြုလုပ်ပေးနိုင်ခဲ့တယ်။ညီမောင်ကတော့ထို့အကြောင်းတွေကိုဘာမှမသိရှာကေတရီနဲ့အတူသွားအတူနေရပြီ။သူဝါသနာပိုင်းစိတ်ကူးခြင်းလို့လုပ်နေရချာများစွာပျော်ရွှင်ကြည်နက်နေပုံရတယ်။အော်သူကတော့ငါအကြောင်းတွေကိုဘာမှမသိရှာဘူး။မကြခင်မှာသူနဲ့ရာတပ်ပံခွဲသွားရတော့မှာအဲ့ဒါသာသိရင်ဘယ်လိုနေမလဲ။မတက်နိုင်ဘူးလေ။သူအခုလိုအသက်ပြန်ရှင်ဝင်ရလာတော့ပဲဝမ်းသာခဲ့ရမှာပဲ။သူအတန်နဲ့ငါဘဝကိုလဲပေးခဲ့ရပေမဲ့လေငါအဖို့တော့ဒီဘဝမှာစိတ်နှက်စရာအကောင်းဆုံးအလုပ်တစ်ခုကိုလုပ်ပေးခဲ့ရလို့ဖြည့်သိရတော့မှာပဲ။နောက်ရမှာတော့ကေတရီတယောက်တည်းသူမနေထိုင်ရကိုပြန်သွားလေရဲ့။ထို့ကူမှာတော့ရှင်နဲ့ဒေဝီတို့အတူတွေ့ရတယ်။ဟမ်မမပြန်လာပြီလားယင်။သူရောဘမလဲ။ရွာမှာကြံခဲ့တယ်။သူနေကောင်းသွားပါပြီ။မမသူ့အသက်ကိုပြန်ရဖို့ဘယ်လိုလုပ်ခဲ့ရလဲ
ကေတရီယာနီမအသက်ပြင်ရှင်မဖုန်ကြီးလီယန်စီမှာကတိပေးထားခဲ့ပုံမျိုးပြန်ပြောပြလိုက်တော့ထေဝီမျက်လုံးပြူသွားတယ်။ဒါဖြင့်မမအပေးသွားပါပါနော်။ဒီလိုတော့အပေးမသွားပါနဲ့မမရဲ့။တခြားနေလန့်လို့မရှိတော့ဘူးလား။မရှိတော့ပါဘူး။ငါဖုန်ကြီးလီယန်ကတိပေးထားပြီပြီ။ဖြစ်လို့မရတော့ဘူး။သူကငါအသက်ရှင်မနဲ့စေးမရဖို့အတွက်သူ့အသက်နဲ့လဲပြီးရအောင်ယူပေးခဲ့တာ။အခုသူ့အသက်ပြင်ရှင်မငါဘဝနဲ့လ
င်းချက်ကကင်းနဲ့တတလုံးလက်တွဲပြီးအတူနေနိုင်ပါစေလို့စူတောင်းပေးခဲ့ပါတယ်လို့ပြောပြီးနှစ်စင်းနှစ်ကိုယူပြီးပြန်သွားလေရောတယ်ဒေဝီနဲ့ရင်တို့မှာမတားတာတော့တာကြောင့်မျက်ရည်ကျပြီးတော့နှုတ်ဆက်လိုက်ရောမရှိရောတယ်ကေတရီပြန်လာတာသိတော့လီဟန်ကဖခင်ကြောင့်အပေါဝါနေစောင့်နေလေတယ်မင်းပြန်ရောက်လာပြီလားကေတရီကခေါင်းငိတ်ပြပြီးတော့နှစ်စင်းနှစ်ကိုပေးလိုက်လေရယ်လီဟန်ကနှစ်စင်းနှစ်ကိုယူပြီးလွှဲအိတ်ထဲကိုထည့်လိုက်တယ်ထိုနောက်မိဆာဝိညာဉ်ဖန်တဲ့ကရိယာကိုထုတ်ယူလိုက်တယ်။ကျမပေးထားတဲ့ကတိအတိုင်းအဖန်းခံမှုအစစ်သစ်ဖြစ်နေပါပြီ။ကေတရီမျက်စိမိတ်ပြီးရောရက်နေတယ်။ကလီယန်အတန်ကြောင့်စဉ်းစားနေပြီးမှမိဆာဝိညာဉ်ဖန်ကရိယာကိုမြှောက်လိုက်တယ်။ဂါထာရုပ်လိုက်တာနဲ့သူမဝိညာဉ်ကထိုအထက်ကိုရောက်လာတော့မှအတန်ကြာတော့လီဟန်ကဂါထာမြို့တော်ပဲလက်ထဲမှာမြှောက်ကင်ထားတဲ့ကရိယာကိုတဖြည်းဖြည်းအောက်ပြန်ချလိုက်တယ်။အတော်ကြာတဲ့အထိထူးခြားမှုမရှိသေးတာကြောင့်ကေတရီစဝေစဝါနဲ့ညလုံးဖွင့်ကြည့်လေတယ်ကျမမဖမ်းသေးဘူးလားယင်မင်းရဲ့ကိုယ်ထဲမှာမိစ္ဆာတက်တွေမရှိတော့ဘူးလူရဲ့အသက်ကိုကယ်ပေးခဲ့တဲ့အကျိုးကျေးဇူးကြောင့်ဖြူစင်းတဲ့ဘဝကိုရောက်သွားပြီဖြစ်လို့ငါအနေနဲ့ဖမ်းဖို့မလိုတော့ပါဘူးဝမ်းသာလိုက်တာရှင်ကျေးဇူးလည်းအများကြီးတင်ပါတယ်မင်းရဲ့ကိုယ်ထဲမှာစွမ်းအားတွေမရှိတော့တဲ့အတွက်မူလမွေဘဝကိုလည်းပြန်သွားလို့မရတော့ဘူးနေပေါင်းများစွာအသက်ရှိခွင့်လည်းမရတော့ဘူးအမေလူတယောက်ရဲ့တက်တံမျိုးလောက်နေပဲနေခွင့်ရတော့မယ်ဘာပဲဖြစ်ဖြစ်မိစ္ဆာဘွားလွတ်မြောက်ခွင့်ရပြီဆိုရင်ကျမကြည်နပ်ပါတယ်လို့ပြောပြီးဖုန်ကြီးလီယံကိုကတော့လိုက်လေတယ်ကျမပါစေချမ်းသာမှုရရှိပါစေလို့ဆုတောင်းမြတ်တာပို့ပြီးရနာလီယံကဖခင်ကြောင့်ရှိအောင်ပြန်လှည့်သွားလေတယ်ကေတရီလုံးဝန်တာရအင်းကိုပြန်လာတယ်ဝါတော်တစ်ခုရဲ့ရောက်တော့သူ့ကိုလိုက်ရှာနေရဲ့မိမောင်နဲ့ပြန်တွေ့ရတယ်မောင်ကေတရီဖယ်သွားနေရလဲထို့အခါကေတရီကဖြစ်ချောင်းကုန်စင်ပြပြလိုက်တယ်။ဒါဖြင့်ကေတရီလူဘဝမှာပဲအမြဲနေခွင့်ရပြီပေါ့နော်။မောင်ဝမ်းတလိုက်တာလို့ပြောပြီးဖတ်ထားလိုက်လေတယ်။ကျမလည်းမောင်နဲ့အမြဲအတူတူနေဝင်ရတာတိတ်ပြီးရောဝမ်းတာတာပေါ့။မောင်တို့နေရာရဲ့ဘဝတိတ်ပြီးရောစမ်းကြရပဲနော်။ဒါမဲ့နောက်ဆုံးမှာတော့အတူနေခွင့်ရခဲ့ပြီးရောကေတရီကိုကတိပေးထားတာတသက်လုံးကေတရီအနာမှာပဲအမြင်နေသွားပါမယ်လို့တစ္ဆာစကားဆိုပြစေလို့ပြောရင်တယောက်နဲ့တယောက်ဖတ်ထားကြစဉ်ကြည်ရှံဖျားကြောက်ဘက်ကထိုးလိုက်တဲ့ခေါင်းလောင်းတန်တွေပေါ်ထွက်လာတယ်။ထိုခေါင်းလောင်းတန်တွေကချစ်သူနှုတ်အတွက်ကောင်းချီးပေးနေသလိုရှိနေပေတော့တယ်။ဒီနေ့မှာတက်ဆက်ပေးသွားတဲ့ရှန်ဂရီလာချစ်သူဆွေဆက်လန်လေးကိုနားဆင်ပေးထားတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။